တရားနာကိုရတော့ဓမ္မညတော်ကပေါင်းတို့ခင်ဗျာကျွန်တော်ညာရဲ့ကျေးဇူးရှင်ဖြစ်သည့်ဘဲငွန်ကြောင့်ဆရာတော်ရှင်ကြီးများဘုရားကြီးသည်တောင်ကြီးမြို့၌ပင်ပညာယခုနှစ်ပညာလွန်ပြီးသာနာတက္ကိ2512ခုနှစ်ကောဇာတက္ကိ1329ခုနှစ်နေဆန်3ရက်နေ့မှာစဟောတဲ့တရားများကိုဆက်လက်ပြီးဟောကြားပါ၏အားလုံးဆက်လက်၍နာကြားအထုတော်မူကြပါခင်ဗျာတရားယုံနာညောဆရာရန်ကုန်ဥပဇင်ဟောလာတဲ့တရားရန်ကုန်မြို့ကြီးမှာလဲနေကုန်ပွားပြီမှန်ပါတယ်ခင်ဗျာဘိတ်တဝဲပလောမော်လမြိုင်မုတုံအထက်မြန်မာပြည်ကြီးမှာတရားဟောကြွကြွသွားတယ်ကြည်လိုက်လို့ရှိလို့ရှိလို့ရှိရင်ဖြင့်တက္ကမတွေကများတယ်တခါရှင်မှန်ပါတယ်ခင်ဗျာနော်တက္ကမတွေကများတယ်တက္ကာတွေကနည်းတယ်အခုလည်းပဲကြည့်လိုက်လို့ရှိရင်တက္ကမပဲများဘုရားကတော့ဟောထားတယ်အတိတ်အနာကပြစ်ဆုံးပါကာလသုံးပါရှိတဲ့အနက်ကအတိတ်ကိုလည်းမတွေးနဲ့တယ်မရောက်သေးသောအနာကစိတ်လည်းမမျှော်နဲ့တယ်ပြစ်ဆုံးပါပေါ်လာတဲ့ယုံနာကိုကြည့်တယ်ပြစ်ဆုံးပါတဲ့တယ်လေးသိလို့ရှိရင်နိဗ္ဗာန်ပဲဘုရားကဟောတယ်တခါကြီးမှန်ပါရဲ့နော်အခုပြစ်ဆုံးပါကြည့်လိုက်လို့ရှိရင်တက္ကမတွေကများနော်တောင်ကြီးမြို့ကအိမ်ကြီးများဘယ်လောက်များရှိမလဲတခါကြီးကတော့ဟိုအတိတ်ကတုန်းကအဲဝင်တော့လဲလုတ်တယ်အရေးပိုင်လဲလုတ်တော့တောင်ကြီးမြို့အင်ဂျီဘယ်လောက်များရှိမလဲတခါကြီးအခုတော့အများကြီးတိုးတက်လာပါအဲအရိယာသူတော်ကောင်းနဲပါရဲ့နော်ဘာကြောင့်လဲလို့ဆိုတော့တရားဆိုတာလဲနာကြားခဲ့ရအရိယာသူတော်ကောင်းကိုကြားနာခဲ့ရလူဘဝလဲရခဲ့တယ်အဲသူတော်ကောင်းတရားကိုလဲကြားနာခဲ့ကြားနာရဖို့ဟာလဲအနံခဲရင်ဘာကြောင့်လဲတဲ့အနုပုရုဇင်များဟာဘာမှသိတာမှမဟုတ်ဘဲနဲ့ပဲအဲ့တော့အရိယသူတော်ကောင်းများကတော့အတိတ်အနာကပြစ္ဆုတ်ပံကာလသုံးပါးရှိတဲ့အ ਨੇ ကအတိတ်ကိုလည်းကြည့်သိတယ်ပြစ္ဆုတ်ပံလည်းသိတယ်အနာကလည်းသိတယ်ကာလသုံးပါးရှင်ရင်သုံးသပ်ကြည့်လိုက်လို့ရှိရင်အော်ဒီပြစ္ဆုတ်ပံစိတ်တွေကိုကြည့်လိုက်ပြီဆိုလို့ရှိရင်ပြန်အတိတ်ရောအနာကရောအကုန်သိတာတကားရှင်ဘာကြောင့်ဒီလိုသိတယ်လဲဆိုလို့ရှိရင်သမာဓိကြောင့်ဟုတ်တကားရှင်မှန်ပါရဲ့နော်သမာဓိမှမရှိလို့ရှိရင်သိပါမလားတကားရှင်မသိနိုင်ပါဘူးအဲဘယ်တော့မှမသိနိုင်ဘူးအဲ့တော့အခုအချင်းကြည့်လိုက်တဲ့အချိန်ခါမှာဓမ္မကြီးကများတယ်အဲ့တော့ဓမ္မကြီးတွေကလည်းဓဃာကြီးတွေကိုဓဃာကြီးတွေကိုပြောပြအောင်ပေါ့အိမ်အောင်ဆုံးအိမ်အောင်မဆုံးရှိအိမ်အောင်ဆုံးအိမ်အောင်မဆုံးဆိုတဲ့ဥစ္စာပဲလို့လဲကဘာလာဇန်တည့်တဲ့ကဓဃာကြီးနဲ့ဓမ္မကြီးနဲ့ဟာတွဲပြီးတော့မြတ်စွာဘုရားကိုရောမြတ်ကြီးဟာဖြင့်ဖျားဖြစ်သည့်နောက်ဓမ္မဘာပါသွားတယ်ဓဃာကြီးမှန်လားပါနော်အဲ့ဒီတော့တက္ကမကြီးတွေအသိပေးပါတယ်ဗျာ။ဘာကြောင့်အသိပေးသလဲတဲ့ဥပဇင်းကတော့ဒီမှာစာတက်လို့ဟောနေတဲ့တရားမျိုးမဟုတ်ဘူး။အော်တောင်ကြီးမြို့မှာဒီအချိန်မှနဲ့၃ချိန်ရောက်လာပြီ။ဘလို့မှလည်းသိမယ်တော့မဟုတ်သေးပါဘူးနော်။အဲ့ဒီတော့ဥပဇင်းကတော့ဒီမှာလိုက်ဒီမှာတက္ကကြီးအခုဥဖိုးထွန်းနဲ့တက္ကကြီးဥပထွန်းကအကြောင်းတရားမဟုတ်လို့အကျိုးတရားဥပဇင်းမှာအခုအဲချထားတဲ့ဥစ္စာကူမှလည်းဒီမှာသံဃာကြီးအများကြီးအဲယောဂီဒီအများကြီးသီလရှင်ဒီအများကြီးအမြင့်ပညာကသဲအင်ကူရဲလို့ပညာကထွက်ထားတာဟုတ်တကားကြီးမှန်ပါပါအဲ့တော့မနာမနေဟာဖြင့်ပုံကိုယ်တွေဟာဖြင့်ကဲတင်ချွတ်နေရပါလေအခုလည်းပဲတောင်ကြီးရောက်လာပါလေတောင်ကြီးရောက်လာတော့ကြီးလိုက်တဲ့အချိန်ခါမှာပြစ်ဆုံးပါတယ်ဓမ္မကြီးကများတော့ဓမ္မကြီးတွေကလည်းဥပဇင်းကအသိပေးပါတယ်ဗျာဘာကြောင့်အသိပေးတယ်လဲဓမ္မကြီးတွေကိုနည်းနည်းတတိပေးပေါ့ဘာကြောင့်လဲတဲ့ဒဂမကြီးတွေကနတ်သမီးဖြစ်လို့ရှိရင်ဒဂါကြီးတွေကနတ်သားဖြစ်အောင်ဒဂါကြီးတွေနဲ့အနှုတ်မဟုတ်လို့ရှိရင်ဒဂါကြီးတွေကတော့ဒဂမကြီးတွေကတော့အဲတရားနာတယ်တရားထိုင်တယ်အဲဒဂါကြီးတွေကတော့မဟုတ်ဘူးဗျာဘိုက်စကုံးနဲ့ပြောတယ်အဲလောဘနဲ့ပြောတယ်ဒေါသနဲ့ပြောတယ်မောဟနဲ့ပြောတယ်ဘာမှမသိဘူးဆိုလို့ရှိရင်ဒဂမကြီးတွေကတော့ဒဂါကြီးနတ်သမီးဖြစ်မယ်ဒဂမဒဂါကြီးရဲ့မှန်ပါပါဗျာဒဂါကြီးတွေကတော့ဖုတ်ချက်တစီပဲဘာကြောင့်လဲတော့ဘာမှသိတာမှမဟုတ်ဘဲနဲ့ပဲဘာမှမသိတော့ဘယ်လိုသွားမလဲတဲ့အပယ်လေးပါပေါ့အခုအပယ်လေးမြအပယ်လေးပါဟာဘလောက်များများတယ်ဆိုလို့ရှိရင်ဖြင့်တခါကြီးရေကုန်းမာနေကိုးကုတည်တဲ့ရေမာနေ10ခုတည်တဲ့အဲ့ဒါကြီးကဘလူတွေများအောက်မိတ်လဲတခါကြီးရုံနာနေဖြစ်ပြက်နေတဲ့သဘောတွေဟာဖြင့်ဒီရုံနဲ့ဒီနံဖြစ်နေတဲ့ဥစ္စာဖြင့်နွားတွေခွေးတွေဝက်တွေကြက်တွေဘဲတွေရေတဲ့ငါးတွေအဲ့ဒါတွေများဘလူတွေများအောက်မိတ်လဲတခါကြီးမောဟဖုံးလွှမ်းလို့လောဘကြီးတဲ့ပုဂ္ဂိုလ်ရည်တွေကပိတ်ကြတယ်ငါးတွေဖြစ်ကြတယ်အဲ
မောဟဖုံးလွှမ်းပြီးတော့ယုံလည်းမသိနာလည်းမသိဝေဒနာဝေဒနာမှလည်းမသိဒုက္ခသစ္စာမသိမသိတော့ဘာဖြစ်တယ်လဲတဲ့မောဟဖုံးလွှမ်းခြင်းကြောင့်ခွေတွေဝက်တွေနှွားတွေကြက်တွေယုံတွေကြားတွေဆင်းတွေဒါတွေဖြစ်တာဘလူတွေများအောင်မိတာအဲ့ဒါဒီဟာတွေကဘလူတွေများနာယုတ်ကြီးပဲအဲ့ဒီတော့တရားဒဂမများတောင်းကြီးများမသိသူကြော်သွားသိသူဖော်စားပဲအဲဒါလည်းရောက်ချင်မှနောက်ရောက်မှာပေါ့လေအဲတောင်းကြီးမှာအဲ့ဒါမသိသူကြော်သွားသိသူဖော်စားပဲဘာကြောင့်လဲမသိသူကြော်သွားသိသူဖော်စားဆိုတဲ့ဥစ္စာဘာလို့လဲသာသနာကတော့အဲရှေ့ကပြညာသွားရနောက်ကပရမသစ္စာလိုက်ဘာကြောင့်လဲရှေ့ကပြညာကထွက်တယ်ဘယ်လိုထွက်ထားတယ်လဲတဲ့ရက်သက်ချာငါတင်တယ်တင်တယ်ငါကြောင်စားတယ်ကျန်တယ်ငါဖျားခဲ့မယ်တဲ့အဲ့ဒီတော့တရားဒဂမများတတိယကြတော့နောက်ပိတ်ဆုံးသာသနာများဘယ်ငါများကြာမယ်တင်တယ်ဖျားကတော့ဟောထားတယ်အသိတယ်ငါတို့လည်းသိနေတယ်လို့များတော့မထင်ညနဲ့ဦးမစင်းတို့လည်းအတိတ်ကလာတုန်းကအခုအသက်ဘယ်လောက်ရှိလဲတဲ့54နှစ်ရှိလာ54နှစ်ရှိလာတဲ့အနေက46နှစ်လုံးကဘာမှမသိခဲ့ဘူးဘာသိမလဲလဲသူများလိုပဲကိုကသိလာတော့ငါဟာဖြင့်လူရဲလို့အတိတ်ကလာတုန်းကခေါ်သမုတ်ထားတယ်ဦးမစင်းကိုအတိတ်ကဦးမစင်းနာမည်ကဘလူလဲတဲ့ဦးအောင်ထွန်းနဲ့အတိတ်ကဥအောင်ထွန်းရဲ့လို့အမည်ပြညာပေးထားတယ်ဥအောင်ထွန်းရဲ့လို့စိတ်တွေပြောလိုက်တော့ဥပဇင်ဟာလူစိတ်မဖြစ်ခဲ့ဘူးဘာစိတ်တွေတရားဒဂမတွေကတောင်ကြီးကတရားဒဂမတွေကမေးစရာအကြောင်းတရားရှိတယ်အရှင်ဘုရားအရှင်ဘုရားအခုလူမြင်နေပါတယ်ဘုရားလူမြင်နေတော့အရှင်ဘုရားအတိတ်ကလာတုန်းက46နှစ်လုံးလူမဖြစ်ခဲ့ပါဘူးလို့ပြောလိုက်တဲ့ဥစ္စာဟာဖြင့်အတိတ်ကလူမဖြစ်လို့ရှင်ဘာစိတ်တွေများဖြစ်ခဲ့လဲလို့မေးเสียအကြောင်းတရားရှိရဲ့ဦးမစင်46နှစ်လုံးလုံးဟာဖြစ်တရားဒဂမများလူရယ်လို့သာခေါ်ဟောသမုတ်ထားတယ်ဦးမစင်လူမဖြစ်ခဲ့ဘာဖြစ်ခဲ့မလဲမရှိတဲ့တရားတွေကိုကြွားပြီးသိထားဖယားကမရှိတဲ့တရားကိုမသိနိုင်တဲ့ရှိတဲ့တရားကိုသိတယ်ဦးမစင်46နှစ်လုံးလုံးဟာမရှိတဲ့တရားတွေကိုကြွားသိထားတော့လူစိတ်မဖြစ်ခဲ့ဘူးဘာစိတ်တွေဖြစ်လဲတဲ့ဟောတလိဌံစိတ်ခွေစိတ်ဝဲစိတ်နွားစိတ်ကြက်စိတ်ဘဲစိတ်ကောင်းငင်ပြန်သွားတဲ့နှက်စိတ်ရေတွေကအဲဖြစ်နေတဲ့ငါစိတ်အဲ့ဒီစိတ်တွေဖြစ်တယ်ငရဲစိတ်အဲ့ဒီစိတ်တွေပဲဖြစ်တယ်အဲလူရဲလို့သာခေါ်ဟောသမုတ်ထားတယ်46နှစ်လုံးလုံးဟာစိတ်တွေမေးလိုက်တော့ကိုယ်စိတ်ကလေးကိုမေးလိုက်တဲ့အချိန်ခါကျတော့လူလည်းမဟုတ်ဘူးစိတ်တွေကဘာလဲတဲ့အဲ့တော့စိတ်တွေကဖြစ်လိုက်ပြက်လိုက်နဲ့စိတ်တွေဖြစ်ပြက်နေတဲ့စိတ်တွေကလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ဆိုတာအဲ့ဒီစိတ်တွေဖြစ်အဲ့ဒီစိတ်တွေကဖယားကတော့ဟောထားတယ်မင်းဖြစ်နေတဲ့စိတ်တွေဟာလောဘဒေါသမောဟဆိုတဲ့တရားဟာတဲ့အဲ့ဒါလောဘဆိုတာပိတ်တာกว่าတဲ့ဒေါသဆိုတာငရဲတဲ့မောဟဆိုတာတလိဌံစိတ်တဲ့အဲ့ဒါမင်းလူရဲလို့သာခေါ်သမုတ်ထားတယ်မင်းအတိတ်ကဒါနကုသိုလ်ကံလေးသီလကုသိုလ်ကံလေးကံပေါ်လာတဲ့အချိန်ခါလေးအခုမနှုတ်သတ္တဒုံလဘရခဲ့သောတရားလူရယ်လို့တော့ဖြစ်လာတယ်တဲ့မင်းလူရယ်လို့သာဖြစ်ထားတယ်မင်းလူစိတ်မှမဟုတ်ဘဲနဲ့ပဲတဲ့မင်းစိတ်ကတိဋ္ဌာန်စိတ်ပိဋ္ဌာန်စိတ်ငရဲစိတ်ဒီစိတ်ပဲဖြစ်တယ်တဲ့အဲဒါဒဂါရကမပြတဲ့အခုတောင်ကြီးကဒဂါရကမတွေဥပဇင်46နှစ်လုံးကဥပဇင်စိတ်ကိုဒဂါရကမများပြောပြပါမယ်ဗျာဥပဇင်ကစာတတ်လို့ဟောနေတဲ့တရားမျိုးမဟုတ်ဘာကြောင့်လဲတဲ့20နဲ့တလသံဝေကတွေဖြစ်ပြီး20နဲ့တလအယုတ်ကြီးကြီးအရေခံလူသိရင်သိမသိတရားရဆိုပြီးတော့ကိုယ်တိုင်ကိုယ်ကျကျင့်လာတဲ့တရားတွေစိတ်တွေကိုပြောပြမှာဖယားကလည်းစိတ်ပဲဟောတယ်အဲ့ဒီတော့ဘာသာမယွေပုံကူမယွေရှာမယွေကရင်မယွေတလုံးမယွေအဲအမေရိကမယွေရုရှားမယွေစိတ်တွေကိုပြောလို့ရှိရင်အကုန်လုံးသိမယ်ဖယားအသည့်တွေပါဠိတွေညော့နေလို့တော့သိမှာမဟုတ်ဘူးအဲ့ဒီတော့စာမတတ်တဲ့ဒဂါရကမတွေဘာသာလို့စိတ်တွေပြောလို့ရှိရင်တော့အကုန်သိကြတယ်အဲပါဠိတွေရွတ်ထားတာပါဠိတွေရွတ်ထားကဖျားသိတာကိုသိတာမှမဟုတ်ဘူးဖျားသိတာကတော့လူတိုင်းလိုသိကြအဲ့ဒီတော့ဖျားအသိကတော့အခုပစ္စုပန်ကာလမှာဖျားကသာသနာ5000ထားပြခဲ့သာသနာ5000ထားပြခဲ့တော့အခုနောက်ပိတ်ဆုံးသာသနာဝိမု ക്തി ခေအနတ္တသာသနာတပတ်ပြန်လှည့်တာမြတ်စွာဘုရားနဲ့ပါသွားတာကတဝက်သာသာပါသွားအခုတဝက်မရှိတရှိကြားနေဖျားကတော့သက်တမ်းလေးတို့လို့นี่มาอาญามาอาชุบว่ะมาชุบผู้ไม่กงอะคุณนอกไปทรงศาสนามาศาสนา5000หาเพชตะบะเปลี่ยนแห่ละတော့วิมุตติเขอนัตตศาสนาဖြစ်ပါတယ်လို့တောင်ကြီးကဒဂါရကမတွေအသိပေးလားအသိပေးပါလေအဲ့တော့อนัตตศาสนามาจิตญาณอัธุฏเตยอกีปกกูมันนะญะก็တော့ဒီแมอริยะကြီးนี่ဖြစ်จักပါได้มั้ยလို့บ้าจ่องแลเดชื่อก็ได้ปัญญาก็ถั่วทาได้นอกก็ปรมัตติสสารไล่ไปလို့
ဘယ်လိုရှေ့ကပညာထွက်လာတဲ့ခလေးစကားသဖင်စဲစကားအယူစကားဟောစကားတွေရှေ့ကပညာကထွက်တယ်ဘယ်လိုထွက်လဲတဲ့အတိတ်တပေါင်းဇနီးတဲ့ရှေ့ကဘယ်လိုထွက်ထားလဲပညာရက်သက်ကြငါတင်းနေငါကြောင်စားတယ်ကြံနေငါဖျက်ခဲ့မယ်ဒီသာသနာဘယ်ငါများကြာမယ်ထင်ညတချို့တော့လည်းပြောလိပြောတာရှိတယ်တို့မနေ့ငါပါညာငါပါခိုးနေပါတယ်နောက်ကြမှာစိတ်တွေရှင်းမယ်စိတ်တွေပြောပြအဲ့တော့တို့လည်းပဲမနေ့ငါပါညာငါပါခိုးနေပါတယ်အဲဖျက်ပွားကြောင်တက်နေပါတယ်တို့လည်းပဲမနေ့ငါပါညာငါပါခိုးနေပါတယ်တို့လည်းငါပါသီလမြဲနေပါတယ်ဒီလိုပြောလိပြောတာရှိငါပါသီလကလည်းရှိသေးဗျာဘယ်လိုလဲဘယ်လိုငါးပါးသီလလဲတဲ့သမုဒ္ဓိသစ္စာပရမသစ္စာနှစ်နယ်ရှိတယ်ကံကတ္တာဟောမယ်ကံနဲ့ကတ္တာသမုဒ္ဓိသစ္စာနယ်ကဘုရားကလည်းသမုဒ္ဓိသစ္စာတတ်ထားတယ်ပရမတ်မှာလည်းသစ္စာတတ်ထားတယ်သမုဒ္ဓိသစ္စာပရမသစ္စာနှစ်နယ်ရှိတယ်ကံကတ္တာရှိကံကတ္တာရှိတော့တချို့သမုဒ္ဓိသစ္စာနယ်ကကံတရားတဲ့ဉာဏ်တရားတဲ့အဲဓမ္မတာတရားတဲ့သာသနာတရားတဲ့တရားနှစ်ပါးရှိဓမ္မတာကတော့ကဘာလာစတ်တည့်တဲ့ကရှမ်းနေလဲလုတ်တယ်ကရင်နေလဲလုတ်တယ်ချင်းနေလဲလုတ်တယ်ယိုးရီးယားနေလဲလုတ်တယ်အမေရိကန်နေလဲလုတ်တယ်ဓမ္မတာအလုတ်တွေသူတို့ဘာသာနဲ့သူတို့ဘာသာအလှူတွေလှူကြတာတညာအဲဒါတွေလုတ်ကြတာပဲကာလုတ်တွေကိုကာလုတ်တွေလုတ်တော့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဒီအလုတ်တွေလုတ်ကြဒါကြောင့်မို့ဒီအလုတ်တွေလုတ်လို့ဘယ်လိုဖြစ်နေလဲတဲ့မြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်မြုပ်ပေါ်နေတာဘာကြောင့်လဲတဲ့အနုအကုသို့ကံကုသို့ကံအကုသို့စိတ်ကုသို့စိတ်စိတ်တည်းမှမသိမှမသိပဲကိုမသိတော့ဘယ်သွားလို့ဘယ်လာရမှန်းလည်းမသိဘူးအဲ့ဒီတော့တက္ကရာကမများလည်းပဲနောက်ကိုစိတ်တည်းရှင်းတဲ့အချိန်ခါကျတော့အတိတ်အနာကပြစ္ဆုတ်ပံကာလသုံးပါးဖရာကဟောထားပါတယ်လို့ညအိယာဝင်အိယာဒါဟာဖြင့်ဆင်ញင်သုံးစားပြီးတော့ငါအတိတ်ကဘယ်ကလာတယ်လို့ဒီလိုစိတ်ကလေးကိုစိတ်ကလေးကိုစစ်ငါပြစ္ဆုတ်ပံငါဘာသိတယ်လဲဟောစိတ်ကလေးပြန်စစ်လိုက်အောင်ပြစ္ဆုတ်ပံစိတ်ကိုစစ်လိုက်အောင်အနာကငါခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်တဲ့ဒီယုံနဲ့ဒီနာပြတ်တော့မယ်တဲ့ငါဘယ်ကိုသွားမလဲလို့အဲ့လိုတခါပြန်ပြီးစိတ်ကလေးကိုပြန်စစ်လိုက်။နတ်ပြည်ကိုသွားနိုင်တဲ့သမာဓိပညာဖြစ်ပလား။မြမ20သွားနိုင်တဲ့သမာဓိကြောင့်ပညာဖြစ်ပလား။နိဗ္ဗာန်သွားနိုင်တဲ့ဝိစာညာသုံးမလား။အဲ့ဒီလိုကိုယ်စိတ်ကလေးကိုစစ်လိုက်ရင်သိရောဗျ။အတိတ်အနာကပြစ္ဆုတ်ပါနှစ်ဖူးပေါ်လက်ကလေးတင်လိုက်အဲ့ရဝင်အဲ့ရတာလေ။အဲ့ရဝင်အဲ့ရတာဘယ်သွားလို့ဘယ်လာရမှမှမသိဘူးဆိုလို့ချင်းလောက်ကြလောက်ကြမြန်မြန်လောက်ကြလူသေးလို့လူမဖြစ်ဘူး။ဘာကြောင့်လဲတဲ့။ဖယားကလည်းဟောထားတယ်။ဘယ်လိုဟောထားလဲတဲ့။ပညာမျက်စိဉာဏ်မျက်စိသဘောမျက်စိနဲ့တော်တော်ကြာကြာကြည့်ကြပေါ့တရားဓမ္မများ။အသိပေးခဲ့တာပါတောင်ကြီးမြို့။တရားဓမ္မတွေမိမိမောမောဖြစ်ပြီးတော့တော်ကြာကြာတော့လေးဘက်ထောက်ပြီးတော့မိုးကြောခိုင်းကြမှာသို့လို့။နောက်ပြီးတော့လည်းအခုကဒီမှာတောင်ကြီးကလည်းနေနေနဲ့နောက်ပြီးတော့လည်းဟိုမှာတနေ့မနေ့ကတုန်းကဦးပဇင်တို့အင်းလေးသွားအင်းလေးတွေကလည်းတော့မလေးပျော်လိုက်ကြတာအင်းလေးတွေများလည်းမလေးလူတွေအားကြီးပဲ။အဲပြောနေလိုက်ကြတာဘယ်သွားလို့ဘယ်လာမှမသိတဲ့ပုံကိုယ်တွေစိတ်တွေမသိဘူးစိတ်တွေမသိတော့အင်းနဲ့မှပြောကြအင်းကြီးကလည်းနေပါပြီနဲ့အင်းကလည်းဒီမှာနင်းနီးလေးတောင်ကြီးကလည်းနင်းနီးလေးအဲ့ဒီတော့ဒီတောင်ကြီးနဲ့အင်းလေးနဲ့ကတော့နင်းနီးလေးဗျစိတ်တွေကိုသိရင်သိမသိလို့ရှိရင်တောင်ကြီးပြောတဲ့ပုံကတောင်ကြီးမှဖြစ်ပြောနေရတယ်အင်းလေးမှလည်းပြောနေရတယ်အဲစိတ်တွေကိုသိရင်သိမသိတဲ့ပုံကမှန်လားများကတော့တရားတော်မှာများကိုချိုးနေကြတော့မယ်နောက်ပိတ်ဆုံးအခုသာသနာပါဘာကြောင့်လဲတဲ့ဒီသာသနာမှာဘယ်ငါများကြံမဲ့ထင်ကြလဲတဲ့တို့လည်းပဲငါးပါးသီလမြဲတာပဲဓမ္မတာသီလတဲ့သာသနာသီလတဲ့ဓမ္မတာသီလသာသနာသီလဆိုတော့တို့လည်းပဲငါးပါးသီလမြဲနေပါတယ်လို့ဆိုတော့အဲ့တော့ငါးပါးသီလဆိုတဲ့ဥစ္စာကတော့လူတိုင်းလောက်ကြတာပဲအဲ့တော့သံဃာတော်အရှင်များများရှိသွားပြီးတော့စောက်တည်တဲ့သီလရှိတယ်မနေ့ငါးပါးညငါးပါးခိုးတဲ့သီလရှိရှိတယ်ဒါတွေကကံတရားတွေကံပေါ်တဲ့အချိန်ကသူကအကျိုးပေးမယ်အဲသူတို့ကကံပေါ်တဲ့အခါမနုဿတ္တဒုံလောဘရာခဲသောတရားလူရဲလို့ဖြစ်လာတဲ့အခါကျတော့အဲ့ဒီသီလကဘာအကျိုးပေးနိုင်သလဲတဲ့ကံပေါ်တဲ့အချိန်ခါအသက်ကလေးရှည်ပေးတယ်40နဲ့သေးတယ်50နဲ့သေးတယ်30နဲ့သေးတယ်အစိတ်နဲ့သေးတယ်ဆိုအသက်ကအတိတ်ကဓမ္မတာသီလမပါခဲ့လို့အသက်တိုပြီးသေးရကံတရားကိုအတိတ်ကသီလကုသကံပါတဲ့ပုံကိုကျတော့အခုအချိန်ခါမှာ80 80 90 100ဒီလိုနေရတယ်အတိတ်ကဒါသီလကုသကံပါတော့အတိတ်ကဒါနကုသိုလ်ကံပါတဲ့အချိန်ခါအခုမနုဿတ္တဒုံလောဘရာခဲသောတရားလူရဲလို့ဖြစ်လာတဲ့အချိန်ခါကျတော့ဗာလဲတဲ့ပိုက်ဆံရှိပေးရတယ်။အဲသူများသူများကားမရှိနိုင်ဘူးဆိုကိုကကားရှိနိုင်တယ်သူများကအဲတိုက်နဲ့မတွေ့နိုင်ဘူးဆိုကိုကတိုက်နဲ့နင်းနေဘာကြောင့်လဲတဲ့အတိတ်ကကံအတိတ်ကဒါနကုသိုလ်ကံနေအတိတ်ကသီလကုသိုလ်ကံနေကံပေါ်တဲ့အချိန်ခါမှအကျိုးပေးနိုင်တဲ့တရားတွေကံမပေါ်တဲ့အချိန်ခါကျတော့
ဘာကအကျိုးပေးမလဲတဲ့အကုသိုလ်ကံစေရနာကုသိုလ်ကံစေရနာဘုရားကစေရနာကံတတ်ထားတယ်အဲ့တော့အကုသိုလ်ကံစေရနာကုသိုလ်ကံစေရနာကံတတ်ထားတော့တဲ့အဲ့ဒီတော့ဒကာဒကမများအခုပြုကျင့်နေတဲ့ကံတွေကလူချမ်းသာနတ်ချမ်းသာဖြစ်မဲ့ကံတွေပါပဲလို့လူချမ်းသာနတ်ချမ်းသာဟောဒါနာတွေပြုတဲ့စေရနာကံကျောင်းကိုသွားပြီးတော့သီလာတွေစောက်တည်တယ်သီလာကုသိုလ်ကံစေရနာကတော့အကျိုးပေးမလို့စောင့်နေတယ်ဘယ်လိုအကျိုးပေးမလဲကံပေါ်တဲ့အချိန်ခါကြပြီဆိုလို့ရှိရင်လူရဲ့လူဖြစ်လာတဲ့အချိန်ခါငါတော့ချမ်းသာပေးတော်မယ်ဒါနာကုသိုလ်ကံကချမ်းသာပေးတော်မယ်စောင့်မီသီလာကုသိုလ်ကံစေရနာကတော့ကျောင်းကိုသွားပြီးတော့သီလစောင့်တည်တဲ့ပုဂ္ဂိုလ်ကြပြီဆိုလို့ရှိရင်ကံပေါ်လို့လူရဲ့လူဖြစ်လာတဲ့အချိန်ခါကြပြီဆိုလို့ရှိရင်အသက်ရှည်ပေးတော်မယ်သူကအကျိုးပေးတော်မယ်ကံပေါ်မှအကျိုးပေးမှာအဲကုသိုလ်ကံစေရနာကိုအဲ့တော့သမထကုသိုလ်ကံစေရနာကဘယ်ကိုအကျိုးပေးနိုင်လဲ။ဗြဟ္မာ20အောက်သန္တရာကိုအကျိုးပေးနိုင်တယ်။ဒီပြင်ကအကျိုးမပေးနိုင်ဘူး။နိဗ္ဗာန်ကိုအကျိုးမလား။အဲ့ဒီတော့သမုဒိသစ္စာနဲ့ကဒါနကုသိုလ်ကံစေရနာရယ်။သီလကုသိုလ်ကံစေရနာရယ်။သမထကုသိုလ်ကံစေရနာရယ်။စေရနာဖရကံတတ်တာ။အဲ့ဒီတော့ဒါနကုသိုလ်ကံသမုဒိသစ္စာနဲ့ကလှူတဲ့ဒါနကုသိုလ်ကံစေရနာကကံပေါ်တဲ့အချိန်ခါကျတော့လူရဲ့နတ်ရဲ့ဖြစ်ကြလိမ့်မယ်လူရဲ့နတ်ရဲ့ဖြစ်တဲ့အချိန်ခါကျတော့အကျိုးပေးပြီအဲ့တော့ဒါကစေရနာကံသူတို့ကအပယ်လေးပါပို့တဲ့ကံတွေမဟုတ်ဘူးဗျသူတို့ကဒီမဲ့လူချမ်းသာနတ်ချမ်းသာဒီဟာတွေကအကျိုးပေးမဲ့ကံတွေအဲဒါကြောင့်မလို့ဒကာဒကမာများအတိတ်ကပြုတ်ထားတဲ့ဒါနကုသိုလ်ကံစေရနာကျောင်းကိုသွားပြီးနိစ္စဂိတဝါဒိတဝိသုကဒသနမာလာကန္တဝိလိပနဓာရဏမန္တနဝိပုရဏဌာနဝေရမဏိသိက္ခာပရံသမာရိယာမိစောက်တည်တဲ့သီလကလူရဲ့နတ်ရဲ့ဖြစ်တဲ့အချိန်ခါကျတော့အသက်လဲရှည်ပေးမယ်အစင်းလေးလဲလှပေးမယ်နတ်ရဲ့လို့ဖြစ်တဲ့အချိန်ခါကျတော့အစင်းလှပေးမယ်အသက်ရှည်ပေးမယ်အဲ့ဒါကကံပေါ်ပဲအဲဒါနကုသိုလ်ကံစေရနာသီလကုသိုလ်ကံစေရနာကအကျိုးပေးမလို့စောင့်နေတယ်အကုသိုလ်စိတ်ကုသိုလ်စိတ်တဲ့အကုသိုလ်ကံစေရနာကုသိုလ်ကံစေရနာတဲ့အခုတရားဓမ္မများအခုအတိတ်ကပြုတ်တဲ့ကံတွေကတော့အကျိုးပေးမလို့စောင့်ပါပြီဗျာ။နိုင်စီစိမ့်နေအကျိုးပေးမလို့စောင့်မေး။လူချမ်းသာကိုအကျိုးပေးမလို့စောင့်မေး။နိဗ္ဗာန်တော့အကျိုးပေးမှာမပေးပါဘူးမပေးပါဘူး။နိဗ္ဗာန်ပေးတဲ့ဒါနရှိတယ်။ဒါအခုသမုဒိသစ္စာနယ်ကပြုတ်တဲ့ဒါနကိုပြောနေတာ။ကံတရားကိုပြောနေတာ။အဲဒီတော့ဒါနကုသိုလ်ကံသီလကုသိုလ်ကံကအကျိုးပေးမလို့နိုင်စီစိမ့်ပေးမလို့လည်းအကျိုးပေးမလို့စောင့်။ဒါနကုသိုလ်ကံစေတနာကလည်းချမ်းသာပေးမလို့စောင့်။ကဲတစ်ဖက်ကစောင့်နေဒီဟာတွေကဒါနသီလဆိုတဲ့ဥစ္စာကအကျိုးပေးမှာကလူချမ်းသာနတ်ချမ်းသာအကျိုးပေးမလို့စောင့်သူတို့ကကံပေါ်ရင် तू ကပေးမယ်အကုသိုလ်ကံစေရနာကလည်းစောင့်မယ်အကုသိုလ်ကံစေရနာကလည်းတဲ့ဘယ်စေရနာလဲလို့တရားဒဂမများမေးကြအကြောင်းတရားရှိအကုသိုလ်ကံစေရနာကအဲ့တော့တရားဒဂမများအကုသိုလ်စေရနာဆိုတာ24နာရီရှိတဲ့အ낵ကအကုသိုလ်စိတ်ကုသိုလ်စိတ်တဲ့အကုသိုလ်စေရနာကုသိုလ်စေရနာတဲ့အကုသိုလ်စေရနာကဘယ်ကံလဲတဲ့တရားဓမ္မများသေးသေးချာချာစိတ်တွေကိုဟောတာသေးသေးချာချာသဘောပေါက်အောင်စာမတတ်တဲ့ပုဂ္ဂိုလ်လည်းသိလိမ့်မယ်အဲဒီတော့အကုသိုလ်စေရနာကတရားဓမ္မများအပယ်လေးပါးကိုတွန်းပြီးတော့လေးဘက်ထောက်ပြီးတော့ဒီမဲ့အင်းလေးတွေကိုငဖိမ့်မှဖြစ်မှာရဲ့ဒီတောင်းထဲမှာဖွတ်တို့ပဒတ်တို့မွေတို့ဖြစ်မှာရဲ့အကုသိုလ်ကစေရနာကဘယ်စေရနာလဲတဲ့စိတ်တွေပြောပြမယ်စိတ်ကိုဘုရားဟောတယ်အတိတလုံးအမြတ်ဆုံးတယ်စိတ်ပဲဟောတယ်ဘုရားကတော့အဲဒီတော့တရားဓမ္မများစိတ်ကိုပြောပြမယ်အဲဒီတော့တရားဓမ္မများကိုယ်စိတ်ကိုစစ်ဘယ်လိုစစ်မလဲဆိုလို့ရှိရင်ကိုယ်အသိကိုစစ်ကြပေါ့အဲ့တော့အကုသိုလ်စေရနာကုသိုလ်ကံစေရနာစေရနာနှစ်ဌာနရှိတဲ့အ낵ကအကုသိုလ်စေရနာအာသာရင်အဘယ်အရင်ဆဲကုသိုလ်ကံစေရနာအာသာလို့ရှိရင်လူရဲ့နတ်ရဲ့အရင်ဖြစ်ရဟောစေရနာကံတတ်တာကိုအဲ့ဒီတော့အပယ်လေးပါပို့စီတတ်တဲ့ကံကဘယ်ကံလဲလို့ဆိုလို့ရှိရင်တရားဓမ္မများ24နာရီရှိတဲ့အ낵ကဘယ်ကံဤလဲတဲ့တရားဓမ္မများယုတ်လည်းမသိဘူးနာမ်လည်းမသိဘူးဖြစ်တာပြက်တာလည်းမသိဘူးဝေဒနာဝေဒနာမှလည်းမသိဘူးဒုက္ခဝေဒနာဒုက္ခဝေဒနာမှမသိဘူးမျက်စိပေါက်ကနေပြီးအကြောင်းတရားအကျိုးတရားသစ္စာလေးပါးလည်းမမြင်ဘူးမမြင်တော့ဘာလဲတဲ့ဘယ်လိုမြင်နေလဲတဲ့အကုသိုလ်ကံစေရနာကဥပဒေ46နဲ့လုံးလုံးအကုသိုလ်ကံစေရနာတွေဖြစ်လာလိုက်တဲ့ဥစ္စာနဲတာမဟုတ်ဘူးအဲဘယ်လိုဖြစ်ခဲ့ပါသလဲဘယ်လိုမြင်ခဲ့ပါလဲလို့တရားဓမ္မများမေးကြအကြောင်းတရားရှိလို့ရှိရင်အကုသိုလ်ကံစေရနာတွေဥပဇင်ဖြစ်ခဲ့တဲ့စိတ်တွေကိုပြောပြပါမယ်ဗျာ24နာရီလောက်ရှိတယ်46နှစ်လုံးလုံးကသူများကတော့ဥအောင်ထွန်းရဲ့လို့လူထင်တယ်ဥပဇင်လူမဖြစ်ခဲ့
ဘာကြောင့်လဲတဲ့24နာရီရှိတဲ့အ낵ကတကား6ပေါက်ကအာယုံ6ပါးဟာဖြင့်ကြိုက်နှစ်သက်တဲ့အသင်းလေးကိုမြင်လိုက်တော့ဟောသားရတယ်ဗျလောဘစိတ်ဖြစ်မကြိုက်မနှစ်သက်တဲ့အသင်းလေးကိုမြင်လိုက်တော့မရှိကျင်တဲ့စိတ်ကလေးဖြစ်သွားတော့ဟောဒေါသဖြစ်သွားလောဘစိတ်နဲ့ဒေါသစိတ်မျက်စိပေါက်ကနေပြီးစိတ်တစ်ခဏလေးနဲ့လောဘစိတ်ဒေါသစိတ်ဖြစ်သွားတယ်အဲလောဘနဲ့ဒေါသဖြစ်သွားနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ခါမှာလဲကြိုက်နှစ်သက်တဲ့အသံလေးကိုကြားလိုက်တော့ဟောသားရပြီးနှစ်သက်ပြီးတော့ဟောလောဘစိတ်ဖြစ်မကြိုက်မနှစ်သက်တဲ့အသံလေးကိုကြားလိုက်တော့မကြမ်းကြည်တဲ့စိတ်ဖြစ်သွားတာဒေါသဖြစ်သွားဟောအသံပေါ်မှာလဲຢာကနဲ့ဒေါသနှကောင်းနဲ့အနတ်နဲ့ထိမှန်လိုက်ကိုကြိုက်နှစ်သက်တဲ့အနံလေးကိုနားလိုက်တော့နားလိုက်တာသာယာနှစ်သက်ပြီးတော့အနံ့ရုပ်ပေါ်မှာရုပ်လည်းမသိဘူးနားလည်းမသိဘူးဝေဒနာမှမသိဘူးမသိတော့အနံ့ရုပ်ပေါ်မှာဘာဖြစ်တယ်လဲတဲ့သာယာနှစ်သက်ပြီးတော့လောဘစိတ်ဖြစ်တယ်အဲမကြိုက်မနှစ်သက်တဲ့အနံလေးကိုနားမိတော့မနှမ်းကျင်တဲ့စိတ်ဖြစ်သွားတာအဲဒေါသစိတ်ဖြစ်နှာခေါင်းပေါက်ကဖြစ်သေးတာလည်းမဟုတ်သေးဘူးလျှာပေါက်ကဖြစ်သေးလျာနဲ့ရတာနဲ့စားလိုက်တဲ့ကိုကြိုက်နေတဲ့အရသာလေးစားလိုက်တော့လောဘစိတ်ကြီးနဲ့စားလိုက်တာတခါလက်လက်ချောင်းဆိုးအောင်စားလောဘတဲ့လောဘဖြစ်မကြိုက်မနဲ့တဲ့အရသာကိုစားပြီးတော့မစားခြင်းနဲ့စိတ်ဖြစ်သွားတာပါဒေါသဖြစ်သွားစိတ်ကလေးစိတ်ကလေးဘုရားကစိတ်ပဲဟောတယ်အဲ့တော့စိတ်ကလေးဖြစ်ကုန်56နဲ့လုံးလုံးဥပဒေဟာမျက်စိကလည်းယာကစိတ်ဒေါသစိတ်အသင်းပေါ်မှာအသံပေါ်မှာလည်းယာကနဲ့ဒေါသဒီစိတ်ပဲဖြစ်ခဲ့အနံ့ပေါ်မှာလေຢာကနဲ့ဒေါသဒီစိတ်ပဲဖြစ်ခဲ့။ຢာသာဤစားကြိုက်မှာလေຢာကနဲ့ဒေါသဒီစိတ်ပဲဖြစ်။အရှင်ဘုရားຢာကဒေါသလျာကဖြစ်သေးလားမဟုတ်ကိုပေါက်ကဖြစ်သေး။ကြိုက်နှစ်သက်တဲ့အတွေ့လေးကိုတွေ့လိုက်တော့လောဘစိတ်ဖြစ်နေတဲ့တဏှာຢာကစိတ်ဖြစ်တယ်ခဏခဏအတွေ့လေးကိုတွေ့ကျင်နေတာပဲ။စမြုပ်ပြန်နေတာပဲခဏခဏထိကျင်နေတာပဲအဲ။မသာယာသောအတွေ့ကိုတွေ့လိုက်တယ်။အစ္ဆတသဏ္ဍာန်ကဘုရားကတော့ဟောထားတယ်မင်းဓာတ်ရုပ်ကြီးกว่า။မင်းခန္ဓာကသဘာဝဓာတ်ကြီးกว่าဖျားကဖျားအသည်ကဘယ်လိုဟောတယ်မေခန္ဓာမှာတဲ့ပထဝီတဲ့တေဇောတဲ့အာဘောတဲ့ဝါယောတဲ့ဓာတ်ကြီးလေးပါရှိတယ်ပထဝီဓာတ်ဤသဘောတဲ့အာဘောဓာတ်ဤသဘောတဲ့တေဇောဓာတ်ဤသဘောတဲ့ဝါယောဓာတ်ဤသဘောတဲ့ဓာတ်ကြီးလေးပါရှိတယ်ကွာတဲ့မင်းတခန္ဓာမှာဖျားကတော့ဟောတယ်မသိခဲ့တဲ့သဘောလည်းမသိခဲ့မသိရတော့ကိုယ်ခန္ဓာကိုယ်မှာသွားပြီးတော့ခန္ဓာကဖြစ်လာတဲ့အချိန်ခါကျတော့တင်းလာမယ်တောင်းလာမယ်ထုံလာမယ်ကျင်းလာမယ်ဆိုတော့အဲ့ဒီကမခံစားခြင်းနဲ့စိတ်ဖြစ်တယ်ဆရာဝန်အားကိုးခဲ့ဆရာဝန်ကိုပြန်ပြန်သွားခေါ်တာဦးမင်းအတိတ်ကဖြစ်ခဲ့တာနော်40နဲ့6တင်လုံးလုံးပါဆရာဝန်အားကိုးတာပဲအဲဆရာဝန်ကြီးတွေကြားပြန်တော့လေတဲ့ဒီလိုဆရာဝန်ခေါ်ပြန်တော့လေဆရာဝန်ကြီးတွေကတခါအပယ်လေးပါကိုဆွဲဖို့ဘယ်လိုဆွဲဖို့လဲတဲ့မင်းဟာကွာတဲ့ကသွေးလုံးယောဂါပါကွာကင်ဆာယောဂါပါကွာအသေးယောဂါပါကွာအဆုတ်ယောဂါပါအဲ့ဒီဟာဆွဲပြန်တာပဲဆရာဝန်ကြီးတွေကဆရာဝန်ကြီးတွေကပြောလိုက်တော့ဒီမှာပို့ပြီးဆွဲအဲဥပဒဏ်ဖြစ်သွားတာအဲ့တော့အဲ့ဒီလိုဓာတ်ကြီးလေးပါပေါက်ပြန်လာတဲ့အချိန်ခါကျတော့မခံစားကျင်တဲ့စိတ်ဖြစ်သွားတယ်ဒေါသစိတ်ဖြစ်သွားတယ်။အဲ။ပါရနှစ်သက်တဲ့ကြိုက်နှစ်သက်တဲ့အတွေ့လေးကိုတွေးလိုက်တော့ခဏခဏတွေးချင်လိုက်တာဆိုတော့ခဏခဏတွေးချင်နေတာ။အတွေ့လေးအတွေ့လေးကြိုက်နှစ်သက်နေတာကိုအဲຢာကစိတ်ဖြစ်တယ်။မကြိုက်မနှစ်သက်တဲ့ခန္ဓာကဓာတ်ကြီးလေးပါပေါက်ပြန်လာတော့မခံစားကျင်မှုဆရာဝန်ခေါ်တယ်ဒေါသဖြစ်တယ်။အဲကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအဲအတွေ့ပေါ်အတွေ့ယုံမှန်းလည်းမသိဘူးဝေဒနာဝေဒနာမှန်းလည်းမသိဘူးဒုက္ခဝေဒနာဒုက္ခဝေဒနာအကြောင်းတရားအကျိုးတရားသစ္စာလေးပါးလည်းမမြင်ခဲ့ဘူးမမြင်ခဲ့တော့အတွေ့ပေါ်မှာအဲ့ဒီမှာຢာကစိတ်ဒေါသစိတ်ဖြစ်ခဲ့တယ်အတွေ့ယုံပေါ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အခါကြိုက်နှစ်သက်တဲ့အသိလေးကိုသိလိုက်တယ်ဓမ္မယုံပေါ်မှာသာယာနှစ်သက်ပြီးလောဘစိတ်ဖြစ်မကြိုက်မနှစ်သက်တဲ့အသိလေးကိုသိလိုက်တော့မသိကျင်တဲ့စိတ်ကလေးဖြစ်သွားမသိကျင်တဲ့စိတ်ဒေါသစိတ်ဖြစ်သွားအဲတကား6ပေါက်ကအာယုံ6ပါးဟာဖြင့်အသိတစ်ခုပေါ်မှာလဲဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာအကြောင်းတရားအကျိုးတရားသစ္စာ၄ပါးမမြင်မမြင်တော့ဘယ်လိုဖြစ်နေလဲတဲ့အဆင်းပေါ်မှာຢာကစိတ်နဲ့ဒေါသစိတ်အတန်ယုတ်ပေါ်မှာຢာကစိတ်နဲ့ဒေါသစိတ်အနံ့ယုတ်ပေါ်မှာຢာကစိတ်ဒေါသစိတ်ຢာသာဤစာကိုင်းမှာຢာကစိတ်ဒေါသစိတ်အတွေ့ယုတ်ပေါ်မှာຢာကနဲ့ဒေါသစိတ်ဓမ္မဤယုတ်ပေါ်မှာຢာကနဲ့ဒေါသစိတ်အဲ့ဒီစိတ်ကြီးဖြစ်ခဲ့အဲ့ဒီစိတ်တွေဖြစ်ခဲ့တော့ဘာကြောင့်မလို့ဒီຢာကစိတ်ဒေါသစိတ်ဖြစ်ရသလဲလို့အကြောင်းပြန်ရှာကြည့်လိုက်တော့ယုံနာလည်းမမြင်ယုံနာလည်းမသိနာအကြောင်းယုံအကျိုးယုံအကြောင်းနာအကျိုးနာယုံလည်းမကွဲဘူးနာမရူပပရိစ္ဆေဒညာလည်းမရခဲ့မရတော့အဲ့ဒီမှာမောဟဖုံးလွှမ်းခြင်းကြောင့်မလို့ຢာကဒေါသမောဟအဲ့ဒီခါအဲ့ဒီစိတ်တွေဖြစ်အဲ့ဒီစိတ်ကဖြစ်24နာရီတိုင်တိုင်ဟာဖြစ်အတိတ်ကလာတော့46နှစ်လုံးလုံးမျက်စိပေါက်ကလည်းဟောရေတဲ့ဆင်းရမဲ့ငါငဖိမ့်မစိတ်ဖြစ်ခဲ့ငရဲခံရမဲ့စိတ်ဖြစ်ခဲ့
တလိဆောင်ခွေးရဲ့ကြက်ရဲ့နွားရဲ့ဘဲရဲ့ဝက်ရဲ့အဲ့ဒီနှက်တယ်ဖြစ်မဲ့စိတ်ကလေးဖြစ်ခဲ့တယ်အဲလောဘစိတ်ကပါလဲတဲ့ပိတ်တာဒေါသစိတ်ကငရဲ့မောဟစိတ်ကတလိဆောင်အဲ့ဒီစိတ်တွေပဲမျက်စိဘောက်ကနေပြီးစိတ်တစ်ခဏလေးနဲ့ခွေးဝက်နွားကြက်ဘဲတလိဆောင်ရေထဲကငါအဲ့ဒီစိတ်တွေဖြစ်ခဲ့လူရဲလို့လားခေါ်အောင်သမောက်တာဒါကြောင့်မလို့ခရကလူသိမ့်စေတယ်လို့လူတယောက်ဖြစ်ဘူးတဲ့ဘာဖြစ်မလဲဖရကလည်းဟောတာဘယ်လိုဟောတာလဲတဲ့ယဟန္တာတွေကိုဘယ်လိုဟောတာပထဝီမြင်မှုန်လေးကိုလက်သက်ကုန်ပေါ်တင်ပြယဟန္တာတွေကိုဟောယဟန္တာတွေဘယ်လိုဟောတာနိုင်ဖြစ်သားများတဲ့နိုင်လက်သက်ကုန်ပေါ်ကမြင်မှုန်ဟာတဲ့မဟာပထဝီမြေကြီးနဲ့ဘယ်ကများလဲတဲ့အဲ့ဒီကိုဖရကဟောအဲ့တော့ယဟန္တာတွေကဘယ်လိုပြောလဲမှန်လားပါဗျာအရှင်ဖရလက်သက်ကုန်ပေါ်ကမြင်မှုန်ဟာမတ်မဟာပထဝီမြေကြီးနဲ့မနိုင်တော့ပါဗျာအဲ့ဒီရန်ရဟန္တာတွေကပြန်ဖြေတော့အေးငါ့ခြေသားရဟန်းများတို့ငါ့လက်သက်ကုံဘောကမြင်မှောက်ဟာတဲ့ပုပ်ကိုသရဝါသေးကုံတော့သေးကုံတော့ပုပ်ကိုသရဝါပေါ့ပါပြင်းတယ်ငါ့လက်သက်ကုံဘောကမြင်မှောက်လောက်သာလူပြေနတ်ပြေမြမပြေဒါပဲသွားတယ်ကွာပုပ်ကိုသရဝါသေးကုံတော့သေးကုံတော့ပုပ်ကိုသမားပေါ့ပါပြင်းတယ်မဟာပထဝီမြေကြီးလောက်ငရဲတရိစ္ဆာန်ပြိတ်တာအသူရကယ်ကြတယ်တဲ့မဟာပထဝီမြေကြီးအောင်များတယ်အဲ့ဒီတော့ဒကာဒကာမများပညာမျက်စိညာမျက်စိသဘောမျက်စိနဲ့ရှုကြပြီးတော့တရားနှလုံးကိုမျက်စိပေါက်ကနေပြီးတော့ຢာကဒေါသဖြစ်မှာဆိုလို့ကိလေသာစပ်ပြီးသမာဓိဥဆောင်ပြီးတော့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်နေတဲ့ပုံကိုရံဘိုင်းစကုတ်တွေတွန်းနေတဲ့ပုံကိုရံလောဘနဲ့ဒေါသနဲ့ပြောနေတဲ့ပုံကိုဘယ်ကများမလဲဆိုတာအဲ့ဒါပညာမျက်စိညာမျက်စိသဘောမျက်စိနဲ့ရှုဥပဇင်ကတော့ဘာသာလို့ဟောတာဒီမဲ့တဲ့တယ်ကြီးထိုးတာပဲအဲ့ဒီတော့ဘာကြောင့်လဲတဲ့အခုနောက်ပိတ်ဆုံးသာသနာသာသနာရှင်းရတော့တာဟုတ်အဲ့ဒီတော့ဒဂါရကမများအသိပေးရတာတောင်ကြီးမြို့မှာဒဂါရကမတွေဘာကြောင့်လဲတဲ့ဥပဇင်း46နှစ်လုံးလုံးဖြစ်လာတဲ့စိတ်တွေကိုဟာဖြင့်မျက်စိပေါက်ကလည်းအစဉ်တစ်ခုပေါ်လာရင်ຢာကနဲ့ဒေါသမောဟဒီစိတ်ပဲဖြစ်ခဲ့တယ်အတန်တစ်ခုပေါ်မှာလည်းຢာကနဲ့ဒေါသမောဟဒီစိတ်ပဲဖြစ်ခဲ့တယ်အနတ်တစ်ခုပေါ်မှာလည်းຢာကစိတ်နဲ့ဒေါသစိတ်မောဟစိတ်ဒီစိတ်တွေဖြစ်ခဲ့တယ်လျာနဲ့ຢာသာနဲ့စားလိုက်တဲ့အချိန်ခါမှာလည်းຢာသာဤရုပ်ပေါ်မှာຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲဒီစိတ်တွေဖြစ်ခဲ့တယ်အတွေ့နဲ့ကိုယ်နဲ့ထိမှန်လိုက်တဲ့အချိန်ခါအတွေ့ရုပ်ပေါ်မှာຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲဒီစိတ်တွေဖြစ်ခဲ့တဲ့မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါဓမ္မဤရုပ်ပေါ်မှာຢာကရဲ့ဒေါသရဲ့မောဟရဲ့ဒီစိတ်တွေဖြစ်ခဲ့အဲ့ဒီစိတ်တွေဖြစ်နေတာ24နာရီလုံးလုံးဟာဖြင့်အဲ့ဒီမှာစိတ်ကလေးတွေကဘယ်မှာဖြစ်နေလဲဆိုတော့အစင်းတစ်ခုပေါ်မှာຢာကဒေါသမောဟအဲ့ဒီဟာတွေရင်နေရတာပဲသူ24နိုင်ရှိတဲ့နေ့ကဒီလိုပဲအရှင်ဖုရားဒီလိုလောဘစိတ်ဒေါသစိတ်မောဟစိတ်ဖြစ်အောင်ဘာကြောင့်ဖြစ်တယ်လဲတဲ့ယုံနာမှမမြင်ပဲယုံနာမှမသိပဲပြညာပရမတ်လည်းမကွဲဘူးနာဣအာယုံကြောင့်ဖြစ်တဲ့ဥပါဒံတရားလည်းမသိဘူးစိတ်အာယုံဖြစ်နေတာအဲစိတ်တစဖန်ဆင်းထားတဲ့ယုံမှလည်းမသိဘူးပြညာပရမတ်လည်းမကွဲခဲ့ဘူးမကွဲခဲ့တော့အဲ့ဒီအသိဉာဏ်ပေါ်မှာຢာကနဲ့ဒေါသမောဟဖြစ်တယ်ဒီຢာကနဲ့ဒေါသဖြစ်တာဘာကြောင့်ဖြစ်တယ်လဲအကြောင်းပြန်ရှာကြည့်လိုက်တော့မရှိတဲ့တရားကိုအရှိခင်ပြီးတော့သွားပြီးသိလိုက်လို့ဗျမမြင်ဘုရားကတော့ဟောထားတယ်ဘယ်လိုဟောထားလဲမင်းမမြင်အပ်တဲ့တရားမမြင်နဲ့မသိအပ်တဲ့တရားမသိနဲ့မကြားအပ်တဲ့တရားမကြားနဲ့မသိအပ်တဲ့တရားမသိနဲ့မနာအပ်တဲ့တရားမနာနဲ့မသိအပ်တဲ့တရားမသိနဲ့မစားအပ်တဲ့တရားကိုမစားနဲ့မသိအပ်တဲ့တရားမသိနဲ့မထိအပ်တဲ့တရားမထိနဲ့မသိအပ်တဲ့တရားမသိနဲ့တကား6ပောက်ကအာယုံ6ပါမင်းမမြင်အပ်တဲ့တရားကိုမမြင်နဲ့กว่าတယ်မရှိတဲ့တရားတွေမင်းမြင်နေပြီတဲ့ဟုတ်တာပေါ့ဖះဟောတာသိမှန်တာပဲမရှိတဲ့တရားတွေဥပဇင်အတိတ်ကလာတော့ကမြင်လာခဲ့တယ်ဘယ်လိုမြင်ပါလဲလို့တရားဓမ္မအများကတောင်ကြီးကတရားဓမ္မတွေမေးစရာအကြောင်းတရားရှိရအပယ်လေးပါးကိုစုံစုံမြုပ်ပြီးတော့မိုးကြောက်ခိုင်းပြီးတော့ခွေးရဲ့ဝက်ကဲနွားရဲ့ကြက်မဲ့ကြက်ကဲရေတွေကငားရဲ့ဖြစ်မဲ့စိတ်တွေကိုပြောပြမယ်အမြင်တွေကိုပြောပြမယ်စိတ်တွေဘယ်လိုမြင်ခဲ့လဲတဲ့46နှစ်လုံးလုံးဥပဇင်းမြင်လာခဲ့တဲ့အမြင်တွေအသည့်တွေကိုဒကာဒကာမပြတောင်ကြီးကဒကာဒကာမအမြဒီမဲ့ဖောက်ဆဲချခဲ့ဘယ်လိုမြင်ခဲ့လဲဆိုတော့ဖယားကတော့မင်းမရှိတဲ့တရားကိုမမြင်နဲ့တဲ့မရှိတဲ့တရားကိုမသိနဲ့တဲ့ဥပဇင်းကတော့မဟုတ်ဘူးဖယားမကြိုက်မနဲ့တဲ့မမြင်အပ်တဲ့တရားကိုသွားမြင်ပြီးမသိအပ်တဲ့တရားကိုသွားသိလိုက်ဘာကြောင့်လဲတဲ့မိစ္ဆာဒိဋ္ဌိအသိကြီးဖြစ်မိစ္ဆာဒိဋ္ဌိအသိဆိုတာအပယ်လေးပါးကိုစုံစုံမြုပ်ရမယ်တရားဘာကြောင့်လဲလဲမရှိတဲ့တရားကိုအရှိထင်တာအရှိထင်တာမရှိတဲ့တရားကိုအရှိထင်တော့ဘာလဲတဲ့ຢာကနဲ့ဒေါသမောဟဒီစိတ်တွေဖြစ်ကြဒါကြောင့်မလို့46နှစ်လုံးလုံးဥပဇင်းမြင်လာခဲ့တဲ့အမြင်တွေဘယ်လိုမြင်ခဲ့ပါသလဲလို့ဒကာဒကမညာမေးစရာအကြောင်းတရားရှိတော့ဥပဇင်းမြင်တဲ့စိတ်တွေကိုပြောပါမယ်ဗျာဥပဇင်းမြင်တာပြောတာနော်သူများမြင်တာကတော့ဥပဇင်းမသိပါဘူးဥပဇင်း46နှစ်လုံးလုံးခွေးစိတ်ဝက်စိတ်နွားစိတ်
ငရဲစိတ်တလိษံစိတ်ပိဋ္ဌာစိတ်ဖြစ်ခဲ့တဲ့စိတ်တွေကိုပြောပြပါမယ်ဗျာဘယ်လိုဖြစ်ခဲ့တယ်လဲလို့ဆိုတာဘယ်လိုမြင်ခဲ့ပါတယ်လဲလို့ဆိုတဲ့ဥစ္စာစိတ်တွေကိုပြောပြရင်အကြောင်းအစရောဆိုတာအာယုံကအာယုံ၆နဲ့တက်ခဲ့လိုက်တယ်မျက်စိနဲ့တက်ခဲ့လိုက်တယ်ဘယ်လိုဘွားမြင်လိုက်တယ်လဲတဲ့မျက်စိကမြင်လိုက်တဲ့အချိန်ခါဒကမာလီမြင်တော့ဒကမာလီရဲ့လို့သိလိုက်တယ်ဝရာလီမြင်တော့ဝရဲ့လို့သိလိုက်တယ်ဖြူဓာလီမြင်တော့ဖြူတယ်လို့သိလိုက်တယ်ချောဓာလီမြင်တော့ချောတယ်လို့သိလိုက်တယ်အဲမရှိတဲ့တရားသွားသိမရှိတဲ့တရားသွားမြင်အဲဓမ္မသွားမြင်လိုက်တယ်ဓမ္မရဲလို့သိလိုက်ချောဓာမြင်တော့ချောတယ်လို့သိလိုက်လှဓာမြင်တော့လှတယ်လို့သိလိုက်ဝဓာလီမြင်တော့ဝဓာလို့သိလိုက်ဖြူဓာမြင်တော့ဖြူတယ်လို့သိလိုက်အဲ့ဒါမင်းကတိရစ္ဆာန်စိတ်ခွေးစိတ်ငရဲစိတ်ပြိတ္တာစိတ်ဖယားကမင်းမရှိတဲ့တရားကိုသွားမြင်တယ်မင်းလက္ခဏာ၃ပါးမမြင်ဘူးတယ်မင်းဖယားကြိုက်နေတဲ့တရားတွေကိုမသိခဲ့ဘူးမျက်စိပေါက်ကမြင်ခဲ့တယ်ဥသာမြင်လိုက်တော့အဲ့တော့ဒကမရဲလို့သွားမြင်တော့ဒကမရဲလဲဆိုရင်ဒကမကိုကန့်ညှိလိုက်တဲ့ຢာကစိတ်ဖြစ်သွားတာတဏှာຢာကစိတ်ဖြစ်သွားတာဥပဇင်းမြင်တာပြောတာတော့သူများမြင်တာတော့မသိပါဘူးဥပဇင်းကအဲ့ဒီတော့ကဒကမလေးမြင်ရင်ဒကမလေးကိုတခါတည်းကိုကန့်ညှိပြီးတော့တခါတည်းဒကမလေးကပျောက်သွားတယ်မမြင်တော့ဘူးတဲ့တွေးနေသေးတယ်ဗျာစိတ်တွေပိတ်တာစိတ်ဖြစ်နေစိတ်စိတ်စိတ်အပယ်ကိုဆုံးလို့မြုပ်ရမယ်စိတ်အဲအဲ့ဒီစိတ်ဖြစ်အဲဒီဟာဒကမမြင်သေးလားတဲ့မဟုတ်သေးဘူးဗျဒကာမြင်တော့ဒကာကိုသိချောတာလေးမြင်တော့ချောတာလေးသိတယ်လှတာလေးမြင်တော့လှတာလေးသိတယ်ဝါတာလေးမြင်တော့ဝါတာလေးသိတယ်အဲမျက်စိပေါက်ကနေမြင်နေတာတော့မရှိတဲ့တရားတွေကိုသွားမြင်နေတယ်အဲဖျားကြိုက်နေတတ်တဲ့အသိကိုမသိခဲ့ဘူးဒကမမြင်ဒကမသိတယ်ချောတာလေးမြင်တော့ချောတာလေးသိတယ်လှတာလေးမြင်တော့လှတယ်လို့သိတယ်ဝါတာမြင်တော့ဝါတယ်လို့သိတယ်ခွေးကိုမြင်တော့ခွေးရယ်လို့သိတယ်ကြက်ကိုမြင်တော့ကြက်ရယ်လို့သိတယ်ဘဲကိုမြင်တော့ဘဲရယ်လို့သိတယ်ဝက်ကိုမြင်တော့ဝက်ရယ်လို့သိတယ်နွားကိုမြင်တော့နွားရယ်လို့သိတယ်ကျွဲကိုမြင်တော့ကျွဲရယ်လို့သိတယ်တလိษ္ဆာန်ယုံတဲ့ကမြောက်ကိုမြင်တော့မြောက်ရယ်လို့သိတယ်မွေကိုမြင်တော့မွေရယ်လို့သိတယ်ဆင်ကိုမြင်တော့ဆင်ရယ်လို့သိတယ်ကြားကိုမြင်တော့ကြားရယ်လို့သိတယ်မင်းမရှိတာကြီးသိနေပြန်ပြီတဲ့မင်းမရှိတဲ့တရားကိုသိတယ်တဲ့ရှိတဲ့တရားကိုမင်းမသိဘူးတဲ့မရှိတာကြီးကိုမင်းအရှိခင်းနေပြီတဲ့မမြင်အပ်တဲ့တရားသွားမြင်လိုက်တယ်တဲ့မသိအပ်တဲ့တရားသိတယ်တဲ့မင်းဒီလိုမြင်နေလို့ရှိရင်ပြန်ကွာတဲ့မင်းလေးဘက်ထောက်ပြီးတော့မိုးကြောခိုင်းတော့အပေလေးပါမင်းရက်ဆန်ဆင်းတော့မင်းလူသေးလို့လူမဖြစ်ဘူးတဲ့လူသသိမ့်သေးတဲ့လူဆယ်သိမ့်သေးတဲ့ဒီလိုမြင်ဒီလိုသိနေလို့ရှိရင်တဲ့မင်းကိုချိုးနေပြီတဲ့မင်းမြန်မြန်လှုပ်တဲ့ဦးမင်းအဲ46နှစ်လုံးအဲ့ဒီလိုမြင်လာခဲ့မျက်စိပေါက်ကမြင်လာတာနော်တခါတည်းຢာကစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်ကြီးဖြစ်ခဲ့မြင်လိုက်တဲ့ခွေမြင်ခွေစိတ်ဝဲမြင်တော့ဝက်တီလိုက်တဲ့ဝက်စိတ်နွားမြင်နွားတီလိုက်တဲ့နွားစိတ်အဲ့ဒီစိတ်ကြီးစိတ်တခါရတွေဖြစ်နေတာစိတ်ကြီးဖြောက်ဖောက်ပြန်နေမသိဟဲ့အဲ့ဒီစိတ်ကြီးမျက်စိပေါက်ကနေပြီးအပယ်လေးပါရက်ပြီးတော့တခါတည်းမိုးကြောခိုင်းရမယ်စိတ်တွေဖြစ်နေတာမသိခဲ့ဘူးဖယားကြိုက်နှစ်စက်တဲ့အသည့်တွေမသိခဲ့ဘူးကိုကိုကိုအထင်ကြီးခဲ့တယ်ငါကိုငါတော့လူရဲလို့ထင်တယ်ပယ်ဟုတ်မလဲလူပယ်ဟုတ်46နှစ်လုံးလုံးခွေးစိတ်ဝက်စိတ်နွားစိတ်ကြက်စိတ်ဘဲစိတ်ရေထဲကငါးစိတ်ငရဲစိတ်ဒီစိတ်တွေဖြစ်ခဲ့တာဥပဇင်းစိတ်ပြောတာနော်သူများစိတ်တွေပြောတာမဟုတ်ပါဘူးဥပဇင်းစိတ်ဖြစ်ခဲ့တာပြောတာမျက်စိပေါက်ကဖြစ်ခဲ့တယ်အဲ့ဒီဟာအပယ်လေးပါအဲ့ဒီတုန်းက46နှစ်လုံးလုံးကများအဲ့ဒီအမြင်မျိုးနဲ့သိလို့ရှိရင်ဥပဇင်းကိုချိုးနေရောဘာကြောင့်လဲတဲ့မရှိတာဒီအရှိထင်ခဲ့တယ်အဲမျက်စိကမရှိတာဒီအရှိထင်ခဲ့သေးလားအရှိသိရသေးလားမဟုတ်သေးဘူးနားပေါက်ကကြားသေးနားပေါက်ကဖြစ်သေးဘယ်လိုဖြစ်ခဲ့လဲတဲ့အသားနဲ့နားနဲ့ထိမှန်လိုက်တယ်ယုံလည်းမသိဘူးနားလည်းမသိဘူးပြင်းညပရမလည်းမကွဲခဲ့ဘူးမကွဲတော့46နှစ်လုံးလုံးဘယ်လိုသွားပြီးကြားပဲလဲတဲ့မရှိတဲ့တရားတွေကိုသွားသိတယ်ဒကမာလေးအသံကြားတော့ဒကမာအသံရဲ့လို့သိတယ်ဒကာအသံကြားတော့ဒကာအသံရဲ့လို့သိတယ်ခွေးသံကိုကြားတော့ခွေးသံရဲ့လို့သိလိုက်တယ်နွားသံကိုကြားတော့နွားသံရဲ့လို့သိလိုက်တယ်လေဒီဦးသံလေးကြားတော့လေဒီဦးသံရဲ့လို့သိလိုက်တယ်လေဒီဦးလေဒီဦးသားနဲ့ကဒကမအသံလေးကြားတော့ဒကမအသံရဲ့လို့သိလိုက်တယ်လေဒီဦးသားနဲ့ကဘိုမူးကြီးအသံရဲ့လို့ကြားလိုက်တော့ဘိုမူးကြီးအသံရဲ့လို့သိလိုက်တယ်အဲဒီအသံနဲ့မကြားနဲ့မရှိတာဒီကြားပြန်ပြီအသံဤသဘာဝသဘောတရားမသိဘူးတဲ့မင်းရုပ်လည်းမသိဘူးတဲ့ဝေဒနာဝေဒနာမှလည်းမသိဘူးတဲ့သစ္စာလေးပါးလည်းမင်းမမြင်ဘူးတဲ့မရှိတဲ့တရားတွေကိုသွားမြင်တယ်တဲ့မဲခွေးသံကြခွေးသံသိဝက်သံကြဝက်သံသိဘဲသံကြဘဲသံသိဘိုမှုအသံကြတော့ဘိုမှုအသံသိ
ဒကမအသံလေးကြားတော့ဒကမအသံလေးမဲဒီစိတ်ကြီးဖြစ်ကုန်ပြီတဲ့မဲကြိုက်နှက်တဲ့အသံလေးကိုကြားလိုက်တော့ຢာကစိတ်လောဘစိတ်ဖြစ်ပြီမကြိုက်မနှက်တဲ့အသံလေးကိုကြားလိုက်တော့မဲမကြားချင်တဲ့စိတ်ဒေါသဖြစ်ပြီဒီຢာကစိတ်ဒေါသစိတ်အသံအိတ်ရုပ်ပေါ်မှာຢာကစိတ်နဲ့ဒေါသစိတ်ဖြစ်တာဘာကြောင့်ဖြစ်တယ်လဲဆိုတာယုံနာမမြင်လို့မောဟဖုံးလွှမ်းခြင်းကြောင့်မလို့ຢာကနဲ့ဒေါသမောဟဒီစိတ်ကြီးဖြစ်တာမဲအပယ်လေးပါမဲဖာလာမဲရက်ပြီးတော့ဆင်းတော့ကွာတဲ့လူသေးလို့လူမဖြစ်ဘူးတဲ့လူသသိသိလူတယောက်မှဖြစ်ဘူးအဲ့ဒီလိုပြရအောင်ဦးစင်းကမဟုတ်ဘူး46နဲ့လို့မရှိတာတွေကြားခဲ့မရှိတာတွေမြင်ခဲ့ယုံနာလည်းမသိဘူးယုံနာလည်းမသိခဲ့ဘူးပြညာပရမလည်းမကွဲခဲ့ဘူးနာယုတ်ကလည်းမသိခဲ့ဘူးယုံနာလည်းမသိခဲ့ဘူးအဲနာပေါက်ကလည်းဒီမှာတလိဆန်စိတ်ပိတ်တာစိတ်ငရဲစိတ်ဖြစ်ခဲ့လောဘစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေဖြစ်ခဲ့ဒီနာပေါက်ကဖြစ်သေးလားမဟုတ်ဘူးနှာခေါင်းကလည်းဖြစ်သေးတယ်24နာရီလုံးလုံး46နဲ့လုံးလုံးအဲကျိုင်းနေတဲ့အနံလေးကိုနာလိုက်တော့ဟောသားရနှစ်သက်တယ်။ဘယ်လိုနာမိသလဲတဲ့။မရှိတာတွေကိုသွားပြီးတော့သိလိုက်။မွေတာလေးနာတော့မွေတယ်လို့သိတဲ့စိတ်။သင်းနာနာတော့သင်းတယ်လို့သိတဲ့စိတ်။ဟောင်းစောနာတော့ဟောင်းစောနာတယ်လို့သိတဲ့စိတ်။ပုပ်စောနာတော့ပုပ်စောနာတယ်လို့သိတဲ့စိတ်။ဘုရားကစိတ်ဟောတာလူတိုင်းစိတ်ပဲရှိတယ်။အကြောင်းတရားအကျိုးတရားစိတ်ပဲဟောတာ။အဲ့ဒီတော့စိတ်တွေပြောလို့ရှိရင်တရားဓမ္မများသဘောပေါက်လိမ့်မယ်။အဲပါဠိရေညွန်တပြီးတော့နေလို့ရှိရင်တော့လူတိုင်းစာသင်တတ်တယ်။ခလေးလေးသင်လည်းတတ်တယ်။အဲစိတ်တွေပြောရင်သိကြတယ်။အဲ့တော့နှာခေါင်းနဲ့အနားနဲ့ထိမှလိုက်တကား။မွေးတာနာတော့မွေးတယ်သိတဲ့စိတ်။ချင်းသောနာတော့ချင်းသောနာတယ်လို့သိတဲ့စိတ်။ပုပ်စောနာတော့ပုပ်စောနာတယ်လို့သိတဲ့စိတ်။အဲဖြစ်ပြန်ပြီ။အဲပရိစ္ဆသမုပ္ပါလေမြန်စိတ်တွေစိတ်တသင်္ခါရတွေဖြစ်ပြန်ပြီ။အဲ့တော့ဒီစိတ်တွေဟာရှင်းနေလိုက်တဲ့ဥစ္စာကြိုက်နေတဲ့အနံလေးကိုနာလိုက်တော့မှုလိုက်တာဆိုတော့ဟာယာကစိတ်ဖြစ်တယ်လောဘစိတ်ဖြစ်တယ်ပုံစောနာနေဆိုတော့မနှံ့ညင်တဲ့စိတ်ဖြစ်သွားတယ်ဒေါသစိတ်ဖြစ်တာအဲ့ဒီယာကစိတ်ဒေါသစိတ်ဘာကြောင့်ဖြစ်တယ်လဲတဲ့ယုံနာမမြင်လို့မောဟဖုံးလွှမ်းခြင်းကြောင့်အနအိတ်သဘောပေါ်မှာယာကနဲ့ဒေါသမောဟဒီစိတ်ကြီးဖြစ်ကြအဲ့ဒါပါလေတဲ့တိစ္ဆာစိတ်ပိတ်တာစိတ်ငရဲစိတ်အဲ့စိတ်ဖြစ်ခဲ့တယ်သဘောပေါ်မှာယာကနဲ့ဒေါသမောဟဒီစိတ်ကြီးဖြစ်ကြအဲ့ဒါပါလေတဲ့တိစ္ဆာစိတ်ပိတ်တာစိတ်ငရဲစိတ်အဲ့စိတ်ဖြစ်ခဲ့တယ်အနပေါ်မှာအဲဒီစိတ်ကြီးဖြစ်ခဲ့နှာခေါင်းကဖြစ်သေးသလားတဲ့မဟုတ်သေးဘူးလျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ခါမှာလဲຢာကဒေါသမောဟကြိုက်နေတဲ့အရာသာလေးစားပြီချိုတာစားတော့ချိုတယ်လို့သိတဲ့စိတ်ငန္ဓာစားတော့ငန်တယ်လို့သိတဲ့စိတ်စတ်ထာစားတော့စတ်တယ်လို့သိတဲ့စိတ်ဆန့်စိတ်နာစားတော့စိတ်တယ်လို့သိတဲ့စိတ်ပူတာစားတော့ပူတယ်လို့သိတဲ့စိတ်အဲ့ဒီစိတ်တွေဖြစ်ပြန်ပြီအဲ့ဒါပါလေတဲ့တိရစ္ဆာန်စိတ်ပိဋ္ဌာန်စိတ်ငရဲစိတ်46နဲ့လုံးဥပဒေဖြစ်လာခဲ့တယ်။ဖျားမကြိုက်တဲ့အသိတွေကိုသိလာတယ်။ချိုတာစားတော့ချိုတယ်လို့သိတယ်။ငာနာစားလို့ငာတယ်လို့သိတယ်။မင်းမရှိတာတွေသွားသိရင်ပြန်ပြီးတယ်။ချိုတယ်လို့မင်းသတ်မှတ်လိုက်လို့ရှိရင်ပြန်ချိုတဲ့အပေါ်မှာမင်းຢာကစိတ်ဖြစ်သွားလောဘဖြစ်သွားမှာပေါ့ကွာတယ်။ပိတ်တာပေါ့ကွာတယ်။ဒီကမင်းစိတ်တခဏလေးနဲ့မင်းရုပ်ကလေးငါတော့နံကလေးသိခါရောက်ပါတယ်မင်းဖျားကဒီလိုဟောတာ။အဲ့တော့မကြိုက်မနစ်သက်တာမင်းစားမိတော့မင်းမစားကျင်တဲ့စိတ်ဖြစ်သွားမှာပေါ့ကွာတယ်ဒေါသတယ်။စိတ်တခဏလေးနဲ့ရုပ်ကလေးငါတော့နံကလေးသိမင်းခါလို့ကုန်နိုင်ပါဦးမလားဖရာဒီလိုဟောတာမသိကြတော့မကြောက်ကြဘူးအဲဒါရတာစားခိုက်မှလည်းလောဘစိတ်ဒေါသစိတ်မောဟစိတ်အဲဒီစိတ်တွေပဲဖြစ်ခဲ့တလိ္ဆန်စိတ်ပိဋ္ဌာစိတ်ငရဲစိတ်စားခိုက်မှလည်းဒီစိတ်တွေပဲဖြစ်ခဲ့လျာနဲ့ရတာနဲ့စားခိုက်လည်းတလိ္ဆန်စိတ်ငရဲစိတ်ပိဋ္ဌာစိတ်ဖြစ်သေးသလားမဟုတ်သေးဘူးကိုယ်နဲ့အတွေ့နဲ့လည်းဒီစိတ်ပဲတင်းလိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင်းလိုက်ပူလိုက်ဖြစ်လာတယ်ကြိုက်နေတဲ့အတွေ့လေးကိုတွေ့လိုက်တော့သားရတဲ့နှစ်သက်တယ်ကောင်းတယ်လို့သတ်မှတ်လိုက်တယ်မကြိုက်မနှစ်သက်တဲ့အတွေ့ကိုတွေ့လိုက်ပြီဆိုရင်အစ္စတသဏ္ဍာန်ကဓာတ်ကြီးလေးပါပေါက်ပြန်လာတဲ့အချိန်ခါကျတော့ပထဝီဤသဘောတရားလည်းမသိဘူးအာဘောဤဓာတ်ဤသဘောလည်းမသိဘူးတေဇောဤဓာတ်ကိုလည်းမသိဘူးဝါယောဓာတ်ဤသဘောကိုလည်းမသိဘူးမသိတော့အစ္စတသဏ္ဍာန်ကဓာတ်ကြီးလေးပါပေါက်ပြန်လာတဲ့အချိန်ခါတင်နာပေါ်တော့တင်တယ်လို့သိတဲ့သိကြမည်တောင်းနာပေါ်တော့တောင်းတယ်လို့သိလိုက်ပြမင်းထုံနာပေါ်တော့ထုံတယ်လို့သိလိုက်ပြမင်းအောင့်နာပေါ်တော့အောင့်တယ်လို့သိလိုက်ပြမင်းခန္ဓာကိုယ်ကြီးဖော်လာပြန်တော့ဖော်တယ်လို့သိလိုက်ပြမင်းရင်ထဲကကြက်လာပြန်တော့ကြက်တယ်လို့သိလိုက်ပြမင်းအဲမင်းသွားပြမင်းတဲ့မင်းလေးဘက်ထောက်ပြီးတော့မိုးကြော့ခိုင်းပြမင်းတဲ့မင်းရေထဲကိုရက်ဆင်းတဲ့ငရဲခါနဲ့တိရစ္ဆာန်ဖြစ်တဲ့ဒီအသိမျိုးကတော့ကွာတဲ့လူဆယ်သိန်းစီလူတယောက်မှဖြစ်ဘူးတဲ့မင်းသိနေတဲ့ဥစ္စာမင်းကြိုက်နေတဲ့အသီးလေးကိုသိလိုက်တော့မင်းကြိုက်နေတဲ့အတွေ့လေးကိုတွေးလိုက်ပြီတဲ့တွေးလိုက်တော့မင်းလောဘစိတ်ဖြစ်ပြီတဲ့ပိတ်တာတဲ့ဒီဝေဒနာတွေဖောက်ပြန်လာတော့မင်းတင်းတာပေါ်တော့တင်းတယ်လို့သိလိုက်တော့မခံစားခြင်းနဲ့စိတ်ဒေါသတဲ့ငရဲတဲ့မင်းသွားပြန်ပြီတဲ့မင်း
မရှိတာတွေမင်းသွားသိတယ်မင်းယုံနာနဲ့မသိဘူးလေမင်းမရှိတဲ့တရားတွေသိတယ်အဲဥပဒေ46နဲ့လုံးလုံးခန္ဓာတွေကဖြစ်လာတဲ့တရားတွေတာကြီး၄ပါးကြီးလက္ခဏာလဲသဘောတွေလည်းမသိဘူးပညာပရမတ်လည်းမကွယ်ဘူးနာဣအာယုံကြောင့်ဖြစ်နေတဲ့ဥပါဒံခန္ဓာ၅ပါးလည်းမသိခဲ့ဘူးမသိခဲ့တော့အစ္ဆတသဏ္ဍာန်ကဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ကတင်းနာပေါ်တော့တင်းတယ်လို့သိတဲ့စိတ်တွေဖြစ်ကုန်ပြီတင်းနာပေါ်တော့တင်းတယ်လို့သိတဲ့စိတ်ထုံနာပေါ်တော့ထုံတယ်လို့သိတဲ့စိတ်အောင့်နာပေါ်တော့အောင့်တယ်လို့သိတဲ့စိတ်ကြိုက်တာပေါ်တော့ကြိုက်တယ်လို့သိတဲ့စိတ်ကျင်နာပေါ်တော့ကျင်တယ်လို့သိတဲ့စိတ်ကြက်တာပေါ်တော့ကြက်တယ်လို့သိတဲ့စိတ်ချွေးတွေကြလာတော့ချွေးတွေကြလာတယ်လို့သိတဲ့စိတ်ပူရာပေါ်တော့ပူတယ်လို့သိတဲ့စိတ်အေးတာပေါ်တော့အေးတယ်လို့သိတဲ့စိတ်လှုပ်တာပေါ်တော့လှုပ်တယ်လို့သိတဲ့စိတ်ဆင်းရဲတာပေါ်တော့ဆင်းရဲတယ်လို့သိတဲ့စိတ်ချမ်းသာတာပေါ်တော့ချမ်းသာတယ်လို့သိတဲ့စိတ်ကိုချိုးနေဒီလိုသိရင်အတိတ်ကဥပဒေသိလာခဲ့တာဖယားမကြိုက်မနဲ့သက်တဲ့အသိတွေသိလာဒီလိုရတဲ့လူတိုင်းသိခဲ့ကိုကတော့ကိုကိုကိုအသိမှန်တယ်လို့ထင်ခဲ့ခလေးလေးလည်းသိခဲ့အဲ့တော့ဒီအသိဟာငါခန္ဓာတဲ့ကနေပြီးတင်းတာပေါ်တော့တင်းတယ်လို့သိတောက်တာပေါ်တော့တောက်တယ်လို့သိငါမြင်တာလဲမိမမြင်မိမသိချောတာမြင်ချောတာသိခလေးလေးကလဲခလေးလေးတယောက်ကိုခေါ်မေးကြည့်ဘယ်လိုခေါ်မေးကြည့်ခလေးလေးကဓကမတယောက်လားဓကမကလဲခောက်ဝါဝါအသားလေးကလဲပြူတယ်ချောလဲချောမျက်တောင်လေးကလဲကော့ပြင်းညက်လို့ပြောတာပါဗျာငါမြင်တာကလဲဓကမမြင်ထားပြီဓကမသိထားပြီဓကမကလဲပြူတယ်ဝါတယ်ချောလဲချောတယ်ငါမြင်တာကလည်းဒီလိုမြင်တယ်ခလေးလေးငါခေါ်မေးဦးမှာပဲခလေးလေးကိုចောင်းသားလေးခေါ်မေးဟာចောင်းသားလေးဟောက်ဟောက်ရှောက်သွားတာဘယ်လိုလဲကွာဒီလိုမဲ့ခမကြီးကလည်းပြားတယ်တက္ကမပါမိမကြီးပါဗျအဲ့ဒီမိမကြီးကဘယ်နဲ့လဲကွာချောသလားလှသလားဝါလားဟာချောတယ်ဗျလှလဲလှတယ်ဟာငါသိတာကလည်းခလေးသိငါကလည်းမိမမြင်မိမသိယောက်ျားမြင်ယောက်ျားသိခွေးမြင်ခွေးသိခလေးလေးကလည်းခွေးမြင်ခွေးသိဝဲ့မြင်ဝဲ့သိနွားမြင်နွားသိငါပါထူးသိလေခလေးသိပဲလူကြီးသိမှာမဟုတ်ဘူးပဲအဲ့ဒီတော့ခန္ဓာတွေကနေပြီးတော့ခလေးလေးကိုတခါဘယ်လိုလုပ်လိုက်ငါကလည်းခန္ဓာတွေကပူတာပေါ်လို့ပူတယ်လို့သိအေးတာပေါ်လို့အေးတယ်လို့သိခလေးလေးကိုတခါလည်းခေါ်တဲ့ပြီးတော့စိတ်လိတ်မီးလေးနဲ့အနာအသာလေးကပ်ပြီးတော့သူ့လက်ကလေးကိုမီးလေးနဲ့ရှို့ရဲ့ဟာခမရကလည်းဗျာတဲ့ปูไล่ตาเปียละฮะงาก็แลขันธ์อะไรก็ปูดาปอลุปูดาติคลีเนี่ยแหละปูรอปูเเละติบาทุติคลีอติไอ้นี่ไอ้เหรอโอเมเดอติก็ซี้เกะเดอตินี่ပြောน่ะเนาะหลู่ไดหลู่ไดอติซี้เกะหลู่ไดหลู่ไดแลทีโลซี้เกะเนี่ยทีโลเมียนเลยมั้ยหลู่ไดหลู่ไดแลตะกะมาเมียนตะกะมาซี้เลยมั้ยตะกาเมียนตะกาซี้เลยมั้ยควีเมียนควีซี้เลยมั้ยเวเมียนเวซี้เลยมั้ยนัวเมียนนัวซี้เลยมั้ยလူတိုင်းလူတိုင်းလည်းဒီလိုမြင်ကြဥပဒေအတိတ်ကမြင်တာ46နှစ်လုံးဒီလိုပဲမြင်ခဲ့အဲ့တော့ခွေးသံကြာဝက်သံကြာဘဲသံကြာလေဒီဟိုသံကြာလူတိုင်းလည်းဒီလိုပဲကြားခဲ့ကဘာလာသံတည်းတဲ့ကလည်းဒီလိုပဲမြင်ခဲ့အခုလည်းမြင်တော့မယ်ဒါပဲမြင်တယ်ဥပဒေ46နှစ်လုံးကဘာလာသံတည်းတဲ့ကဓကမအသံကြာလို့ဓကမအသံတည်တယ်အတိတ်ကလည်းဓကမအသံကြာလို့ဓကမအသံအခုပြစ္ဆုတ်ပံလည်းဓကမအသံကြာလို့ဓကမအသံတည်အခုပြစ္ဆုတ်ပါကာလမှာဓကမအတန်ကြာဓကမအတန်သိအနာကလည်းသိလေ ਉ အတိတ်ကလာတုန်းကလည်းဓကမမြင်လို့ဓကမသိခဲ့တယ်အခုပြစ္ဆုတ်ပါနဲ့ဓကမမြင်ဓကမသိအနာကလည်းဓကမမြင်ဓကမသိလေ ਉ အတိတ်ကလာခွေးမြင်ခွေးသိခဲ့တယ်အခုပြစ္ဆုတ်ပါနဲ့ခွေးမြင်ခွေးသိအနာကလည်းခွေးမြင်ခွေးသိလေ ਉ ဘာကြောင့်လဲကာလသုံးပါးမှမလို့ပဲယုံနာမှမသိပဲပြညာပရမတ်မကွဲဘူးမြင်တဲ့အမြင်အသိတွေကြားတဲ့အသိတွေနားတဲ့အသိတွေစားတဲ့အသိတွေထိတဲ့အသိတွေမနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ခါလာကောင်းတာလေးသိလိုက်တော့သာယာနှိမ့်သက်တယ်ကောင်းတယ်လို့သတ်မှတ်လိုက်မကောင်းတာကြတော့မကောင်းတယ်လို့သတ်မှတ်လိုက်တယ်ဟောຢာကနဲ့ဒေါသဒီຢာကနဲ့ဒေါသဖြစ်တာဘာကြောင့်လဲတဲ့ယုံနာမသိလို့မောဟဖုံးလွှမ်းခြင်းကြောင့်မလို့အဲ့ဒါအဲ့ဒီတော့46နှစ်လုံးလုံးဥပစင်ဟာဘာဟာတွေဖြစ်လဲတဲ့မျက်စိပေါက်ကလည်းဟောလောဘရဲ့ဒေါသရဲ့မောဟရဲ့ဒီစိတ်တွေပဲဖြစ်ခဲ့တယ်အဲ့ဒီတော့46နှစ်လုံးလုံးဥပစင်ဖြစ်ခဲ့တဲ့စိတ်တွေဟာဖြင့်မျက်စီနဲ့အကြောင်းအလျော်စွာတိုက်ခိုက်လိုက်တဲ့အချိန်ခါမှာဘေးရင်ကြီးရထားတယ်မျက်စီပေါက်ကအဆင်းတစ်ခုပေါ်လာရင်လောဘရင်ကိုစီးလိုက်တယ်ဒေါသရင်လည်းစီးလိုက်တယ်မောဟရင်လည်းစီးလိုက်တယ်46နှစ်လုံးဒီရင်ပဲစီးရဲ့အဲ့တော့ကိုရင်ကိုရထားတဲ့ရင်ကဒါရထားတာကိုနဲကိုရထားတာပါလေတဲ့မျက်စီပေါက်ကနေပြီးတော့မြင်လိုက်တဲ့အချိန်ကလောဘစိတ်ဒေါသစိတ်မောဟစိတ်လောဘရင်ဒေါသရင်မောဟရင်ပြုတ်လွတ်လိုက်တာကဘာကိုပြုတ်လွတ်တယ်လဲကိုပြုတ်လိုက်တာကကံဘယ်ကံလဲအကုသို့ကံ
ဘယ်ကံလဲလောဘကံရဲ့ဒေါသကံရဲ့မောဟကံရဲ့ဒီကံပြုတ်လုလိုက်ပြီကိုပြုတ်လုတာကိုရကြမယ်တက္ကရာကမတွေတောင်ကြီးကတက္ကရာကမတွေလဲဥပဇင်း46နှစ်လုံးလုံးပြုတ်လုလာတဲ့ကံတွေဟာဘယ်ကံတွေပြုတ်လုလာကြတယ်ဒါနကုသိုလ်ကံလေးကတော့ယံကာကြောင်းကိုသွားပြီးသီလစောက်တည်တဲ့သီလကုသိုလ်ကံလေးကံပေါ်မဲ့ကံလေးကတော့ယံကာ24နာရီရှိတဲ့အ ਨੇ ကမြက်တီတကာနာတကာနှကောင်းတကာပဇတ်တကာကိုတကာမနောတကာတကား6ပေါက်ကအာယုံ6ပါးနောက်ကိုတကောက်ကောက်လိုက်ပြီးတော့အသင်ပေါ်မှာလဲအဲပြုတ်ထားလိုက်တဲ့ကံတွေကအကုသိုလ်ကံတွေကလောဘကံရဲ့ဒေါသကံရဲ့မောဟကံရဲ့ဒီကံပြုတ်လိုက်အတဏ္ဍနာနဲ့ထိလိုက်ထိမှန်လိုက်တဲ့အချိန်ကအသာဤရုပ်ပေါ်မှာလောဘကံကိုပြုတ်လိုက်တယ်ဒေါသကံကိုပြုတ်လိုက်တယ်မောဟကံကိုပြုတ်လိုက်တယ်အနတ်ဤရုပ်ပေါ်မှာနှာခေါင်းနဲ့အနတ်နဲ့ထိမှန်လိုက်တဲ့အချိန်ကအနတ်ဤရုပ်ပေါ်မှာလောဘကံယံဒေါသကံယံမောဟကံယံဒီကံမပြုတ်လို့လျှာနဲ့ယာသာနဲ့စားလိုက်တဲ့အချိန်ကယာသာဤရုပ်ပေါ်မှာယာကကံယံဒေါသကံယံမောဟကံယံမာနကံယံဒီကံနေပြုတ်လို့ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ဤရုပ်ပေါ်မှာຍາກະຍະດໍລະຍະໂມຫະຍະດີກາມະປິ່ວລົກໄລແດມະນໍແນດໍມານະປ້ອງສົງໄລແດຈັ່ງຄາຍາກະກັນຍະດໍລະກັນຍະໂມຫະກັນຍະດີກາງູປິ່ວລົກແດ24ນາຍຊິລົກແດນະກາດີກາຍີ້ປິ່ວລົກແດເອອະຕິກະດານະກູສຸກັນສີລະກູສຸກັນດີກັນກະດະກາດະກະມາຍະອະຕິກະປິ່ວຖ້າແດກັນກະອະກູສຸກັນກູສຸກັນພະຍາກະດີນະກັນຕັດຖ້າແດອະກູສຸກັນສີລະນາອ້າວາແມະອະເບເຊນກູສຸກັນສີລະນາອ້າວາແມະໂຊຍລູຍະນາຍະພິအဲ့ဒီတော့အတိတ်ကပြုတ်ထားတဲ့ဒါနကုသကံစေရနာလေးရဲ့သီလဆောက်တည်တဲ့သီလကုသကံစေရနာလေးလည်းချိန်တစ်ခွက်တစ်ဖက်ချိန်ခွက်တစ်ဖက်ထက်ထက်24နှစ်ရရှိတဲ့ကံကအကုသကံအပယ်လေးပါးကိုခွေးဖြစ်ရမယ့်စိတ်ဝက်ဖြစ်ရမယ့်စိတ်နွားဖြစ်ရမယ့်စိတ်ကြက်ဖြစ်ရမယ့်စိတ်ကြားဖြစ်ရမယ့်စိတ်ဆင်ဖြစ်ရမယ့်စိတ်ဟောဒီကတောင်ကြီးနားမှာမွေတွေဖြစ်ရမယ့်စပကြီးကြီးတွေဖြစ်ရမယ့်စိတ်ဒီစိတ်တွေနဲ့ငရဲခံရမယ့်စိတ်အဲတကား6ပေါက်ကအာယုံ6ပါးလောဘကံဒေါသကံမောဟကံအဲ့ဒီကံတွေကလည်းကိုပြုတ်ထားတာအကုသိုလ်ကံတွေအကုသိုလ်စိတ်အဲ့ဒီစိတ်တွေကချိန်ဝင်တစ်ဖက်ထဲထဲဘယ်ဘက်ကချိန်ဝင်ပေါင်ကျသွားမလဲဆိုတော့ကိုယ်စိတ်ကလေးကိုယ်စစ်ကြတော့ချိန်ဝင်ပေါင်ကျတဲ့ဘက်ကိုသွားလူသေးလို့ဒါကြောင့်မလို့လူမဖြစ်ဘူးပြောတာအဲဘာကြောင့်လဲဟင်ကိုပြုတ်ထားတဲ့ကံကလောဘကံဒေါသကံမောဟကံဒီကံတွေကအပယ်လေးပါးကိုစုံစုံမြုပ်ရမယ်ကံတွေပြစိတ်တွေပြအဲ့ဒီတော့ကိုယ်စိတ်သာကိုယ်စိတ်ကြတော့ဥပဇင်းဟာ46နှစ်လုံးလုံးဟာတက္ကရာကမပြအဲ့ဒီစိတ်ကြီးဖြစ်ခဲ့တဲ့ဥစ္စာဥပဇင်းပြုတ်ခဲ့တဲ့ကံတွေဟာမျက်စိကလည်းကိုပြုတ်တဲ့ကံကိုရပြီဘယ်ကံညာတယ်တဲ့ကိုပြုတ်တဲ့ကံကိုရတယ်ကိုပြုတ်တဲ့ကံကိုရတော့ကိုပြုတ်လုံထားတဲ့ကိုဆောက်လုံထားတဲ့အိမ်ကိုနေကြရလိမ့်မယ်တက္ကရာကမပြ24နာရီရှိတဲ့အ ਨੇ ကကိုယ်စိတ်သာကိုယ်စိတ်ကြတော့တကား6ပေါက်ကအာယုံ6ပါးမျက်စိကလည်းယာကအိမ်ညာဆောက်လုပ်လိုက်သလားဒေါသအိမ်ညာဆောက်လုပ်လိုက်သလားမောဟအိမ်ညာဆောက်လုပ်လိုက်သလားနာနဲ့အတန်နဲ့ကြာလိုက်တဲ့အချိန်ကမှအတန်ဤရုပ်ပေါ်မှာယာကအိမ်ဆောက်လုပ်လိုက်သလားဒေါသအိမ်ဆောက်လုပ်လိုက်သလားမောဟအိမ်ကိုဆောက်လုပ်လိုက်သလားနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာယာကအိမ်ကိုဆောက်လုပ်လိုက်သလားဒေါသအိမ်ကိုဆောက်လုပ်လိုက်သလားမောအိမ်ကိုဆောက်လုပ်လိုက်သလားလျှာနဲ့ယာသာနဲ့စားလိုက်တဲ့အချိန်ခါယာကအိမ်ဒေါသအိမ်မောအိမ်ဒီအိမ်ကိုဆောက်လုပ်ထားသလားကိုယ်စိတ်ကိုစင်သိပါတယ်ဗျာသူများမပြောပါဘူးဦးပဇင်းတို့လည်းကိုယ်စိတ်ကလေးကိုယ်စစ်လာလို့အဲတောင်ကြီးကတရားဓမ္မတွေအတိပေးခဲ့တာနေ့ပြင်ကတညဒီတညအဲဟောလေးညအခုလာခဲ့တယ်ဒါချစ်ချစ်ပုတ်ပုတ်ကိုဒီမဲ့ဒါလာရတာဦးပဇင်းကလည်းအဲကြောင်းမှာသာသနာကြီးပြုတ်နေတာကတောင်ကြီးကတရားဓမ္မတွေအတိပေးခဲ့တဲ့ဒီစိတ်တွေများအားကြီးနေကြသလားလို့အတိပေးခဲ့ပါတယ်ဗျာအဲ့တော့တကား6ပေါက်ကအာယုံ6ပါးကိုပြုတ်တဲ့ကံကိုရမယ်24နာရီရှိတဲ့အ ਨੇ ကငါတို့ဘယ်ကံတွေပြုတ်ထားတယ်လဲဒီကံတွေများပြုတ်ထားပြီဆိုရင်လောဘအိမ်ဒေါသအိမ်မောဟအိမ်လောဘကံဒေါသကံမောဟကံဖယားကစေရနာကံတတ်ထားတယ်ငါတို့ဘာကံတွေဆောက်လုပ်ထားတယ်လဲပဲအိမ်ဒီဆောက်လုပ်ထားတယ်24နာရီရှိတဲ့အ ਨੇ ကတကား6ပေါက်ကအာယုံ6ပါးလောဘအိမ်ဆောက်လုပ်လိုက်ပြီဆိုရင်စိတ်တခဏလေးနဲ့ပိတ်တာဖြစ်တော်မယ်ဒေါသအိမ်ဆောက်လုပ်လိုက်ပြီဆိုရင်အစင်းတစ်ခုပေါ်မှာဒေါသအိမ်ဆောက်လုပ်လိုက်ပြီဆိုရင်ငရဲခံရတော်မယ်
မောဟအင်းဆောက်လုပ်လိုက်ပြီဆိုရင်တိရစ္ဆာန်ဖြစ်တော်မယ်တကား၆ပေါက်ကအာယုံ၆ပါးဒီစိတ်တွေပဲဖြစ်နေသလားဆိုရင်ကိုယ်စိတ်သာကိုယ်စစ်ကြတော့ကိုယ်စိတ်ကိုယ်စစ်ပြီဆိုရင်ကိုယ်ပြုတ်တဲ့ကံကိုယ်ရကြနိုင်မယ်အဲ့ဒီတော့တကားဒကမများအဲ့ဒါဘယ်ရင်ကိုရထားလဲတကားဒကမများတကား၆ပေါက်ကအာယုံ၆ပါးကဖြင့်မျက်စိပေါက်ကလည်းလောဘရင်ရဲ့ဒေါသရင်ရဲ့မောဟရင်ရဲ့ဒီရင်စိပြီကိုယ်ရင်စိတာကိုယ်ရထားတဲ့ရင်ကိုယ်သွားရနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကလောဘရင်ရဲ့ဒေါသရင်ရဲ့မောဟရင်ရဲ့အသံပေါ်မှာဒီရင်စိလိုက်ပြီနှခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကအနအီရုပ်ပေါ်မှာຢာကရင်ရဲ့ဒေါသရင်ရဲ့မောဟရင်ရဲ့ဒီရင်စိလိုက်ပြန်ပြီကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့လျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကຢာကဒေါသမောဟဒီရင်စိလိုက်အဲ့ဒါပါလေတဲ့အကုသို့ကံဒီအဲ့ဒါဒီရင်စိရုပ်ရှိရင်တော့ငါတော့ကျိမ့်သိတယ်လို့သာတတိချမှတ်တော့မြေကြီးနဲ့လဝါနဲ့ပုံရင်လွဲမယ်အပေလေးပါးကတော့ကိုးစားမကွဲတော့ဘူးသာမှတ်တော့သေသေးချာချာသာအဲ့ဒါသတိထားကြပါဘာကြောင့်လဲတဲ့မျက်စိပေါက်ကနေပြီးတော့မရှိတဲ့တရားတွေကိုသွားမြင်လို့ຢာကယင်ဒေါသယင်မောဟယင်ဒီယင်နေစီးတာအရိယသူတော်ကောင်းများကတော့ဒီယင်မစီးတော့ဘယ်ယင်စီးတယ်တဲ့နောက်ကြတော့ယင်သုံးယင်လောကီယင်ယင်လောကလောကုတ္တရာယင်ယင်အဲဒါကအပေလေးပါးသွားမယ်ကြားမယ်ယင်ကိုပြောတာအဲဒဂါကြီးတို့ဒဂမကြီးတို့တောင်ကြီးကဒဂါဒဂမများတော့ဒါနယင်လေးသီလယင်လေးကတော့ယံဃာယံဃာစီးတာဒါနယင်လေးသီလယင်လေးကတော့ယံဃာယံဃာကိုယင်ကတော့စီးလိုက်တာခဏခဏစီးနေတာပဲစိတ်တစ်ခဏလေးနဲ့ကိုစီးလိုက်တဲ့ဥစ္စာမနေဘူးစီးရကြပဲအဲ့ဒီတော့ဒဂါဒဂမများအဲ့ဒီတော့ဒဂါဒဂမများအခုမျက်စိပေါက်ကလည်းနေပြီးတော့စိတ်တွေပြည့်တဲ့စိတ်တသင်္ခါရဆိုတော့ပရိစ္ဆသမုပ္ပါလဲပရိစ္ဆသမုပ္ပါဆိုတော့ဘယ်ကလဲတာလဲတဲ့အစင်းကလဲသည်တရားမဟုတ်ဘူးမျက်စိကလဲသည်တရားမဟုတ်ဘူးစိတ်ကလဲတာဘာကြောင့်စိတ်ကလဲတယ်လဲပရိစ္ဆသမုပ္ပါလဲတဲ့တရားကိုတရားဓမ္မများဘဝတွေအမျိုးမျိုးပြောင်းပြီးဖြစ်ပြနေတဲ့စိတ်တွေကိုခန္ဓာ၅ပါးတွေဖြစ်နေတဲ့စိတ်တွေကိုပြောပြမယ်ပရိစ္ဆသမုပ္ပါလဲတာဗဟိတကအစင်းကလဲသည်တရားမဟုတ်ဘူးမျက်စိကလဲနေတဲ့တရားမဟုတ်ဘူးဒါကဓမ္မသဘောတွေဘယ်ကလဲတဲ့စိတ်တွေကယုံနာကိုမသိလို့စိတ်တွေဖြစ်ပြနေတဲ့စိတ်တွေဖောက်ပြန်နေတဲ့စိတ်တသင်္ခါရတွေဖြစ်ပြနေတဲ့စိတ်တွေကအဲ့ဒါတွေကလဲတာပရိစ္ဆသမုပ္ပါလဲတယ်ဆိုတာကိုစာဝကြီးကလဲနေလို့မရဘူးအဲခန္ဓာကစိတ်တွေဖြစ်နေတာသိကြရဲ့ပရိစ္ဆသမုပ္ပါဘယ်ကလဲတယ်လဲတဲ့မျက်စိကနေပြီးပရိစ္ဆသမုပ္ပါလဲနေတဲ့စိတ်တွေကိုပြောပြမယ်ဘဝတွေအမျိုးမျိုးပြောင်းပြီးဖြစ်ပြနေတဲ့စိတ်တွေကိုဒကာဒကမများမြင်နေလိုက်တယ်အဲဒကမမြင်တော့ဒကမတို့သိတဲ့စိတ်ဒကမမြင်ဒကမသိလိုက်ရုံနဲ့အဲဘေးမဖြစ်နိုင်ဘူးအဲ့ဒီဒကမမြင်ပြီးဒကမသိလိုက်တဲ့သဘောလေးတကမကိုတခါတည်းຢာကစိတ်ဒေါ်လာစိတ်မောဟစိတ်ဒီစိတ်တွေဖြစ်သွားတာအဲ့ဒါကပွားပြီဝေဒနာတဏှာကုန်ကုန်ပြီခန္ဓာငါးပါးဖြစ်ကုန်ပြီလောဘခန္ဓာဒေါသခန္ဓာမောဟခန္ဓာဒီခန္ဓာတွေဖြစ်ကုန်ပြီဒါကြောင့်မလို့မရှိတဲ့တရားကိုတကမကိုသွားမြင်လိုက်လို့တကမအပေါ်ကိုຢာကစိတ်ဖြစ်ရတယ်တကာကိုမြင်လိုက်လို့တကာကိုຢာကစိတ်ဖြစ်ရတယ်တကာမြင်တကာသိတဲ့စိတ်ကတကာတကာခန္ဓာတကမမြင်လို့တကမသိလိုက်တာတကမခန္ဓာတကမကိုຢာကစိတ်ဖြစ်ရင်ပိတ်တာဖြစ်တော်မယ်မရှိကျင်တဲ့စိတ်ကလေးဖြစ်သွားရင်ငရဲခံရတော့မယ်အဲ့ဒီຢာကနဲ့ဒေါသဖြစ်လိုက်တဲ့စိတ်ကပါတဲ့မောဟဖုံးသွားတော့တိဋ္ဌာန်တိတ်ဖြစ်ကုန်စိတ်တွေမှမသိမင်းနဲ့ဒါကြောင့်လူတွေမကြောက်ကြတာပေါ့ပြောနေလဲကြတော့လောကကြီးနဲ့ပြောနေကြဗာဒီနဲ့ပြောလက်သမီးနဲ့ပြောသားနဲ့ပြောပစ္စည်းတွေနဲ့ပြောစိတ်တွေရွှေတွေနဲ့ပြောကားကြီးတွေနဲ့ပြောတိုက်ကြီးတွေနဲ့ပြောခန္ဓာ၅ပါးယုံနာတရားပြတ်တော်မယ်ဆိုတော့ကိုပြုတ်ထားတဲ့ကံကဘာကံနေပြုတ်ထားတယ်လဲဘာအိမ်နေဆောက်လုပ်ထားတယ်လဲຢာကအိမ်ဒေါသအိမ်မောဟအိမ်ဒီအိမ်နေဆောက်လုပ်ထားတယ်ကိုပြုတ်လုပ်ထားတဲ့ကံကိုရမယ်ကိုဆောက်လုပ်ထားတဲ့အိမ်ကိုနေရမယ်အခုတရားဓမ္မများအခုရှမ်းပြည်တောင်ကြီးဟာဆောက်လုပ်ထားတဲ့အိမ်ဘယ်လိုနေကြတယ်လဲကိုအိမ်လေကိုနေကြရမို့လားသူများကတော့လာမနေဘူးကိုဆောက်လုပ်ထားတာကိုနေရမယ်သာတတိချာမှာငါတို့ဘာကံนี่ပြုလာတယ်အခုပြစ္ဆုတ်ပံကာလကလောဘကံပြုရင်တော့ပိတ်တာချင်းတွေဖြစ်တော်မယ်ဒေါသကံပြုလိုက်ပြီဆိုငရဲခံရတော်မယ်မောဟအိမ်ဆောက်လုပ်လိုက်ပြီဆိုရင်တိဋ္ဌာန်ဖြစ်တော်မယ်အဲဖြစ်ကုန်တော့ပေါ့မရှိတဲ့တရားတွေပြိဿသမုပ္ပါလဲနေတာမျက်စိပေါက်ကနေပြီအတန်ကလဲသည်မဟုတ်ဘူးအစင်းကလဲသည်မဟုတ်အနတ်ကလဲသည်မဟုတ်ရတာကလဲသည်မဟုတ်အတွေ့ကလဲသည်မဟုတ်ဓမ္မကလဲသည်မဟုတ်စိတ်တွေကလဲတာပရိစ္ဆသမုပ္ပါဖြစ်ပြတာဘယ်လိုကြောင့်ပရိစ္ဆသမုပ္ပါဖြစ်ပါတယ်လို့မေးစရာအကြောင်းတရားကြီးခုနတုန်းကပြောလိုက်တယ်ဓကမာမြင်တော့ဓကမာသိတယ်စိတ်ဟောဓကမာစိတ်ဖြစ်သွားဓကာလီမြင်တော့ဓကာလီရဲ့သိတယ်စိတ်ခွေးကိုမြင်တော့ခွေးကိုသိလိုက်တယ်စိတ်နှွားကိုမြင်တော့နှွားကိုသိလိုက်တယ်စိတ်ရေကိုမြင်တော့ရေကိုသိတယ်စိတ်တောကိုမြင်တော့တောကိုသိတယ်စိတ်
တောင်ကိုမြင်တော့တောင်ကိုသိတဲ့စိတ်ငါကိုမြင်တော့ငါကိုသိတဲ့စိတ်ကြက်ကိုမြင်တော့ကြက်ကိုသိတဲ့စိတ်အဲ့ဒါစိတ်တသင်္ခါရအဲ့ဒါပရိစ္ဆေသမုပ္ပါလဲဝေစိတ်ဝေစိတ်နွားစိတ်တကမစိတ်ဖုံကြီးမြင်တော့ဖုံကြီးရဲ့လို့သိတဲ့စိတ်ကြောက်စင်းသူဘုရားကြီးမြင်တော့ကြောက်စင်းသူဘုရားကြီးရဲ့လို့သိတဲ့စိတ်ရွှေတကုံဘုရားကြီးမြင်တော့ရွှေတကုံဘုရားကြီးရဲ့လို့သိတဲ့စိတ်မဟာမြတ်မုန်ဒီဘုရားကြီးမြင်တော့မဟာမြတ်မုန်ဒီဘုရားကြီးရဲ့လို့သိတဲ့စိတ်အဲစိတ်ဓာတ်တခါတာလေမရှိတဲ့တရားတွေသွားပြီးသိတယ်။ဓမ္မမြင်ဓမ္မသိတယ်၊ဘုံကြီးမြင်ဘုံကြီးသိတယ်။လက္ခဏာမမြင်ဘူး။အတုပတရားတွေမမြင်ဘူး။ယုံလည်းမသိဘူး၊နာလည်းမသိဘူး။နာဤသဘော၊ယုတ်ဤသဘော၊အတုပဤသဘော၊လက္ခဏာ၃ပါးလည်းမမြင်ဘူး။အဲမမြင်တော့အဲ့ဒီမရှိတဲ့တရားတွေသွားမြင်တော့အဲ့ဒီမှာဒုက္ခဖြစ်တာပရိစ္ဆာသမုပ္ပါဒ်မျက်စိပေါက်ကလည်သေးလားတဲ့စိတ်ကြီးဖြစ်သေးလားတဲ့မဟုတ်ဘူးဗျ။အစင်းကလည်သည့်တရားမဟုတ်ဘူး။မျက်စိကလည်သည့်တရားမဟုတ်ဘူး။စိတ်ကလည်သည့်စိတ်ကလည်နေပရိစ္ဆာသမုပ္ပါဒ်လည်တာအဲစိတ်ကလည်မျက်စိကလည်သလားတဲ့မဟုတ်သေးဘူးနားနဲ့အသားနဲ့ထိမှလည်းအသားကလည်လေဦးမယ်အသားကလည်သလားတဲ့နားကလည်သလားမဟုတ်ဘူးစိတ်ကလည်လေဦးမယ်အသားပေါ်မှာစိတ်ကလည်လေဦးဘယ်လိုစိတ်လဲတဲ့စိတ်ကဖြစ်ပြနေစိတ်တင်္ခါရဖြစ်ပြနေတဲ့စိတ်တွေကိုမသိမသိတော့ဘယ်လိုတဲ့ဝေသံကြားတော့ခွေသံသိတဲ့စိတ်ဝေသံကြားတော့ဝေသံလည်းလို့သိတဲ့စိတ်ဓကမအသံကြားတော့ဓကမအသံရင်လို့သိတဲ့စိတ်ဓကအသံကြားတော့ဓကအသံသိတဲ့စိတ်လေဒီဝသံကြားတော့လေဒီဝသံသိတဲ့စိတ်အဲ့ဒီစိတ်တွေဖြစ်နေတာဘယ်ကလာပြီးအပယ်လော့မလဲလူ30သိန်းစီလူတယောက်မှမဖြစ်ဘူး။ဘာကြောင့်မဖြစ်လဲတဲ့။စိတ်ဓာတ်သင်္ခါရတွေဖြစ်ကုန်ပြီ။ပရိစ္ဆသမုပ္ပါဒ်လဲကုန်ပြီ။ဝေရဏတဏှာကုကုန်ပြီ။ဥပါဒခန္ဓာ၅ပါးဖြစ်ကုန်ပြီ။ဒါတွေဒီစိတ်တွေမသိဘူး။မသိတော့နားပေါက်ကနေပြီးအတန်ပေါက်အတန်ကလဲသည့်တရားမဟုတ်ဘူးဓမ္မသဘော။နားကလဲသည့်တရားမဟုတ်ဘူးဓမ္မသဘော။စိတ်တွေကလဲတာအဲ့ဒါပရိစ္ဆသမုပ္ပါဒ်လဲပါညာ။အဲအပယ်ကျသွားတယ်။အဲနားကလဲသေးလားမဟုတ်သေးဘူးနှာခေါင်းကလဲနေဦးမယ်။ဘယ်လိုလဲတဲ့အနံ့ကလဲတဲ့တရားမဟုတ်ဓမ္မသဘောကြီးနှာခေါင်းကလည်းလဲသလားတဲ့ဓမ္မသဘောကြီးဓမ္မသဘောကြီးစိတ်တွေကလဲပြန်ပြီအနံ့ပေါ်မှာဘယ်လိုလဲမှုေးဒါနံတော်မှုေးတယ်လို့သိတဲ့စိတ်တစ်စိတ်မှုေးတယ်လို့သိတဲ့စိတ်တစ်စိတ်ရှင်သောနာတော်ရှင်သောနာတယ်လို့သိတဲ့စိတ်တစ်စိတ်ပုပ်သောနာတော်ပုပ်သောနာတယ်လို့သိတဲ့တစ်စိတ်ဟောင်းသောနာတော်ဟောင်းသောနာတယ်လို့သိတဲ့စိတ်အဲစိတ်တဲ့ခါရတဲ့ဖြစ်ပြီးပရိစ္ဆေသမုပ္ပါစိတ်တွေကဖြစ်ပြန်ပြီအနံ့ကလဲတာမဟုတ်ဘူးသူ့သဘောသူဆောင်းနေကြနှာခေါင်းကလည်းသူ့သဘောသူဆောင်းနေအနတ်ကလည်းသူ့သဘောသူဆောင်းတယ်ဓမ္မသဘောတွေစိတ်တွေကဖောက်ပြန်နေစိတ်တွေကလည်းတချို့အဝိဇ္ဇာတဏှာဥပါဒါနဲ့အဲအဝိဇ္ဇာဇာဖျားသိဖျားသိတယ်အသိတယ်ဖျားသိလို့သိလို့အဝိဇ္ဇာတဏှာဘာတွေစိတ်တွေကိုပြောစမ်းမှဆိုတော့မသိတော့ဘူးအဲဒါစိတ်တွေကိုပြောရမယ်ကျင်းတဲ့ပုံကွာဘာလဲဖျားကစိတ်ပဲဟောတယ်အသိတစ်လုံးအများဆုံးတယ်အသိဟာဘာလဲတဲ့အခုသိနေတဲ့ဥစ္စာမရှိတာတွေဆိုရှောက်သိမွေတယ်သိနေပြိုင်နေပုံစံနာနဲ့ရှင်းဆိုတာမရှိတာတွေသိအဲ့ဒါပါလေတဲ့စိတ်တသင်္ခါရတွေပရိစ္ဆသမုပ္ပါလဲပြန်ပြီအနတ်ဘောကအနတ်ဘောကိုစိတ်တွေဖြစ်လို့အဲ့ဒါပရိစ္ဆသမုပ္ပါလဲပြီးအပယ်လေးပါရက်ပြီးမိုးချောခိုင်းညာအဲစိတ်တွေလျှာကလည်းဖြစ်သေးဗျချိုးတာစားတော့ချိုးတယ်လို့သိတဲ့စိတ်ငာနာစားတော့ငာတယ်လို့သိတဲ့စိတ်ချင်နာလေးစားတော့ချင်တယ်လို့သိတဲ့စိတ်ဆိတ်နာလေးစားတော့ဆိတ်တယ်လို့သိတဲ့စိတ်အဲစတ်တာစားတော့စတ်တယ်လို့သိတဲ့စိတ်အဲ့ဒါစိတ်တသင်္ခါရဖြစ်ပြီရသာဤယုတ်ကဓမ္မသဘောလျာယုတ်ကလည်းဓမ္မသဘောသူသဘောသူဆောင်ညစိတ်တွေကဖောက်ပြန်ကုန်အဲ့ဒီစိတ်တွေကလဲတာအဲ့ဒါဘာစိတ်တွေလဲတဲ့တလိ္ခာန်စိတ်ပိဋ္ဌာန်စိတ်ငရေစိတ်အဲ့ဒါစိတ်တန်တဲ့ခါလာကြီးပြစ်ကုန်ပြီးပရိစ္ဆသမုပ္ပါလဲပြီးပရိစ္ဆသမုပ္ပါဆိုတာဘယ်ကလဲတာလဲတဲ့စိတ်ကလဲတာဗျအဲစိတ်ကဘယ်လိုဖြစ်လို့လဲတယ်လဲတဲ့မရှိတဲ့တရားတွေကိုသွားသိလို့ရသာဘောကနေဒီစိတ်တွေဖောက်ပြန်ပြီးလဲပြန်ပြီးအပယ်လေးပါရက်ဆင်းသွားပြန်ကိုယ်ကရောတဲ့အတွေ့နဲ့ကိုယ်နဲ့ထိမှန်လိုက်စိတ်တွေဖောက်ပြန်ရုပ်တွေကဓမ္မသဘောကိုယ်ကလည်းဓမ္မသဘောရုပ်တွေကဘယ်လိုဖြစ်ပြန်လဲတဲ့ဓာတ်ကြီးလေးပါဖောက်ပြန်လာတဲ့ချိန်ခါစိတ်တွေကဖောက်ပြန်များမေးတင်တာပေါ်တော့တင်းတယ်လို့သိတဲ့စိတ်တောင်းတာလေးပေါ်တော့တောင်းတယ်လို့သိတဲ့စိတ်ဟောနှစ်စိတ်ဖြစ်သွားတယ်ထုံတာပေါ်တော့ထုံတယ်လို့သိတဲ့စိတ်ဟောသုံးစိတ်ကြတာပေါ်တော့ကြတယ်လို့သိတဲ့စိတ်အာစိတ်တွေဖောက်ပြန်ကုန်ပူတာပေါ်တော့ပူတယ်လို့သိတဲ့စိတ်အေးတာပေါ်တော့အေးတယ်လို့သိတဲ့စိတ်လှုပ်တာပေါ်တော့လှုပ်တယ်လို့သိတဲ့စိတ်ကြိုက်တာပေါ်တော့ကြိုက်တယ်လို့သိတဲ့စိတ်ဆင်းရဲတာပေါ်တော့ဆင်းရဲတယ်လို့သိတဲ့စိတ်ချမ်းသာတာပေါ်တော့ချမ်းသာတယ်လို့သိတဲ့စိတ်အာစိတ်တသင်္ခါရတွေဖြစ်ပြန်ပြီရုပ်ကလဲသည့်တရားမဟုတ်ကိုယ်ကလည်းလဲသည့်တရားမဟုတ်စိတ်တွေကလဲတာပြိဿသမုပ္ပါလဲပါရဲ့အဲမနှော်နဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါကောင်းတာလေးသိတော့ကောင်းတယ်လို့သိတဲ့စိတ်မကောင်းတာသိလိုက်တော့မကောင်းတယ်လို့သိတဲ့စိတ်အော်စိတ်ဓာတ်သင်္ခါရတွေဖြစ်ပြန်ကောင်းတယ်မကောင်းတယ်ပရမသစ္စာနဲ့မှမရှိမရှိတဲ့စိတ်တွေကိုသွားပြီးဖြစ်အဲ့ဒါပရိစ္ဆေသမုပ္ပါအဲ့ဒါပါ
အပေလေးပါကြတယ်ဆိုတာအဲ့ဒါဗျာပရိစ္ဆသမုပ္ပါလဲတာဗျာအဲ့ဒီစိတ်ဖြစ်ပြီဆိုရင်ငါတော့ကျိမ့်စီတယ်လို့တစ်ထစ်ကြမှတ်ကြ။ဘာကြောင့်လဲလူသေးလို့လူမဖြစ်တဲ့စိတ်တွေအဲ့ဒါ။ဘာကြောင့်လဲတဲ့အခုပရိစ္ဆသမုပ္ပါဟာဖြင့်တရားရမများမျက်စိပေါက်ကနေပြီးတော့အသင်းကလည်းလဲသည်တရားမဟုတ်အသံကလည်းလဲသည်တရားမဟုတ်အနတ်ကလည်းလဲသည်တရားမဟုတ်ယာသာကလည်းလဲသည်တရားမဟုတ်အတွေ့ကလည်းလဲသည်တရားမဟုတ်ဓမ္မကလည်းလဲသည်တရားမဟုတ်မျက်စီကလည်းလဲတယ်မဟုတ်နားကလည်းလဲသည်တရားမဟုတ်နှာခေါင်းကလည်းလဲတဲ့တရားမဟုတ်လျှာကလည်းလဲတဲ့တရားမဟုတ်ကိုယ်ကလည်းလဲတဲ့တရားမဟုတ်မနှောကလည်းလဲတဲ့တရားမဟုတ်ဘာကလဲတာရောစိတ်တွေကလဲတာစိတ်တွေကစိတ်တာသင်္ခါရတွေဖြစ်ပြနေပြီနိဗ္ဗာန်ဆိုတာစိတ်တာသင်္ခါရချုပ်အဲအခုဒကာဒကာမများစိတ်တသင်္ခါရဖြစ်ပြနေတဲ့ပရိစ္ဆသမုပ္ပါဒကား၆ပောက်ကလဲနေတဲ့အပယ်လေးပါစုံစုံမြုပ်ပြီးတော့တခါတဲ့ခွေးရယ်ဝက်ကယ်နွားရယ်ရေထဲကငါးရယ်ဖြစ်မဲ့စိတ်တွေပါဗျာငရဲခံရမဲ့စိတ်တွေပါဗျာ46နဲ့လုံးဝဦးပင်အဲ့ဒီလိုမြင်လာခဲ့သူများမြင်တာတော့မသိပါဘူးကိုမြင်တာကိုပြောတာအဲ့ဒီတုန်းကသေလို့ရှိရင်ဦးပင်တော့ကိုချိုးနေရောအဲဖခင်မကြိုက်မနစ်သက်တဲ့အမြင်နဲ့မြင်ခဲ့တယ်ဘယ်လိုမြင်ခဲ့တယ်မရှိတဲ့တရားတွေကိုမြင်ခဲ့တယ်မရှိတဲ့တရားတွေမြင်တော့ຢာကဒေါသမောဟဒီအိမ်နေဆောက်လို့ရတာဒီအိမ်နေဆောက်လို့တော့ကိုနေရတော့မယ်အဲဒကာဒကာမများအဲ့ဒါပရိစ္ဆသမုပ္ပါဒကာ၆ပောက်ကမိစ္ဆာဒိဋ္ဌိအမြင်အသိတွေကြောင့်မလို့ပရိစ္ဆသမုပ္ပါလဲရတယ်ဘုရားကဟောထားတယ်မိစ္ဆာဒိဋ္ဌိတမာဒိဋ္ဌိအခုမြင်နေတာဟောလိုက်တာကအပယ်လေးပါးကိုခွေးရဝက်ကဲနွားရရေတဲကငါရအခုတောင်ကြီးတော့ငါတွေပေါ်တာပါလေတဲ့ဟိုအင်းလေးတဲမှာငဖိမ့်ပါအဲပိတ်တာတွေဖြစ်မယ်စိတ်ပါချဒီလိုနေမယ်ဆိုရင်တော့ယုံနာလည်းမသိဘူးလောဘဒေါသမောဟတရားတွေနဲ့ဖုံးလွှမ်းပြီးတော့ဒီလိုနေကြမယ်ဆိုရင်ကိုချိုးနေပြီသေကာနည်းစစ်စစ်စိတ်ကလေးလည်းထားမသိတော့ဘူးနတ်ပြည်ကိုသွားတဲ့စိတ်ကလေးမသိဘူးမြမ20သွားတဲ့စိတ်လည်းမသိဘူးနိဗ္ဗာန်သွားတဲ့စိတ်လည်းမသိဘူးအပယ်ချမယ်စိတ်လည်းမသိဘူးအကုသို့စိတ်ကုသို့စိတ်တယ်လည်းမသိဘူးဒီစိတ်တွေမှမသိတဲ့ပုဂ္ဂိုလ်ဘာမှမသိတဲ့ပုဂ္ဂိုလ်ကတော့ကျိမ့်စေတဲ့၄ဘက်ထောက်ရမှာပဲသမားစိတ်မှမသိပါမသိဘူးအဲဥပဇင်းတို့လည်း46နှစ်လုံးသိတယ်မသိခဲ့ဘူးမသိခဲ့တော့ကဲအခုတရားဒဂမများ46နှစ်လုံးလုံးကခွေးစိတ်ဝက်စိတ်နွားစိတ်ကြက်စိတ်ငရဲစိတ်ပိတ်တာစိတ်ဖြစ်တဲ့စိတ်တွေပရိစ္ဆသမုပ္ပါလဲတဲ့စိတ်တွေဟောပါပြီဗျအပေလေးပါးကိုစုံစုံမြုပ်တဲ့စိတ်တွေဟောပါပြီဗျအဲ့ဒီအသည့်အမြင်ကတော့ဗာလဲတဲ့မိစ္ဆာဒိဋ္ဌိအသည့်အမြင်ပါပဲဗျကဲမိစ္ဆာဒိဋ္ဌိအသည့်အမြင်ကနေပြီးသမာဒိဋ္ဌိအသည့်အမြင်ပရိစ္ဆသမုပ္ပါအခုလဲတဲ့တရားဟောပြီအပေလေးပါးကြားတဲ့တရားပရိစ္ဆသမုပ္ပါရက်နေတဲ့တရားပရိစ္ဆသမုပ္ပါလွတ်မြောက်သွားတဲ့တရားဟောပါအသည့်ဟောတော့ဘုရားကဘယ်လိုဟောထားလဲအသိတလုံးအများဆုံးနဲ့အသိတလုံးအရှိဆုံးနဲ့အသိတလုံးကိုရှိတာကိုသိရမယ်မရှိတာကိုမသိနဲ့တဲ့ဘုရားကဘယ်လိုဟောတာလဲခုနတုန်းကဟောလိုက်တဲ့တရားကမိစ္ဆာဒိဋ္ဌိအမြင်မိစ္ဆာဒိဋ္ဌိအသိအဲ့ဒီမိစ္ဆာဒိဋ္ဌိအမြင်အသိကမရှိတဲ့တရားတွေကိုမြင်တာမရှိတဲ့တရားတွေကိုသိတာအဲ့ဒါအတ္တပဲမရှိတဲ့တရားမြင်မရှိတဲ့တရားသိတာအတ္တဒါကြောင့်မလို့အပေလေးပါစုံစုံမြုပ်လူသေးလို့လူမဖြစ်တဲ့စိတ်အဲ့ဒါလူသေးလို့လူမဖြစ်ဘူးသာတတိချက်မှစိတ်ကဲလူသေးလို့လူဖြစ်တဲ့စိတ်ကိုဟောကြအောင်တွေ့ဦးဇင်ကကိုယ်စိတ်ကိုစစ်လာလို့စိတ်တွေကိုသိတယ်အခုပရိစ္ဆသမုပ္ပါလဲတဲ့စိတ်ခေါ်လိုက်တယ်အပေလေးပါးကိုစုံစုံမြုံမဲ့စိတ်ပရိစ္ဆသမုပ္ပါရပ်ပြီးတော့တခါတည်းလူဖြစ်မဲ့စိတ်ကိုဟောအောင်မယ်လူဖြစ်တဲ့စိတ်ကနေပြီးတော့လွတ်မြောက်သွားသူပရိစ္ဆသမုပ္ပါဘုံသုံးပါးလွတ်မြောက်သွားတဲ့စိတ်ကိုဟောအောင်မယ်ဒါပါကြောင့်လေဒီလိုဟောလေကိုစိတ်ကိုစစ်လို့ကိုမြစိတ်မစစ်ပါကိုစိတ်ကိုစစ်လို့ကိုသိလာတော့အဲ့တော့တရားဓမ္မများတောင်ကြီးကတရားဓမ္မတွေသိကြပါစေတော့လို့ဖောက်သိချာအဲ့တော့အပေလေးပါးကိုစုံစုံမြုပ်ပါဆိုလို့အဲ့တော့ခုနဟောလိုက်တဲ့ဥစ္စာပရိစ္ဆသမုပ္ပါလဲတဲ့တရားအခုဟောမှာကပရိစ္ဆသမုပ္ပါရက်တဲ့တရားရပရိစ္ဆသမုပ္ပါလွတ်မြောက်သွားတဲ့တရားရဟောတရားနှစ်ပါးရှိတယ်ခုနတော့ဟောလိုက်တာကမမြင်အပ်တဲ့တရားမသိအပ်တဲ့တရားမကြားအပ်တဲ့တရားမသိအပ်တဲ့တရားမနာအတ္တတရားမသိအတ္တတရားမစားအတ္တတရားမသိအတ္တတရားမထိအတ္တတရားမသိအတ္တတရားမကြမရှိတဲ့တရားတွေအခုရှိတဲ့တရားကဘာလဲမြင်အတ္တတရားသိအတ္တတရားကြားအတ္တတရားသိအတ္တတရားနာအတ္တတရားသိအတ္တတရားစားအတ္တတရားသိအတ္တတရားထိအတ္တတရားသိအတ္တတရားတကား၆ပောက်ကမမြင်အတ္တတရားရှိရင်မြင်အတ္တတရားရှိ
ไม่ได้อัดเดียร์ยาสิ่งไม่ได้อัดเดียร์ยาสิ่งพิจารณาสิ่งไม่พิจารณาสิ่งเดียร์ยาสิ่งเดียร์หน้าบ้าสิ่งละมุดที่จะสัปปะมาสิ่งนั่นเองสิ่งล็อกกี้ล็อกกี้เดียร์นัทานาสิ่งไอ้ดอกสิ่งที่กูทำผู้ที่ได้ใช้ยานะสารีจอบปีรอบห่อนี่เดียร์ยามีมุขขณะกูว่าเสียท่าเดียร์ยาสิ่งที่กูพิจารณาแต่การกมามีกูเข้าใจชาดาวิยาแต่การกมาดิน่าวเล่นลูกเล่นลูกดาวอุปนิสัยอารมณ์ธรรมะอภิวรรมะมุข อันลูกลงมาใจเดียวมันลูกเดียวพวกกูอ่ะเราเยี่ยมยอมไหมเราไปสงสารนะไอ้เราอันลูกลงมาเตียกูเจียมมาใจเตียมาเจียงกูว่าเรื่องลูกนั่นละกูอันลูกเตียลูกมาใจเดียวมันลูกเพื่อนเราอภิวรรมะเราอภิวรรมะไปสิอันลูกเตียมาเราย่าเลยไปจ้ะมันลูกเพื่อนเราสี่เดียวพวกกูเดียวสี่เดียวบ่เลยมันลูกเพื่อนเราสี่เดียวก็สี่ห้าสี่ร้อยมาไอ้ตัวมาสี่เลยไอ้เราอะกูคุณอาลงมาไม่สี่เดียวเตียกูอ่ะสี่เทนเดียกูหอยเดียวไม่สี่เดียว สี่เดียวกูพูดออกมาปริศนาสมบูรณ์เลยเดียร์ยาปริศนาสมบูรณ์ยาเดียร์ยาพยายามไปรู้ว่าอะไรนี่บ้านยาวจังเดียร์เบียดยาเลยสี่พันเดียร์ลีบาร์เลยสี่พันเดียร์ลีบาร์กับเบียดยาเลยกายากายาสี่พันทองเวรนาสี่พันทองเซจ้าสี่พันธรรมาสี่พันทองสี่พันเดียร์ลีบาร์สิไอ้สี่พันเดียร์ลีบาร์ครับพยายามนี่บ้านยาวจังเดียร์เบียด สี่พันเดียร์ลีบากันด้วยลูกนี่บ้านยาวจังเดียร์ไม่ใช่กูเด้ไม่ใช่มาปฏิปทาอะไรล้างจ้าวพยายามเอ้ยดอกอุปสรรคโหดมากมาตีดอกไปรูปเจ็ดลองไปกันดิเพี้ยไปดอกตะขาเดจ้าวลองไปตะขาเดเจ้าหนอนั่นเส้นเนี่ยจะละอายุจีจีอีกครั้งรู้เสียยังไม่ตีเดียร์ยาสูบไปดอกตะขาเดกูเจ้าไรเดอุตสาหะนั่นเส้นเนี่ยจะละเอ้ยดอกตะขาเดกูมาเนี่ยอุปสรรคเจ้าอะไรเดียร์ดิฟีบงลีดิกู ไม่ใช่เดียร์เดี๋ยวอุดมว่าสิใช่เดียร์กูสิเดียร์ฟีบงลีดิกูตะการกมามีพ่อเดชะไอ้ดอกพยาโหดาดากาพาเลดสตรีปิชานเดียร์ลีบาสิสตรีปิชานเดียร์ลีบาสิโรกายาสตรีปิชานกายานุบาตนาเวรนาสตรีปิชานเวรนานุบาตนาเซิดาสตรีปิชานเซิดานุบาตนาธรรมาสตรีปิชานธรรมานุบาตนาสตรีปิชานเดียร์ลีบาสิไอ้ดอกกายาสตรีปิชานกายานุบาตนาสุระ บอกได้ว่าไม่ดีเวรนาสตรีปิชานเวรนานุปัตนาสุระสระกามยาดีเสด็จดาสตรีปิชานเสด็จดานุปัตนาสุระอนาคัญยาดีธรรมาสตรีปิชานธรรมานุปัตนาสุระยานามยาดีสตรีปิชานเดียร์ลีบาไอ้ดอกพยายามทับเกิดอะไรก็ทับเกิดเดียร์ยามอยู่พยายามทับเกิดแต่ช่วงกายาสตรีปิชานกายานุปัตนาสุระมาเลยไม่ดีแต่มาทับเลยไม่ดีอุบิปัตนาสุระมาเลยไม่ดีละมาดิเจียนยาเลยไม่ดีเอ๊ะ คุณอาดงอ่ะแต่การกำลังจะฮอลเลย์เดอร์อุตสาหกรรมล็อบบี้ยินดีต้อนรับยังมองหาเย็นเย็นต้องยินดีเลยเดอร์เอร่าบาร์เดอร์เบจ้าไม่ใช่อะคุยยินซีอยู่ไหมไปยินซีไปในน้ำมายินซีเราอยู่ไหมเอ๊ะสตรีประธานที่อาลีบาร์ในไลท์ท็อปอธิการอาดงอ่ะอุปสรรคเลยลิสเซนเนชั่มเนลงว่ามาดีเกว่าพยายามใจเนี่ยเด็ดเด็ดอธิการมาดีเกว่าปารีสติเกลเลยเด็ดพยายามกันว่าดีอยู่ในดีนะฮะเล็กขนาดไม่ใช่เด็กกว่าเลยเป็นเล็กขนาดเลยน่าอีเล็กขนาด อาตัวใหญ่เล็กขนาดเล็กขนาดตรงบ้านอุ้มเส้นหนูอธิการอะไรตรงบ้านตีชาเลยอธิการอเมย์อภิญญาพี่เลยเล็กขนาดตรงบ้านดีกันพยายามอะไรดีขนาดยี่กันเล็กขนาดตรงบ้านอธิการอุ้มเส้นเลี้ยงเส้นเนี่ยชาวเนี่ยลงตีกันอเมย์อภิญญาก็ไปรู้เดียวเลยเด้อข้างเงี้ยเงี้ยบุปฏิโกเซปฏิโกเซอเมย์ลงเดือดหรือวะฮัลโหลเลยปฏิการปฏิการไปหรอปฏิจะลงชาเลยอันนี้ซะโซซะโซอะไรดีอันนี้ซะ ปฏิเดลงตะกายไปดูข้าลุโซดูข้าลุโซปฏิเดลงโซอนาตาเอ้ปฏิเสียจ้าเบปฏิโยอเมย์อภิเดชเซมเบลุปฏิเดลงชาลัยอเนซาปฏิเดลงชาลัยโตคาปฏิเดลงชาลัยอนาตาเอ้ดีโลอเมย์อภิมยาเซมเปเดปฏิเดลงโอชาลัยอเนซาปฏิเดลงชาลัยยันโตคาปฏิเดลงชาลัยยันอนาตาลุเอราเบติก ไอ้ดิอนาตาอเมย์พีเซมีเดอเนซ่าทุกข์อนาตาตาดิเอ็ดดิเล็กขนาดไปดิเกพยาใจเนี่ยเด็ดเด็ดเล็กขนาดสบายวะกูสามีเนี่ยวมาดิเกมาดิเกเราไม่บาปยาเซมไปเกเดอเนซ่าอะคุ้มสี่ล้านรอดพยาใจเนี่ยเด็ดเด็ดเล็กขนาดสบายวะสามีเนี่ยสบายดีอะไรกูสี่ล้านรอดอเมย์พีดิเซมไปทาร์เดอเนซ่าทุกข์อนาตาบาเนซ่าบาทุกข์บาอนาตาเลยลูกสี่ล้านเลยมาชีเดียร์ดีอะไรกู โอ้กวยตัวเรอเนซ่าโอ้กวยตัวเรอเนซ่าปะกังกวยลูอเนซ่าขนมใจใจเด่นนาตัวเรโตคา
လူသေးတော့မြင်တော့အနာတာအဲ့ဒါဥခွဲအနေစပကံခွဲအနေစခလုတ်တိုက်လို့ဒုက္ခလူသေးလို့အနတ္တဒါသိတကယ်ဖရာကြိုက်နှစ်သက်တဲ့လက္ခဏာသဘာဝကိုသိလားမသိခဲ့မသိခဲ့တော့ပါလေတဲ့အမေအဖေသင်ထားတဲ့အနိစ္စဒုက္ခအနတ္တအိုးကွဲလို့အနိစ္စဗကံကွဲလို့အနိစ္စခလုတ်တိုက်လို့နာသွားတဲ့ဒုက္ခလူသေးလို့အနတ္တဒါပဲမြင်တယ်ဖရာကြိုက်နှစ်သက်တဲ့လက္ခဏာသုံးပါးကိုမမြင်ဘူးဘယ်လက္ခဏာလဲတဲ့နာဤလက္ခဏာယုတ်ဤလက္ခဏာအတုပဤလက္ခဏာလက္ခဏာသုံးပါးရှိဒီခန္ဓာကြီးမင်းတို့ခန္ဓာဟာတဲ့လက္ခဏာသုံးပါးပဲရှိတယ်တဲ့ဘာရှိတယ်กว่าတဲ့ဒီခန္ဓာကြီးဖယားကဘိတ္တကသုံးပုံဖယားကထားပြခဲ့တဲ့ပရိယတ်ထားပြခဲ့တဲ့ဘိတ္တကသုံးပုံဓာတ်ကြီးလေးပါးရဲกว่าတဲ့အာယတနာရဲกว่าတဲ့ခန္ဓာ၅ပါးရဲတဲ့နာဤလက္ခဏာရဲတဲ့ယုတ်ဤလက္ခဏာရဲတဲ့အတုပဤလက္ခဏာရဲတဲ့သစ္စာလေးပါးရဲ့တဲ့မဲ့ခင်ရှိပါရဲ့တဲ့နာယုတ်ပဲတဲ့ယုတ်နာရဲ့ဒါပဲရှိတယ်ကုံရောတဲ့မင်းတို့ဒါကြည့်ဟဲ့ဖယားကဟောတာအဲ့တော့ခန္ဓာရှာလိုက်တဲ့အချိန်ကသတိပဋ္ဌာန်104ပါးနဲ့လိုက်ဘယ်လိုလိုက်ကနဦးစိတ်ကလေးကဦးမင်းတို့လိုက်ပုံလိုက်နည်းပြောပြပါတယ်တောင်ကြီးကတက္ကရာကမဒီလိုက်ပုံလိုက်နည်းကိုသိနောက်လဲကျင့်တတ်အောင်လို့ဦးမင်းကတရင်တည်းနည်းပြန်ပါဦးအဲ့တော့ဒါကြောင့်မလို့သေးသေးချာချာတရားနာတာနဲ့လည်းပဲဒီမဲ့အသိဉာဏ်လေးတွေဝင်သွားပြီးတော့ဒီမဲ့သောတာပန်ဖြစ်ခြင်းဖြစ်မဲ့အပေတကားဖြစ်ခြင်းဖြစ်မဲ့တရားဟာနာရင်ဒီမဲ့သဘောပေါက်သွားတဲ့အော်ဒါအကုသိုလ်စိတ်ဒါကုသိုလ်စိတ်ဒါကအဲမဟာကုသိုလ်စိတ်ပါလားလို့ဒီလိုတရားနာလိုက်လို့ဖရက်လက်ထက်ကလည်းဒီမဲ့သဘောတကားတာနာကြတာနဲ့အကြောင်းတရားအကျိုးတရားသိပြီးအမှန်နဲ့အမှားတွေသိသွားလို့သမုဒိသစ္စာပရမသစ္စာနှစ်နယ်ကံကတ္တသိသွားတဲ့သောတာပန်ကြီးတွေသွားသောတာပန်ဆိုတာအမှားနဲ့အမှားနှစ်ဌာနပညာပရမဒီလိုသိသွားတာပညာပရမစပ်ပြီးသိသွားတာအဲတရားနာတာ ਨੇ ဒါကြောင့်မလို့သေးသေးချာချာကိုနာကြပါလို့သဘောပေါက်ဥပဇင်ကအဲတရားဟောမိလို့ချင်းလဲဒကာဒကမတွေအပေဒကပိတ်အောင်လို့သဘောကိုသေချာစိတ်တွေကိုဟောတာအဲ့တော့ဒကာဒကမများလဲသကာနဲ့နာသေးသေးချာချာစိတ်တွေကိုဟောတာစိတ်တွေဟောတော့အခုသေးသေးချာသဘောပေါက်အောင်သေးသေးချာနာပါအဲအပေလေးပါတော့အောင်မနာတဲ့ပုံကတော့တူတူရမှာမဟုတ်ဘဲ ਨੇ ဒါကြောင့်မသိသူကြော်သွားသိသူဖော်စားအဲ့တော့ဘယ်နဲ့ကြောင့်လဲတဲ့ခန္ဓာကိုရှားလိုက်တယ်ဖယားကြိုက်နေတဲ့အသိသိအောင်လို့ရှားကြည့်တယ်သတိပဋ္ဌာန်တရား၄ပါးနဲ့လိုက်ဘယ်လိုလိုက်လဲကတုစိတ်ကလေးဟာအာနာပါနသတိအာနာပါနဇာဇာယူလိုက်ဘယ်လိုဇာယူလိုက်တယ်စိတ်ကလေးဟာဇာဆိုတဲ့ဥစ္စာကဘယ်လိုဟာလဲတဲ့စိတ်ကလေးတင်းငိမ့်တာစိတ်ကလေးညှို့လာဒါသမารိဆိုတာတီးကြီးတာဇန်ခေါ်တယ်အဲ့တော့အာနာပါနသတိအာနာပါနဇန်ယူလိုက်ဘာတွေယူလိုက်တယ်ဝါရောယုတ်ဤလက္ခဏာသဘာဝကိုယူလိုက်တယ်ဘယ်လိုယူလိုက်လဲအစ္ဆတာသဏ္ဍာန်ကတွန်းလိုက်တဲ့သဘောလေးဗဟိတာကကံပိုးလိုက်တဲ့သဘောလေးဝါရောယုတ်ဤလက္ခဏာဝါရောဓာတ်ဤသဘောဝါရောယုတ်ဤသဘောကဘာလဲဝါရောယုတ်ဤသဘောကတွန်းတဲ့သဘောကံတဲ့သဘောလှုပ်ရှားတဲ့သဘောငြိမ်ဝှက်ပြီးပြပြီးထောက်ခံနေတဲ့သဘောအော်ခန္ဓာမှာရှာလိုက်တော့အစ္ဆတာသဏ္ဍာန်ကတွန်းတဲ့သဘောလေးဗဟိတာကကံပိုးလိုက်တဲ့သဘောလေးတွန်းတာလေးလည်းသိလိုက်တယ်ကံဓာတ်လေးလည်းသိလိုက်တယ်တွန်းတာလေးလည်းသိလိုက်တယ်ဓာတ်လေးပဲသိဓာတ်လေးသိသိတော့နာလေးကဘယ်အောင်သွားမသွားတော့ကြာကြာထိုင်ပါများလာတော့အောက်ကအမားနဲ့ကိုယ်နဲ့တွေ့လာတဲ့အချိန်ခါကျတော့ဖသဝေဒနာဖြစ်ဝေဒနာဖြစ်လာတဲ့အချိန်ခါကျတော့နာသီးပြတွန်းတဲ့ကံနဲ့သိနေတဲ့နာမနေနိုင်တော့ဘူးဖယားကသတိပဋ္ဌာန်တရားဝေရဏအဲကာယဝေရဏစိတ်တဓမ္မတဲ့သတိပဋ္ဌာန်တရား၄ပါးသူသဘောတိုင်းလိုက်သွားပါတဲ့ငါသဘောမလုပ်ပါနဲ့ငါသဘောလုံရင်အတ္တတယ်သူသဘောလုံရင်အနတ္တတယ်အဲ့တော့သူသဘောအတိုင်းဟာပြကနဦးတော့အတ္တနဲ့လုံရင်မင်းဒီနေရာသိဆိုပြီးတော့တွန်တာလေးသိကန်တာလေးသိတွန်တာလေးသိကန်တာလေးသိသိသိကြာကြာထိုင်မှများလာတော့ဝေရဏဖြစ်လာတယ်အဲ့ဒီတော့ကနဦးဆောင်တက်ဘာတကတက်လာတယ်အဲ့တော့အခုယောဂီပုဂ္ဂိုလ်တွေအခုလာရောက်တဲ့တရားဓမ္မတွေလည်းပဲပထဝီရုပ်တဲ့အာဘောရုပ်တေဇောရုပ်ဝါရောရုပ်ဓာတ်ကြီးလေးပါရှိတဲ့နေ့ကပထဝီဓာတ်ကလည်းသတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်အာဘောရုပ်ကသတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်တေဇောရုပ်ကသတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်ဝါရောရုပ်ကသတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်ဓာတ်ကြီးလေးပါကဓမ္မပါသတ်လိမ့်တကြီးလေးပါတပါးပါတတ်တော့အရိယသူတော်ကောင်းများကအခုကတည်းကခဏခဏသေကြည့်သေကြည့်တော့ငါဘယ်ရုပ်ကသတ်မယ်ဆိုတော့သိကြတယ်ဝိဆာညာရ
ဝိဇ္ဇာညာကြတော့သိရမှာမကြောက်ပုရုษင်အကားများကတော့သိရမှာကြောက်တယ်ဆရာဝန်အားကိုးတယ်ဆရာဝန်ကြီးတွေလှေတာပွားတာပဲဟဲ့ပုရုษင်များသိရမှာကြောက်တယ်အရိယာများကသိရမှာမကြောက်ဘာနဲ့ပြဘာနဲ့ဖြစ်ဖြစ်သိတယ်ဘာကြောင့်လဲတမာရီကရှိတာလားစိတ်ကလေးတင်းငြိမ်အောင်ထားနိုင်တဲ့ဝိဇ္ဇာပညာရတာပုရုษင်များကတော့ဘယ်သွားလို့ဘယ်လာရမှာမသိတဲ့ပုဂ္ဂိုလ်သိရမှာကြောက်တာပေါ့အပုရုษင်ဒါကြောင့်မလို့အပယ်ချင်းတာသိရမှာကြောက်တယ်ကွာဒေါသစိတ်အပယ်သွားပြီငရဲကြတယ်သိရမှာကြောက်ပြီလေအရိယသူတော်ကောင်းများသိရမှာမကြောက်ဘူးကိုသွားရမယ်ဘုံကိုမြင်နေရဗျမသွားရမယ်ပုဂ္ဂိုလ်ကဗျမမြင်ပြီနတ်ပြည်သွားရမယ်ပုဂ္ဂိုလ်ကနတ်ပြည်မြင်တယ်နိဗ္ဗာန်သွားရမယ်ပုဂ္ဂိုလ်ကနိဗ္ဗာန်မြင်နေပြီငါသွားရမယ်ဘုံသားငါသွားရမယ်နေရာဒါကိုဆိုသိတာသိရမှာဘယ်တော့မှမကြောက်ဘူးပုရုษင်များကတော့ဘာမှမမြင်ပဲကိုသူတို့မြင်နေတာကလောဘဒေါသမောဟဒါပဲရှိတော့ကန့်နေရောအဲ့ဒါကြောင့်မလို့ဘယ်တော့မှမမြင်ဘူးအရိယများကတော့ဒီလိုမြင်နေတာမဟုတ်ဘူးသမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိဓမ္မစက္ကုံကြီးပွင့်ပြီးတော့နေဒါကြောင့်လို့ဘုရားရှင်ကိုတော်မြတ်ကြီးကလည်းဓမ္မစက်ကြာတရားတော်မြတ်ကြီးဟောတာဘယ်လိုဟောတာလဲစက္ကုံဥဒ္ဓပါရိညာနာဥဒ္ဓပါရိပညာဥဒ္ဓပါရိဝိဇ္ဇာဥဒ္ဓပါရိအာလောကောဥဒ္ဓပါရိဘုရားဟောတာအလကထားခဲ့တဲ့တရားတွေပေါ့အဲသမာဓိရှင်ထိုးထွက်ပြီးလောကသုံးပါးဘုံသုံးပါးအကုန်သိတာအဲဒီတော့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်လိုက်တဲ့အချိန်ခါကျတော့ဓာတ်ကြီး၄ပါးဟာတပါးပါးကဥဆောင်တက်တယ်ပထဝီဓာတ်ကဥဆောင်တက်လာတဲ့အချိန်ခါတင်းလာတယ်တောင့်လာတယ်ထုံလာတယ်ကျင်းလာတယ်အောင်းလာတယ်ကိုက်လာတယ်ဒါသူကသတ်မှာဥဆောင်တက်လာသူကိုပထဝီဓာတ်သတ်ပြီတဲ့ဒါကြောင့်မလို့တရားဆိုတာတထိုင်နဲ့လည်းအပယ်လွတ်ပါလေလို့တရားရကမှများအဲပထဝီဓာတ်ဥဆောင်တက်လာလို့ချင်းနောက်ကအာဘောလည်းပါတယ်တေဇောလည်းပါတယ်ဝါရောလည်းပါတယ်ဓာတ်ကြီး၄ပါးတစ်ထပ်ဖြစ်လာတင်းတယ်တောင့်တယ်လို့ဥဆောင်တက်လာလို့တင်းတာကိုအရင်သိလိုက်လို့ပထဝီဓာတ်ရဲလို့ပထဝီသဘောရဲလို့ပထဝီရုပ်ရဲလို့ပြောရနောက်ကအာဘောလည်းပါတယ်တေဇောလည်းပါတယ်ဝါရောလည်းပါတယ်ဓာတ်ကြီး၄ပါးတစ်ထပ်တက်လာတစ်ထပ်ဖြစ်အဲ့တော့နှာလေးပြတွန်းတယ်ကန်တယ်သိနေတဲ့နန္တရားဟာဖြင့်တင်းတာပေါ်တော့တင်းတယ်လို့သွားသိလိုက်တယ်ဝေဒနာနဲ့ခံစားပါတယ်ဝေဒနာခံစားတော့အစ္ဆတ္တသဏ္ဍာန်ကနှာလေးပြတွန်းတာကန်တာသိနေတာကာယသတိပဋ္ဌာန်ဝေဒနာသွားပြီးသိလိုက်ဝေဒနာသွားပြီးသိလိုက်တဲ့အချိန်ခါကျတော့နာဝေဒနာခံစားနေဝေဒနာခံစားရတော့ဝေဒနာသတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးနဲ့လိုက်ဘုရားကဟောထားတာသတိပဋ္ဌာန်ကာယဝေဒနာစိတ်ဓမ္မလို့ဟောထားတာကိုကနဦးစိတ်ကလေးကတော့နာတိပြတွန်းတာကန္နာသိတာကာယသတိပဋ္ဌာန်ကြာကြာထိုင်မှမြလာတော့အောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အခါဖသဝေဒနာဖြစ်လာတော့ဓာတ်ကြီးလေးပါပေါ်လာပထဝီပေါ်လာတဲ့အချိန်ကတင်းလာတယ်ဆိုတော့တင်းတယ်လို့နာကနာတိပြသိနေတဲ့နန္တရားမနေနိုင်တော့ဘူးဝေဒနာသွားပြီသိဝေဒနာသိလိုက်တော့ဝေဒနာခံစားနေတော့ဝေဒနာသတိပဋ္ဌာန်ဝေဒနာကိုတင်းညာပေါ်လာတော့တင်းတာကိုမသိဘူးတင်းတာရှုလိုက်လို့ရှိရင်ကဘာလာစားတည့်တဲ့ကတင်းတယ်လို့သိတာတင်းတာလို့မရှုဘုရားကဘာဟောထားလဲဓာတ်ကြီး၄ပါးတဲ့ခန္ဓာ၅ပါးတဲ့နာမ်ဤလက္ခဏာတဲ့ရုပ်ဤလက္ခဏာတဲ့အတုပ္ပဤလက္ခဏာတဲ့ဘုရားကဟောထားခန္ဓာ၅ပါးတဲ့ဘုရားဟောထားတော့နာဝေဒနာသွားခံစားလိုက်တော့ဝေဒနာခန္ဓာကိုလိုက်ဘယ်လိုဝေဒနာခန္ဓာလိုက်တယ်လဲဝေဒနာဒီနာဘုရားကဟောထားဝေဒနာခန္ဓာဝေဒနာခံစားမှုသဘောကိုလိုက်ဘယ်လိုလိုက်လဲတင်းတာကိုမလိုက်ဘူးအကျိုးတရားကိုမလိုက်အကြောင်းကိုသတ်အနုဒီတင်းတာကြီးအကျိုးတရားကြီးပဲတောက်တာကြီးအကျိုးတရားကြီးပဲဒီတောက်တာတင်းတယ်ကိုအကျိုးတရားကြီးကိုမလိုက်အကြောင်းကိုနံကိုသတ်လိုက်စိတ်တသင်္ခါရဖြစ်မှာဆိုလို့အကြောင်းကိုသတ်လိုက်တယ်ဘယ်လိုသတ်လိုက်တယ်တင်းတာပေါ်လာတော့တင်းတယ်လို့လက်ဦးစိတ်ကလေးကသွားသိလိုက်မင်းကတင်းတာမဟုတ်ပါဘူးကွာတင်းတယ်တောက်တယ်ထုံတယ်ကျင်တယ်လို့မရှိဘူးဘာရှိတယ်လဲအော်မင်းဖောက်ပြန်တဲ့ရုပ်ဝေဒနာပါကွာတို့သိရဝေဒနာဘောကိုတင်းတယ်လို့သိတဲ့စိတ်ကစိတ်ကလေးမြန်မြန်ပြောင်းပလိုက်ဝေဒနာဘောတဲ့စိတ်ဝိပဿနာညာဝိပဿနာစိတ်နဲ့ဒါကြောင့်မလို့ဒကာဒကမများလဲတောင်ကြီးကဒကာဒကမတွေကျင့်တဲ့ပုဂ္ဂိုလ်တွေရှိကြလိမ့်မယ်နိဗ္ဗာန်သွားမဲ့အရိယာသူတော်ကောင်းကြီးတွေသောတာပန်လောကီးတွေလည်းရှိကြလိမ့်မယ်သရဂံလောကီးတွေလည်းရှိကြလိမ့်မယ်အနာဂံလောကီးတွေရှိကြလိမ့်မယ်ပါရမီရင့်သားတဲ့ပုဂ္ဂိုလ်တွေလည်းရှိကြလိမ့်မယ်အဲ့တော့ရှိတဲ့စိတ်တွေကိုအသိစိတ်တွေကိုသောတာပန်အစိတ်တွေသရဂံစိတ်တွေဒါတွေကိုတရားဓမ္မများအသိစိတ်ကလေးတွေပြောပါအဲ့တော့ဘယ်လိုကနဦးစိတ်ကလေးကအပြင်ဘယ်လိုသွားပြီးအကုသိုလ်စိတ်ဖြစ်လိုက်ပြန်ပြီအကုသိုလ်စိတ်ကပဲစိတ်လဲတင်းတာပေါ်တော့တင်းတယ်လို့သွားသိလိုက်တာအကုသိုလ်စိတ်အဲ့ဒီအကုသိုလ်စိတ်ကိုမက်စိတ်ကသတ်လိုက်မယ်ဘယ်လိုသတ်လိုက်ရှေ့စိတ်ကဖြစ်ပြက်သွားတဲ့လောဘစိတ်တင်းတယ်လို့သိလိုက်တဲ့စိတ်ဟာတင်းတာကိုမခံစားခြင်းနဲ့ဒေါသစိတ်ဖြစ်ပြီးအဲ့ဒီဒေါသစိတ်ဖြစ်တာတင်းတယ်လို့ကန့်ညှိလိုက်တဲ့စိတ်က
ရာဂစိတ်ကကြိလိုက်တာလောဘစိတ်မခံစားကျင်တာဒေါသစိတ်အဲ့ဒီရာဂစိတ်ဒေါသစိတ်ဖြစ်ကုန်မောဟစိတ်ဖြစ်ကုန်တင်းတယ်လို့သွားသိရတာကိုအဲ့ဒါအကုသိုလ်စိတ်အဲ့ဒီအကုသိုလ်စိတ်ဖြစ်မှာဆိုလို့မဟာကုသိုလ်စိတ်ဝိပဿနာညာဝိပဿနာစိတ်မဲ့ကုသိုလ်စိတ်ကနေပြီးတော့နောက်ကနေပြီးနောက်စိတ်ကလိုက်ပါလိုက်မင်းဟာတင်းတယ်တောင်းတယ်ထုံတယ်ကျင်တယ်အောင့်တယ်ပူတယ်အေးတယ်လှုပ်တယ်ရွတယ်ဆင်းရဲတယ်ချမ်းသာတယ်မရှိပါဘူးကွာမင်းဘာရှိလဲဖောက်ပြန်တဲ့ရုပ်ဝေဒနာသာရှိဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဒီလိုရှိဖောက်ပြန်တဲ့ရုပ်ဝေဒနာဒီသိတော့အဝေဒနာနဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာလဲဦးတော့စိတ်ကလေးကပဲလို့ဖြစ်လာကနဦးစိတ်ကလေးဟာတင်းနာပေါ်လိုက်ပြီဆိုရင်တင်းတယ်လို့လဲဦးစိတ်ကလေးဟာသွားတည်လိုက်တယ်တင်းတယ်လို့တည်လိုက်တဲ့စိတ်ကဒါအကုသိုလ်စိတ်အပယ်သွားမယ်စိတ်ဝေဒနာပေါ်မှာအကုသိုလ်စိတ်ဖြစ်သွားအဲ့ဒီစိတ်ကနေပြီးနောက်စိတ်ကနေပြီးမဲ့ကုသိုလ်စိတ်ဝိပဿနာညာဝိပဿနာစိတ်ကအဲ့ဒီအကုသိုလ်စိတ်ကိုနောက်ကယုံနာနဲ့သတ်လိုက်တယ်ဘယ်လိုသတ်လိုက်တယ်လဲမင်ဟာတင်းတယ်လို့မရှိပါဘူးကွာဖောက်ပြန်တဲ့ရုပ်ဝေဒနာပဲဆိုဖောက်ပြန်တဲ့ရုပ်ဝေဒနာကိုအကုသိုလ်စိတ်ကနေပြီးတော့ဝိပဿနာညာဝိပဿနာစိတ်နဲ့မဲ့ကုသိုလ်စိတ်ကိုယုံနာနဲ့ယုံနာဘောကိုစိတ်ကလေးသိတာအဲ့ဒါပါလေတဲ့မဲ့ကုသိုလ်စိတ်ဘုရားကစိတ်ပဲဟောတယ်အဲ့တော့တင်းတာမရှိတော့ဘူးဘာရှိလိုက်တယ်တဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့ဒီလိုသိထားတယ်စိတ်ပြောင်းပလိုက်ဝေဒနာဘဝနေပြီးစိတ်ပြောင်းပလိုက်ဝိပဿနာညာဝိပဿနာစိတ်ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဒီလိုသိတယ်တင်းတာကပြက်သွားပြန်နောက်ထုံတာကြီးပေါ်လာတယ်ထုံတယ်လို့လည်းဦးသွားသိလိုက်ထုံတယ်သိလိုက်တော့မင်းထုံတာမဟုတ်ပါဘူးကွာဒီဝေဒနာဘဝနေပြီးဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့တခါစိတ်ပြောင်းပလိုက်အဲထုံတယ်ဆိုတဲ့အကုသိုလ်စိတ်ကိုနောက်ကယုံနာဝိပဿနာညာဝိပဿနာစိတ်နဲ့မဲ့ကုသိုလ်စိတ်နဲ့သတ်ပလိုက်အဲ့ဒီမှာຢາກစိတ်ဒေါသစိတ်အဲ့ဒီပုံမှာဖြစ်တော့ဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့ဒီလိုပဲသိတာတင်နာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာထုံနာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာကြိုက်ထားပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာကြက်ထားပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာအစနဲ့အလေအဆုံးလိုက်ပြီးတခါတလုံးတာဓာတ်ကြီးလေးပါတခါတည်းကိုဘာရှုလိုက်တယ်လဲတင်နာလည်းမရှိတော့ဘူးတောင်းတာလည်းမရှိတော့ဘူးထုံတာလည်းမရှိတော့ဘူးအောင့်တာလည်းမရှိတော့ဘူးကြက်ထားလည်းမရှိတော့ဘူးဒီစိတ်တွေချုပ်ပဲစိတ်တွေဖြစ်နေစိတ်တသင်္ခါရအဲ့ဒီမှာချုပ်တယ်ဘာရှိတယ်မိစ္ဆာဒိဋ္ဌိပြုတ်သွားပြီတော့သမာဓိဒိဋ္ဌိဖြစ်ဝေဒနာပေါ်မှာဘယ်လိုဖြစ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာဖောက်ပြန်တဲ့သဘောလေးကိုသိလိုက်တာကရုပ်ကိုပိုင်းခြားသိတဲ့စိတ်နောက်စိတ်ကလေးကဝေဒနာကိုသိလိုက်တာကနာမ်ကိုဝေဒနာခန္ဓာနာမ်ကိုသိလိုက်တဲ့စိတ်ဒါဝိပဿနာညာဝိပဿနာစိတ်နဲ့သိအဲတင်းတယ်လည်းမသိတော့ဘူးတောင်းတယ်လည်းမသိတော့ဘူးထုံတယ်လည်းမသိတော့ဘူးအောင့်တယ်လည်းမသိတော့ဘူးကြိုက်တယ်လည်းမသိတော့ဘူးကြက်တယ်လည်းမသိတော့ဘူးဆင်းရဲတယ်လည်းမသိတော့ဘူးချမ်းသာတယ်လည်းမသိတော့ဘူးဘာပဲဖောက်ပြန်ဖောက်ပြန်ဖောက်ပြန်တဲ့ရုပ်ဝေဒနာဒါပဲသိတာဖောက်ပြန်တဲ့ရုပ်ဝေဒနာကနေပြီးဝေဒနာသည်နာမဲလို့ဆိုပြီးနာစိတ်ပြောင်းပလိုက်ဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာဒီနာမလားလို့တခါတည်းနာစိတ်ကိုပြောင်းပလိုက်နာစိတ်အဲတခုပြီးတခုဖောက်ပြန်တဲ့ရုပ်ဝေဒနာဖောက်ပြန်တဲ့ရုပ်ဝေဒနာဖောက်ပြန်တဲ့ရုပ်ဝေဒနာဒါပြဝေဒနာဝေဒနာကနေပြီးနာစိတ်ကိုပြောင်းပလိုက်တယ်ဒီဝေဒနာဘောကကြီးပြောင်းတာဓာတ်ကြီးလေးပါရုပ်ဝေဒနာဘောကကြီးစိတ်ကလေးပြောင်းပလိုက်တာနှုတ်ပညာကိုစိတ်တည်ပဲအပယ်သွားတာလဲစိတ်နတ်ပြည်သွားတာလဲစိတ်မြမ20သွားတာလဲစိတ်နိဗ္ဗာန်သွားတာလဲစိတ်ဘုရားကစိတ်ပြန်ဟောအဲ့တော့မရှိတဲ့တရားကိုမသိတော့ဘူးရှိတဲ့တရားကိုသွားသိတယ်ဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာသည်နာနာစိတ်ကိုပြောင်းပလိုက်နာစိတ်ကနေပြီးတော့ဝေဒနာသည်နာနာသူသောဘာလုတ်တတ်တယ်လဲဆိုပြီးတော့ဝေဒနာဘောကိုသူသဘောလိုက်ကြည့်နာမနာကြည့်လိုက်တော့နာဤသဘောသူသဘောကိုတွေ့ဘယ်လိုတွေ့လဲဩတွေ့ပြီသူသဘောဝေဒနာဘောကိုတင်နာလေးနဲ့ခံစားလိုက်တဲ့သဘောတောင်းနာလေးနဲ့ခံစားတဲ့သဘောထုံနာလေးလည်းခံစားလိုက်တယ်အောင့်နာလေးလည်းခံစားလိုက်တယ်ကြက်ထာလေးလည်းခံစားလိုက်တယ်ပူဓာလေးလည်းခံစားလိုက်တယ်အေးဓာလေးလည်းခံစားလိုက်တယ်လှုပ်ဓာလေးလည်းခံစားလိုက်တယ်ငြိမ်ပြီးနေတဲ့ဟာလေးလည်းခံစားလိုက်တယ်အော်နာဤသဘောဟာသူ့သဘောခံစားပြီးပြက်နေတဲ့သဘောပါလားလို့ဒီလိုသိလိုက်ဟောခံစားပြီးပြက်နေတဲ့သဘောလေးကိုသိခံစားပြီးပြက်တယ်ခံစားပြီးပြက်တယ်ခံစားပြီးပြက်တယ်ခံစားပြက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 ်တင်းနေတောက်နေထုံနေကျင်နေဆိုတဲ့စိတ်တတဲ့ခါရတဲ့ချုပ်ပရိစ္ဆာသမုပ္ပါယရတ်သွားတယ်။ဘာကြောင့်ရတ်တယ်လဲ။တင်းတယ်လည်းမသိတော့ဘူးတောက်တယ်လည်းမသိတော့ဘူးဝေဒနာဘာပဲပေါ်ပေါ်ခံစားတာပဲသိတော့။အဲ့ဒီအစ္ဆတသဏ္ဍာန်ကမဟာဘုဒ္ဓတကြီးလေးပါဘောကဖြစ်ပြနေတဲ့ဖောက်ပြန်နေတဲ့ယုတ်တရားတွေဟာ
တင်းနေလည်းမသိတော့ဘူးတောက်နေလည်းမသိတော့ဘူးထုံနေလည်းမသိဘူးကျင်းနေလည်းမသိဘူးအောက်နေလည်းမသိဘူးကြိုက်တယ်လည်းမသိတော့ဘူးကြက်တယ်လည်းမသိဘူးချွေးတွေကြလာတယ်လည်းမသိတော့ဘူးပူတယ်လည်းမသိဘူးအေးတယ်လည်းမသိဘူးလှုပ်တယ်လည်းမသိဘူးတွန်းတယ်လည်းမသိဘူးကန်းတယ်လည်းမသိဘူးဆင်းရဲတယ်လည်းမသိဘူးချမ်းသာတယ်လည်းမသိတော့ဘူးဘာပဲသိတယ်လဲဓာတ်ကြီးလေးပါဘာပဲပေါ်ပေါ်နာဣခံစားတဲ့သဘောတင်းနာပေါ်လဲခံစားတဲ့သဘောတောက်နာပေါ်လဲခံစားတဲ့သဘောထုံနာပေါ်လဲခံစားတဲ့သဘောအောင့်လာတာပေါ်လဲခံစားတဲ့သဘောကြက်ထားပေါ်လဲခံစားတဲ့သဘောချွေးတွေကြလာလဲခံစားတဲ့သဘောပူတာပေါ်လဲခံစားတဲ့သဘောအေးတာပေါ်လဲခံစားတဲ့သဘောလှုပ်တာပေါ်လဲခံစားတဲ့သဘောတွန်းနာပေါ်လဲခံစားတဲ့သဘောနိုင်လက္ခဏာတပါတီးသွားဧကောဓမောတစ်ခုကြီးလေးတည်သွားနာဖြစ်ပြတ်ဆုံးသွားဝေဒနာဘောကနာဖြစ်ပြတ်ဆုံးသွားစိတ်တသင်္ခါရချုပ်သွားပြီပြစ္ဆုတ်ပံတဲ့တယ်လေးခံစားပြီပြည့်တဲ့သဘောနာအိတ်လက္ခဏာတစ်ခုလည်းဖြစ်စိတ်ကလေးစိတ်တသင်္ခါရတွေချုပ်ကုန်ဘူးအဲနိဗ္ဗာန်ဆိုတာစိတ်တသင်္ခါရချုပ်တာအဲပရိစ္ဆာသမုပ္ပါဒ်ဒီမှာရပ်ပြီဘယ်မှာရပ်တယ်လဲတဲ့အစ္ဆတ္တသန္တာငါနေပြီးတော့ဓာတ်ကြီးလေးပါဘောကနာအိတ်လက္ခဏာခံစားပြီခံစားတဲ့သဘောလေးတစ်ခုလည်းသိတာခံစားတဲ့သဘောလေးသိခံစားတဲ့သဘောလေးတစ်ခုတည်းကိုတင်တာတောင်းတာထုံတာကျင်တာအောင်တာပူတာအေးတာလှုပ်တာယွာတာစင်းရတာချမ်းသာတာဒီစိတ်တွေမဖြစ်တော့ဘူးစိတ်တတ်တဲ့ခါရတွေချုပ်ဘူးမိစ္ဆာဒိဋ္ဌိပြုတ်သွားပြီဘာစိတ်ကြမ်းလဲသမာဓိဒိဋ္ဌိသမာဓိဒိဋ္ဌိဆိုတော့အမှန်မြင်ရမယ်တရားအမှန်မြင်ရမှာပါကလေးယုံနာလက္ခဏာသဘာဝကိုမြင်နေရမယ်ယုံလက္ခဏာနာလက္ခဏာအတုပ္ပိလက္ခဏာလက္ခဏာကိုဒီလိုမြင်နေရအဲ့ဒီလိုမြင်တာပါလေတဲ့နာဣလက္ခဏာဓာတ်ကြီးလေးပါဘောကနေပြီးတော့နာဣလက္ခဏာခံစားတဲ့သဘောလေးကိုဒီတစ်ခုတည်းသိထားတော့အေကောဓမောတစ်ခုတည်းတည်တာတည်ထားတော့ဗဟိတာကြပြန်တော့ဗာမြင်လေတဲ့ဒီပေါ်မှာပိဋိဒုက္ခဧကဂရတည်နေပိဋိဒုက္ခဧကဂရတည်နေတော့ပိဋိဒုက္ခဧကဂရဆိုတာဓာတ်ကြီးလေးပါဘောကသောတာပန်နဲ့ပိဋိဒုက္ခဧကဂရသရဂံနဲ့ပိဋိဒုက္ခဧကဂရအနာဂံကြီးနဲ့ပိဋိဒုက္ခဧကဂရယဟန္တာဆိုတာလည်းပိဋိဒုက္ခဧကဂရဧကဂရအစဉ်စဲ့နာမ်ပြက်တဲ့ရုပ်ပြက်တဲ့အာယုံပြက်တဲ့သဘောပြက်တဲ့မနောပြက်တဲ့အပြက်တွေအစဉ်စဲ့မြင်သွားတယ်အဲ့တော့အခုကပါလဲတဲ့နာမ်ဖြစ်ပြက်ဟောနေတာနာမ်ဖြစ်ပြက်ဆုံးပြီအဲဘယ်လိုနာမ်ဖြစ်ပြက်ဆုံးသလဲတဲ့စိတ်တသင်္ခါရစိတ်တွေမဖြစ်တော့ဘူးမရှိတဲ့စိတ်တွေချုပ်ကုန်ပြီရှိတဲ့ကပရိပစ္စုပ္ပန်စိတ်ကလေးဓမ္မသဘောကြားနေဘယ်လိုဓမ္မသဘောလဲပစ္စုပ္ပန်အကြောင်းအရာဆိုတက်ခက်လိုက်တဲ့အချိန်ကပစ္စုပ္ပန်တဲ့တယ်လေခံစားတဲ့သဘောတရားလေးတစ်ခုလည်းဖြစ်တယ်ဓာတ်ကြီးလေးပါပေါ်မှာဝေဒနာတွေပေါ်မှာစိတ်တွေမဖြစ်တော့စိတ်တသင်္ခါရချုပ်သွားတော့ဘာကြားနေလဲတဲ့ကပရိရှိတဲ့ဓမ္မသဘောစိတ်ကလေးတစ်ခုလည်းဖြစ်ဝေဒနာတစ်ခုပေါ်လည်းခံစားတဲ့သဘောတရားလေးတစ်ခုလည်းဖြစ်ခံစားတယ်အစ္ဆတ္တသဏ္ဍာန်ကခံစားတဲ့သဘောတရားလေးတစ်ခုတည်းဖြစ်နေတော့ဗိဒ္ဓအာယုံကအာယုံ6နဲ့တက်ခဲ့လိုက်တက်ခဲ့လိုက်တဲ့ကအစင်းတစ်ခုပေါ်လာတယ်ဘာသိလဲအစင်းတစ်ခုပေါ်လာတော့နာမဲ့သိတော့နာအကြောင်းသတ်ထားတာကိုအကျိုးတရားကိုမသတ်ဘူးအကြောင်းကိုသတ်လိုက်တော့အကျိုးတွေရက်ကိုအစင်းပေါ်မှာຢာကဒေါသမောဟဆိုတာအဲ့ဒီစိတ်တွေအပယ်လေးပါကြမဲ့စိတ်တွေချုပ်ကုန်ပြီဣစ္ဆတ္တသန္တမဟာဘုဒ္ဓကြီးလေးပါဘောကနာဣလက္ခဏာခံစားပြီးခံစားတဲ့သဘောတစ်ခုတည်းဖြစ်ဗဟိတာကြပြန်တော့လေတကား6ပေါက်ကအာယု6ပါအာယုကအာယု6နဲ့တက်ခဲ့လေဘာသိတော့လဲနာဣလက္ခဏာတစ်ခုတည်းဖြစ်အစင်တစ်ခုပေါ်လာလဲဘာပဲသိတော့တယ်နာဣလက္ခဏာခံစားတဲ့သဘောအစင်ပေါ်လဲခံစားတဲ့သဘောအတန်ကိုလဲခံစားတဲ့သဘောအနံ့ကိုလဲခံစားတဲ့သဘောရတာစားကြိမ်မှလဲနာဣလက္ခဏာခံစားတဲ့သဘောကိုယ်နဲ့အတွေ့အနဲ့ဒီမှန်လိုက်တဲ့အချိန်ကနာအိတ်လက္ခဏာခံစားတဲ့သဘောမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာခံစားတဲ့သဘောအေကောဓမ္မတစ်ခုတည်းတည်သွားစိတ်တသင်္ခါရတွေအရှင်းပေါ်မှာလဲမိမရဲ့ယောက်ျားရဲ့ဖိုးသူတော်ရဲ့ယသိရဲ့ဖခင်ကြောင့်ဆင်းလူဖခင်ကြီးရဲ့ရေမြေတော်တောင်သမုတ်ပြခွေးကြောင်ကျွဲ့မမြင်တော့ဘူးမသိတော့ဘူးအဲ့ဒီစိတ်တွေချုပ်ကုန်အဲ့ဒါစိတ်တသင်္ခါရတွေချုပ်ပဋိစ္စသမုပ္ပါရပ်သွားတယ်ဘယ်အကြောင်းရပ်တယ်လဲတဲ့ဝေဒနာတဏှာမကုတော့ဘူးဒုက္ခဝေဒနာဘောကလည်းတဏှာမကူဘူးဒုက္ခဝေဒနာဘောကလည်းတဏှာမကူဘူးဘာကြောင့်မကူတာလဲတဏှာဝေဒနာတဏှာတွေဖြစ်တဏှာတွေရတယ်ဘာတဏှာရတယ်လဲ
မြင်လိုက်တဲ့အချိန်ကအစင်းနဲ့မျက်စိပမာဒအကြည့်ရုံနဲ့ပေါင်းဆောင်လိုက်တဲ့ခါဖသာဖြစ်ပြီးဒီလုံးနာတရားသိလိုက်ခံစားလိုက်တယ်ခံစားတာပဲရှိတယ်ဝေဒနာတဏှာမကုန်ဘူးလောဘစိတ်ဒေါသစိတ်ချုပ်ပေါ်တယ်အဲမျက်စိပေါက်ပါတကြီးလေးပါပေါ်ကလည်းဝေဒနာတဏှာမကုန်ဘူးဘာကြောင့်လဲတဲ့စိတ်တသင်္ခါရချုပ်ကုန်ပြီမျက်စိပေါက်ကလည်းစိတ်တသင်္ခါရချုပ်တယ်အစင်းပေါ်မှာအစင်းပေါ်မှာလည်းစိတ်တသင်္ခါရချုပ်တယ်အသံပေါ်မှာလည်းစိတ်တသင်္ခါရချုပ်နာမ်ဖြစ်ပြတ်ဆုံးသွားအနံ့ပေါ်မှာလည်းစိတ်တဏ္ဍာရချုပ်တယ်အဲရတာအိယုတ်ပေါ်မှာချိုးတယ်ချင်းတယ်ငါနဲ့စက်တယ်ဖာနဲ့ပူတယ်မရှိတော့ဘူးရတာအိယုတ်ပေါ်မှာလည်းခံစားတဲ့သဘောလေးပဲဒါတခုလည်းသိတာခံစားတဲ့သဘောလေးအဲဓမ္မယုတ်ပေါ်မှာလည်းခံစားတဲ့သဘောအတွေ့ယုတ်ပေါ်မှာလည်းခံစားတဲ့သဘောခံစားတဲ့သဘောပြစ္ဆုတ်ပန်တဲ့တဲ့လေးဒီခံစားတာပဲရှိတယ်စကား6ပေါက်အာယုံ6ပါးဟာပြည့်ခံစားတဲ့သဘောလေးဒါကြောင့်မလို့မြင်အပ်တဲ့တရားမြင်ပြီသိအပ်တဲ့တရားသိပြီကြားအပ်တဲ့တရားလည်းကြားတယ်သိအပ်တဲ့တရားလည်းသိတယ်နားအပ်တဲ့တရားနားနဲ့သိအပ်တဲ့တရားသိတယ်စားအပ်တဲ့တရားစားတယ်သိအပ်တဲ့တရားသိတယ်ထိအပ်တဲ့တရားထိတယ်သိအပ်တဲ့တရားသိတယ်အရိယာများကအမှန်သိအမှန်မြင်ခြင်းအမှန်သိခြင်းပုရုဇဉ်များကတော့အမှားမြင်ခြင်းအမှားသိခြင်းမိစ္ဆာဒိဋ္ဌိအမြင်မိစ္ဆာဒိဋ္ဌိအသိအရိယာသူတော်ကောင်းများကတော့သမာဓိဋ္ဌိအမြင်သမာဓိဋ္ဌိအသိအသိနှမျိုးရှိအဲအခုဘာကိုမြင်နေလဲတဲ့နာအိတ်လက္ခဏာခံစားရတဲ့သဘောလေးကိုမြင်နေပြီခံစားရတဲ့သဘောလေးတစ်ခုတည်းပဲရှိတော့အေကောဓမောတစ်ခုတည်းတည်သွားပြီအေကောဓမောတစ်ခုတည်းတည်သွားတော့တကား၆ပောက်ကဖရာကဟောထားတယ်သီလသမာဓိပညာတဲ့သီလရင်သမာဓိရင်ပညာရင်နဲ့မဲ့ကရှင်ပါရှိဘုနာအတိတ်ကပြိဿသမုပ္ပါလေတာကလောဘယင်ဒေါသယင်မောဟယင်ယင်သုံးယင်သိလိုက်တဲ့အပေလေးပါးကိုသုံးသုံးမြုံမဲ့ယင်ကိုသိတယ်။အရိယသူတော်ကောင်းများကယင်သုံးယင်သိကြတယ်။ဘယ်ယင်သိလဲအချင်းတစ်ခုပေါ်မှာယင်သုံးယင်သိလိုက်ပြစ္ဆုတ်ပါအကြောင်းအဆိုသွားတက်ခဲလိုက်တဲ့အချိန်ခါမှာအချင်းတစ်ခုပေါ်မှာအတိတ်ကအမြဲတမ်းထားတယ်။သမာဝါယမသမာတတိသမာသမာဓိပြစ္ဆုတ်ပါအကြောင်းအဆိုသွားတက်ခဲတိုင်းတက်ခဲတိုင်းဟာအတိတ်တလုံးအမြတ်ဆုံးရတာအသည့်တလုံးအမြဆုံးအသည့်တလုံးအရှိဆုံးတာအသည့်တလုံးအမြဆုံးတယ်ဘယ်လိုအသည့်တလုံးအမြဆုံးတယ်မျက်စိနဲ့မြင်လိုက်တဲ့အချိန်ခါမှာအစင်းတစ်ခုပေါ်လာတယ်တဲ့နာအိလက္ခဏာခံစားတဲ့သဘောလေးကိုတခုတည်းသိကြတော့အရှိဆုံးထားတယ်အဲ့ဒါသမာဓိရှိအဲ့ဒီအရှိဆုံးထားလိုက်တော့အဲ့ဒီအစင်းရုပ်ပေါ်မှာတက္ကမမမြင်ဘူးခံစားတဲ့သဘောနာအိလက္ခဏာခံစားတဲ့သဘောလေးပြစ်ဆုံးပါမယ်သိတာသိကြတော့တဲ့မျက်စိပေါက်ကຢာကစိတ်မဖြစ်ဘူးဒေါသစိတ်မဖြစ်ဘူးမောဟစိတ်မဖြစ်ဘူးအဲသီလလုံးတော့အစင်းပေါ်မှာသီလလုံးသီလလုံးတော့သမာဓိရဲ့တည်နေဘယ်ပေါ်မှာသမာဓိတည်တာလဲတဲ့အကြောင်းအားလျော်စွာတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအစင်းနဲ့တိုက်ခိုက်မယ်အသားနဲ့တိုက်ခိုက်မယ်အနတ်နဲ့တိုက်ခိုက်မယ်ယသာနဲ့တိုက်ခိုက်မယ်အတွေ့နဲ့တိုက်ခိုက်မယ်ဓမ္မနဲ့တိုက်ခိုက်မယ်တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းနာဣလက္ခဏာခံစားတဲ့သဘောတစ်ခုတည်းဖြစ်နေခြင်းတော့မပြောင်းမလွှဲတော့ဘူးစိတ်ကလေးကတည်ကြည်နေတဲ့ဥစ္စာသမာဓိသမာဝါယမသမာတိသမာသမာဓိသမာဝါယမသမာတိသမာသမာဓိဆိုတာသမာဝါယမဆိုတာမျက်စိနဲ့အကြောင်းအားဆိုတာတက်ခက်လိုက်မယ်ဆိုအာယုံလေးပြည့်လိုက်တာသမာဝါယမစိတ်ပွားပြီးအသိကလိုက်တာခံစားတဲ့သဘောလေးကိုသိလိုက်သမာတိခံစားတာပဲသိအကုသိုလ်စိတ်ကိုမသိဘူးကုသိုလ်စိတ်ကိုသိဝိပဿနာညာဝိပဿနာစိတ်မဲ့ကုသိုလ်စိတ်ကိုသိအဲ့ဒါကိုပြည့်ဝတ်တယ်အဲ့ဒါပါလေတဲ့မျက်စိကမြင်လိုက်တဲ့အချိန်ကအာယုံလေးပြုတ်နေတာကသမာဝါယမစိတ်ဝါယမသမာတိသမာသမာဓိတဲ့စိတ်တွေကိုပြောတာနော်အဲ့တော့သမာဝါယမဆိုတာကကအာယုံလေးပြုတ်ထားတဲ့ဥစ္စာအသိမကင်းတော့ဘူးဒါကြောင့်မလို့အရိယသူတော်ကောင်းများတကား၆ပောက်ကအာယုံ၆ပောက်အသိဘယ်တော့မှမကင်းဘူးဘာကြောင့်မလဲအပယ်လေးပါးလိမ့်ကြမှာဆိုလို့တခါတည်းမက်ကသမုတ်ဖြေတာအကျွဲ့မဲ့မက်ကသတ်တာလေမက်သတ်တယ်မက်သတ်တယ်ဆိုတဲ့ဥစ္စာဘာသတ်တာလဲမေ့နေတဲ့တရားမျိုးမဟုတ်အကုသို့အပယ်လေးပါစိတ်တစ်ခဏလေးနဲ့ຢာကစိတ်ဖြစ်သွားမှာဆိုလို့ဒေါသစိတ်ဖြစ်သွားမှာဆိုလို့မောဟစိတ်ဖြစ်သွားမှာဆိုလို့အဲ့ဒီဟာနောက်ကမက်ကုသို့စိတ်ကနေပြီးတော့အကျွဲ့မဲ့သမုတ်ဖြေတာအကျွဲ့မဲ့သတ်တာတဲ့သမာဝါယမသမာတိသမာသမာဓိဆိုတာဒီသုံးပါးရတာအကြောင်းအားလျော်ဆိုမျက်စိနဲ့တက်ခဲလိုက်တဲ့အချိန်ကအာယုံလေးပြုတ်လိုက်တာသမာဝါယမအသိလေးသွားကန့်လိုက်တာကဘာလဲတဲ့နာအိခံစားတဲ့သဘောလေးကိုတခုတည်းသိထားတဲ့သမာဓိခံစားတဲ့သဘောလေး
ပြက်သွားတဲ့သဘောလေးသိနေတာသမာသမာတိအဲသမာဝါယမသမာတိသမာသမာတိစိတ်ခေါ်အဲ့တော့မျက်စိပေါက်ကလည်းသီလသမာတိပညာအဲသီလသမာတိပညာတချို့ပြောလို့ပြောတာရှိတယ်သောတာပန်များဟာတဲ့ဒိဋ္ဌိဝိနည်းကိစ္စကိလေသာနှစ်ပါးပယ်တယ်သံယောဇဉ်သုံးပါးပယ်တယ်လို့ဒီလိုပြောသောတာပန်များသမာဒိဋ္ဌိညာသမာဒိဋ္ဌိမျက်စိအဲသောတာပန်ဒိဋ္ဌိကျုပ်တယ်သံယောဇဉ်သုံးပါးပယ်တယ်ဘယ်လိုသံယောဇဉ်သုံးပါးပယ်တာတော့ဒိဋ္ဌိပြုတ်တာဘယ်လိုကြောင့်ပြုတ်တယ်လဲအဲ့ဒီဟာကျင့်တဲ့ပုဂ္ဂိုလ်ဆိုရင်ဝိပဿနာယောဂီပုဂ္ဂိုလ်ဆိုမေးရောဒိဋ္ဌိပြုတ်ဖို့ပြောစမ်းပါဒါကြောင့်အရိယသူတော်ကောင်းများအတန်ထွက်ရတဲ့သိဘာသာနေထွက်တယ်လဲဆိုတာသိဘာကြောင့်လဲမဲ့ရတဲ့ပုဂ္ဂိုလ်ဖော်ရတဲ့ပုဂ္ဂိုလ်ဟာကိုယ်သတ်ထားတဲ့ပုဂ္ဂိုလ်ဘယ်လိုသတ်သွားလဲမျက်စိနဲ့အကြောင်းအရာဆိုတော့တိုက်လိုက်တဲ့အချိန်ကဘယ်လိုသတ်ထားတယ်ဆိုတာအကုသို့စိတ်ကိုမက်ကုသို့စိတ်ကဘယ်လိုသတ်တယ်ဆိုတာသိတာသိကြတော့အဲ့တော့သူများအသာထွက်ထိုင်တဲ့သိတယ်။အော်ဒီပုဂ္ဂိုလ်မဲ့ရပြီ။ဒီပုဂ္ဂိုလ်ကဖော်ရပြီ။ဒီပုဂ္ဂိုလ်ကသောတပန်ကြီးတည်ပြီ။ဒီပုဂ္ဂိုလ်ကသရဂံကြီးတည်ပြီ။ဒီပုဂ္ဂိုလ်ကအနာဂံကြီးတည်ပြီ။အော်ဒီပုဂ္ဂိုလ်ကအရိယာကြီးပါ။သစ္စာ၄ပါးတရားတော်မြတ်ဆုံးနေပါလားဆိုတာ။အဲအရိယာများယူသိတာဗျ။အဲ့တော့သတ်ထားတဲ့ပုဂ္ဂိုလ်မှသိကောင်းတဲ့တရားတွေ။အဲပုရုရှင်ပုဂ္ဂိုလ်ကသောတပန်စိတ်ကိုမသိ။သောတပန်စိတ်ကသရဂံစိတ်ကိုမသိ။သရဂံစိတ်ကအနာဂံကြီးစိတ်ကိုမသိ။အနာဂံစိတ်ကယဟန္တာစိတ်ကိုမသိ။ယဟန္တာစိတ်ကအနာဂံစိတ်ကိုသိ။အနာဂါစိတ်ကသောသရဂါစိတ်ကိုသိသရဂါစိတ်ကသောတာပန်စိတ်ကိုသိသောတာပန်စိတ်ကဘာလဲတဲ့သုလသောတာပန်စိတ်ကိုသိအဲစိတ်တွေပြောတာနော်အဲ့တော့ဒကား6ပောက်ကအာယုံ6ပါးဟာဖြင့်စိတ်တစ်ခုတည်းဖြစ်နေတယ်အဲ့တော့ပရိစ္ဆသမုပ္ပါရပ်ပါပြီဗျာခုနတော့ကလဲတဲ့တရားအခုရက်တဲ့တရားဘာလို့ကြစိတ်တင်္ခါရ6ပုံဘယ်လိုကြောင့်ရက်တယ်လဲတဲ့စိတ်တစ်ခုတည်းဒကား6ပောက်ကအာယုံ6ပါးရှိတဲ့အ ਨੇ ကမျက်စိနဲ့အချင်းတစ်ခုပေါ်လာလဲခံစားတဲ့သဘောလေးဒါလေးတစ်ခုတည်းခံစားတဲ့သဘောလေးသိအတန်တခုပေါ်လာလဲခံစားတဲ့သဘောအနတ်တခုပေါ်လဲခံစားတဲ့သဘောရာသာနဲ့လျှာနဲ့ပြမှန်လိုက်တဲ့အချိန်ကရာသာဤရုပ်ပေါ်မှာခံစားတဲ့သဘောအတွေ့ရုပ်ပေါ်မှာလဲခံစားတဲ့သဘောဓမ္မရုပ်ပေါ်မှာလဲခံစားတဲ့သဘောယူတာလဲခံစားတဲ့သဘောပေါက်လိုက်တာလဲခံစားတဲ့သဘောလှမ်းလိုက်တာလေးလဲခံစားတဲ့သဘောထိလိုက်တာလေးလဲခံစားတဲ့သဘောထိုင်တာလေးလဲခံစားတဲ့သဘောအိပ်လိုက်တာလေးလဲခံစားတဲ့သဘောခံစားတာပဲရှိတာဟောပစ္စုပန်တဲ့တယ်လေခံစားတဲ့သဘောတခုတည်းဖြစ်ပြင်းနေတော့အတိတ်အနာကပစ္စုပန်ကာလသုံးပါးရှိတယ်အတိတ်ကာလတုန်းကအမြင်မျိုးတွေမဟုတ်တော့ဘူးအတိတ်ကိုလည်းမတွေးတော့ဘူးမရောက်သေးတော့အနာကစိတ်လည်းမမြော်တော့ဘူးပစ္စုပန်ကာလမှာလည်းအမှန်မြင်နေပြီအဲ့တော့အတိတ်သံယောစဉ်ပစ္စုပန်သံယောစဉ်အနာကသံယောစဉ်သံယောစဉ်သုံးပါးလွတ်တယ်ဘယ်လို့လဲအတိတ်ကာလတုန်းကဓကမမြင်တော့ဓကမသိခဲ့အခုပစ္စုပန်ဓကမမြင်ဓကမသိအနာကလည်းအခုပစ္စုပန်ကာလဓကမမြင်လို့ဓကမသိရင်အနာကလည်းဓကမမြင်ဓကမသိရင်အတိတ်ကခွေးမြင်လို့ခွေးသေးတယ်အခုပြစ္ဆုတ်ပံကာလာလည်းခွေးမြင်ခွေးသေးအနာကလည်းခွေးမြင်ခွေးသေးအောင်အတိတ်ကာလာတော့ငါးမြင်တော့ငါးသေးတယ်အခုလည်းငါးမြင်ငါးသေးတော့မှပြစ္ဆုတ်ပံသေးတဲ့ဘဝလာတော့ငါးမြင်ငါးသေးတယ်အနာကလည်းငါးမြင်ငါးသေးလေအောင်အတိတ်ကကျက်မြင်လို့ကျက်သေးတယ်အခုလည်းသေးတဲ့ရောက်လာတော့ကျက်မြင်ကျက်သေးတယ်အနာကလည်းကျက်မြင်ကျက်သေးလေအောင်အဲကာလာသုံးပါးသာရောက်တဲ့သုံးပါးအတိတ်ကလည်းကျက်ကိုမြင်လို့ကျက်ကိုခန္ဓာငါးပါးဖြစ်တယ်အဲ့ဒီလက္ခဏာခံစားတာပဲသိတော့တယ်ဓမ္မမမြင်တော့ဘူးဓမ္မမသိတော့ဘူးခွေးဆံဝက်ဆံပဲဆံမကြတော့ဘာဖြစ်ဖြစ်ခံစားတဲ့သဘောလေးဆိုတော့ပြစ္ဆုတ်ပံတဲ့တယ်လေးနေတော့ပြစ္ဆုတ်ပံသံယောဇဉ်လည်းပယ်လိုက်အတိတ်ကသံယောဇဉ်လည်းပယ်ပြီးသားအရိယသူတော်ကောင်းများမိစ္ဆာဒိဋ္ဌိပြုတ်သွားပြီဆိုရင်သံယောဇဉ်သုံးပါအထုတလဲလှုပ်ပြီးပယ်နေရတဲ့တရားမျိုးမဟုတ်ဘူးပြစ္ဆုတ်ပံတဲ့တယ်လေးသမာဝါယမသမာသတိသမာသမာဓိသုံးပါရလိုက်တဲ့တပြိုင်တည်းမိစ္ဆာဒိဋ္ဌိပြုတ်သွားလိုက်လို့အမှားဒိဋ္ဌိကြီးမရှိတဲ့တရားကြီးပြုတ်သွားလို့သမာဓိဋ္ဌိအမှန်မြင်နေပြီဆိုရင်သံယောဇဉ်သုံးပါးလည်းအထုတလဲလှုပ်ပြီးပယ်ရတဲ့တရားမျိုးကိုပယ်ပြီးသားဖြစ်အတိတ်ကာလပစ္စုပန်ကာလအနာဂတ်ကာလအတိတ်ခန္ဓာ၅ပါးပစ္စုပန်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးအတိတ်သံယောဇဉ်ပစ္စုပန်သံယောဇဉ်အနာဂတ်သံယောဇဉ်သံယောဇဉ်သုံးပါးညှိတွယ်နေတာပုထုဇဉ်များဒါကြောင့်အပယ်လေးပါ၄ဘက်၆ရက်တင်တာအကုန်လုံးလူသေးလို့လူမဖြစ်ဘူးအရိယသူတော်ကောင်းများသံယောဇဉ်သုံးပါးပယ်လိုက်ပြီမိစ္ဆာဒိဋ္ဌိကြီးလည်းပြုတ်သွားပြီသမာဓိဋ္ဌိဖြစ်ပြီဘယ်အကြောင်းသမာဓိဋ္ဌိဖြစ်လဲတဲ့လက္ခဏာသဘာဝဖရားကြိုက်နေတဲ့လက္ခဏာသဘာဝနာဤသဘောကဘာလဲတဲ့သူသဘောကအာယုံကအာယုံ၆နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းဟာဖြစ်အဆင်းကိုလည်းညွတ်တတ်တဲ့သဘောလေးရှိအလံကိုလည်းညွတ်တတ်တဲ့သဘောလေးရှိတယ်နာသဘောကအနကိုလည်းညွတ်တတ်တဲ့သဘောအကြောင်းအဆောဆိုတက်ခိုက်တိုင်းတက်ခိုက်တိုင်းသူကညွတ်တတ်တဲ့သဘောရှိတယ်လက္ခဏာကဘာလဲတဲ့ရုပ်ဝေဒနာအဆင်းကိုရှိအဆင်းကိုလည်းခံစားလိုက်တဲ့သဘောလက္ခဏာကအတန်ကိုလည်းခံစားတဲ့သဘောအနံ့ကိုလည်းခံစားတဲ့သဘောရတာကိုလည်းခံစားတဲ့သဘောအတွေ့ကိုလည်းခံစားတဲ့သဘောဓမ္မကိုလည်းခံစားတဲ့သဘောသူကလက္ခဏာကခံစားတဲ့သဘောခံစားတဲ့လက္ခဏာ
သဘောကဘာလဲညွတ်တက်တဲ့သဘောဘာကိုညွတ်တက်တယ်လဲတဲ့ယုတ်ကြည့်သူကညွတ်တက်တဲ့သဘောရှိနိုင်သဘောကအဲ့ဒီသဘောတွေအကုန်သိအောင်ဒါကြောင့်မလို့ဒါကြောင့်မလို့ပြစ်စုံပန်တဲ့တယ်လေခံစားတဲ့သဘောဆိုတော့မျက်စိဘောက်ကနေပြီးပရိစ္ဆသမုပ္ပါယက်ပရိစ္ဆသမုပ္ပါယက်ယက်ပြီအဲ့တော့ဘယ်လိုလဲတဲ့ကာယသတိပဋ္ဌာန်ပရိစ္ဆသမုပ္ပါယက်တဲ့တရားကမျက်စိဘောက်ကလည်းကာယသတိပဋ္ဌာန်ခန္ဓာတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်သတိပဋ္ဌာန်ဉာဏ်နားနဲ့အတန်နဲ့ကြားလိုက်တဲ့အချိန်ကအတန်ရုပ်ပေါ်မှာခန္ဓာတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာခန္ဓာတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်လျှာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကယတာဤရုပ်ပေါ်မှာခန္ဓာတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ကာယသတိဒါပရိစ္ဆသမုပ္ပါယက်နေတယ်ကာယသတိပဋ္ဌာန်ယက်ကာယ ानु ပါဒနာမျက်စိပေါက်ကနေပြီးခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြစ်သဘောလေးသိလိုက်တာကကာယ ानु ပါဒနာအပြစ်သဘောလေးကိုသိလိုက်တာကာယ ानु ပါဒနာပေါ့နားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြစ်သဘောလေးသိလိုက်တာကကာယ ानु ပါဒနာဒကား6ပေါက်ကအာယုံ6ပါးကဖြင့်သောတာပန်အများအသိအမြင်သာတော့မျက်စိပေါက်ကလည်းကာယသတိပဋ္ဌာန်ကာယ ानु ပါဒနာနားပေါက်ကလည်းကာယသတိပဋ္ဌာန်ကာယ ानु ပါဒနာနှာခေါင်းပေါက်ကလည်းကာယသတိပဋ္ဌာန်ကာယ ानु ပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်တော့တာပေါ့ခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာတကား6ပေါက်ပါသမထနဲ့ဝိပါဒနာတကား6ပေါက်ကအာယုံ6ပါတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာဖြင့်သမထနဲ့ဝိပါဒနာမျက်စိပေါက်ကအစင်းတစ်ခုနဲ့တိုက်ခိုက်လိုက်တဲ့အချိန်ကနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပဿနာသမထနဲ့ဝိပဿနာတွဲနေနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကအသံဤရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပဿနာနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပဿနာလျှာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကယတာဤရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပဿနာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပဿနာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပဿနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပဿနာသမာဓိပညာတဲ့သမာဓိပညာမျက်စိပေါက်ကနေပြီးတော့အစင်းနဲ့မျက်စိနဲ့တိုက်ခိုက်လိုက်တဲ့အချိန်နာဤလက္ခဏာခံစားတဲ့သဘောလေးစိတ်ကလေးမပြောင်းမလွှဲပဲနဲ့တကူတည်းတည်ကြီးနေတာနာဤလက္ခဏာခံစားတယ်ခံစားတယ်တခုတည်းတည်နေအဲ့ဒါသမာဓိမျက်စိပေါက်ကအစင်းတစ်ခုပေါ်လာတဲ့ခံစားတဲ့သဘောလေးသိလိုက်တာကသမာဓိသံယောဇဉ်3ပါးလွတ်မြောက်သွားပြီးကာလဝိမုတ်တိစိတ်ဖြစ်သွားလို့အပြည့်ဆုံးနဲ့အစွန်လေးကိုမြင်လိုက်တာကဝိဇ္ဇာပညာငါလွတ်နေပြီသိရည်ငါသံယောဇဉ်3ပါးလွတ်ပြီငါအပေလေးပါငါဘယ်တော့မှမကြတော့ဘူးမျက်စိပေါက်ကစိတ်တစ်ခဏလေးနဲ့မြင်လိုက်တဲ့အချိန်ကငါဟာຢာကစိတ်လည်းမဖြစ်တော့ဘူးဒေါသစိတ်လည်းမဖြစ်တော့ဘူးမောဟစိတ်လည်းမဖြစ်တော့ဘူးຢာကခန္ဓာဒေါသခန္ဓာမောဟခန္ဓာအပေလေးပါကိုရက်ဆင်းရမယ်ခန္ဓာတွေငါချုပ်ပြီးမျက်စိပေါက်ကသိပြီဒါကြောင့်မလို့သမာဓိပညာလို့ခေါ်တယ်မျက်စိပေါက်ကနေပြီးခံစားတဲ့သဘောလေးသိလိုက်တာကသမာဓိအစောနှစ်ပါးလွတ်မြောက်သွားပြီးတော့ငါအပေလေးပါလွတ်မြောက်ပြီလို့သိလိုက်တာသဘောတရားလေးသိလိုက်တာကဝိဇ္ဇာပညာနားနဲ့အတန်နဲ့ကြားလိုက်တဲ့အခါအတန်ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမာဓိခံစားတဲ့သဘောအပြည့်အစွန်လေးဆုံးသွားအပြည့်ဆုံးတဲ့သဘောလေးသိလိုက်တာကဝိဇ္ဇာပညာနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကသမာဓိ
အစောနှစ်ပါးလွတ်မြောက်သွားပြီးတော့ခံစားတဲ့သဘောလေးသုံးသွားတဲ့သဘောလေးသိလိုက်တာဝိဇ္ဇာပညာချုပ်ကုန်ပြီဆိုတာသိတယ်အစောနှစ်ပါးလွတ်သွားပြီဆိုတာသိငါအပေလေးပါမကြတော့ဘူးဆိုတာသိအဲဒီတော့လျှာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ခါရာသာဤရုပ်ပေါ်မှာနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကသမာဓိမပြောင်းမလွှဲတော့ဘူးစိတ်ကလေးတစ်ခုသေးတဲ့ဖြစ်တာအဲ့ဒါသမာဓိခေါ်တယ်စိတ်တစ်ခုသေးဖြစ်မပြောင်းလဲတော့အကုသိုလ်စိတ်တွေမဖြစ်တော့ဘူးကိုယ်သောစိတ်ကလေးနာဤလက္ခဏာတစ်ခုတည်းဖြစ်နေ။ရာသာရုပ်ပေါ်မှာလည်းခံစားတယ်။အတွေ့ရုပ်ပေါ်မှာလည်းခံစားတယ်။ဓမ္မရုပ်ပေါ်မှာလည်းခံစားတယ်။ကာလသုံးပါးလွန်မြောက်ပြီးတော့နာရုပ်ချုပ်သွားတဲ့သဘောလေးကိုအပြည့်ဆုံးတဲ့သဘောလေးသိကြဝိဇ္ဇာပညာ။အဲတကား6ပေါက်ကအာယုံ6ပါးကဖြစ်မျက်စိကလည်းသီလလုံသွားပြီးအစင်ပေါ်မှာလည်းသီလလုံပြီး။ရာဂစိတ်ဒေါသစိတ်မဖြစ်တော့ဘူး။သီလလုံ။စိတ်ကလေးတည်သွားပြီးသမာဓိတည်ပြီးပညာလည်းဖြစ်ပြီးမျက်စီပေါက်ကလည်းအစင်းတစ်ခုပေါ်မှာလဲသီလရင်ရယ်သမာဓိရင်ရယ်ပညာရင်ရယ်နားနဲ့အသံနဲ့ထိမှန်လိုက်တဲ့အချိန်ကလည်းသီလရင်သမာဓိရင်ပညာရင်နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကလည်းအနံ့ရုပ်ပေါ်မှာသီလရင်သမာဓိရင်ပညာရင်လျှာနဲ့မရတာနဲ့စားလိုက်တဲ့အချိန်ကမှလည်းရတာဤရုပ်ပေါ်မှာသီလရင်ရယ်သမာဓိရင်ပညာရင်ရယ်ကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့အချိန်ကသီလယင်သမာဓိယင်ပညာယင်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကလည်းသီလယင်သမာဓိယင်ပညာယင်အဲ့ဒီယင်သုံးယင်စီးလိုက်ပါကြီးဗျာခုနတုန်းကပုရုဇဉ်များက50နဲ့6နဲ့လုံးလုံးယင်သုံးယင်စီးလိုက်တာကတော့ဥပဇဉ်50နဲ့6နဲ့လုံးလုံးကတော့လောဘယင်ဒေါသယင်မောဟယင်အဲ့ဒီယင်က50နဲ့6နဲ့လုံးလုံးသေတယ်လို့ရှိရင်ပြည့်ခွေးရဲ့ဝက်ကဲနွားရဲ့မွေရည်ရဲ့ကြားရည်ရဲ့သင်းရည်ရဲ့နှက်ရည်ရဲ့ရေထဲကငားရည်ရဲ့မျော့ရည်ရဲ့အဲ့ဒါတွေအကုန်ဖြစ်အောင်ငရဲရည်ရဲ့မဟုတ်တဲ့ယင်သွားစီမိတာကိုဗျအဲ့အခုပစ္စုပန်ကာလအဲ့ဒါဘာလဲတဲ့မျက်စီပေါက်ကလည်းသီလသမာဓိပညာသီလယင်ရဲ့သမာဓိယင်ရဲ့ပညာယင်ရဲ့သီလမဲခင်က3ပါးမဲခင်7ပါးမျက်မှောက်ပြုတ်လိုက်မျက်စီပေါက်ကသီလမဲခင်3ပါးသမာဓိမဲ့ခင်3ပါးပညာမဲ့ခင်2ပါးမဲ့ခင်7ပါးကိုမျက်စီအားမျက်မှောက်ပြုတ်လိုက်ပြီမဲ့ခင်7ပါးမျက်မှောက်ပြုတ်လိုက်နားပေါက်ကလည်းမဲ့ခင်7ပါးကိုမျက်မှောက်ပြုတ်လိုက်ပြီနှာခေါင်းပေါက်ကလည်းမဲ့ခင်7ပါးကိုမျက်မှောက်ပြုတ်လိုက်ပြီလျှာပေါက်ကလည်းမဲ့ခင်7ပါးမျက်မှောက်ပြုတ်လိုက်ပြီမျက်စီပေါက်ကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာနားပေါက်ကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာနှာခေါင်းပေါက်ကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာလျှာပေါက်ကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာကိုယ်ပေါက်ကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာမနှောကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာအဲ့ဒါယင်သုံးယင်သိလိုက်ပါပြီဗျာခုနတုန်းကအပေသွားမဲ့ယင်အခုကဘာလဲတဲ့နတ်ပြေသွားမဲ့ယင်နတ်ပြေယင်သိလိုက်ပြီအဲ့ဒါပါနတ်ပြေသွားတယ်ဒီလိုမှမဟုတ်လို့ရှိရင်ပဲကိုချိုးနေရမယ်လုံရင်လုံကြလူသေးလို့လူမဖြစ်ဘူးလူဆယ်သိသိလူတယောက်မဖြစ်ဘူးဘာကြောင့်လဲတဲ့မဟုတ်တဲ့ယင်လေးစီးထားတယ်ယင်စီးရမှာကဘာလဲတဲ့သီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်သီလသမာဓိပညာပြည့်စုံရမယ်ဒီလိုမှမဟုတ်လို့ရှိရင်ကဲဒကာဒကမမြတ်နဲ့ပြင်ငါကြတော့မှအဲအသည့်ဒီအမျိုးမျိုးဟောမယ်ကဲဒီညဖို့မှာတော့ကဲတော်တော့ပါပြီလို့ဥပဇင်ကတော့အလုတ်သမားပြနော်တရားထိုင်မှကြိုက်တယ်တရားထိုင်တော့အသည့်တွေကိုတခါတည်းစိတ်တွေပြောင်းပေးမှာအဲ့ဒီတော့တရားမထိုင်မဲနဲ့ပြန်ရင်လည်းပြန်ဖို့လေဒါကတော့ကိုလုံမကိုရမှာပဲအဲ့ဒီတော့ဥပဇင်တော့ကတော့အပင်မှန်းခံပြီးတော့အဲဒကာဒကမတွေတောင်ကြီးကဒကာဒကမတွေအပင်လွတ်ပါစေတော့ဒါလည်းဖယားလက်ထက်ကလည်းဒီမှာဖယားပေါင်းအတင်ချင်းအနန္တပွင့်သွားတော့ဘယ်ဖယားနဲ့မှမမှီတာလည်းရှိတယ်ဘာကြောင့်လဲဖယားကြောခိုင်းရလို့ဖယားကြောခိုင်းရလို့ဒီမှာလေးမထောက်ပြီးတော့အပေလေးပါစင်းလို့တခါတည်းဖယားတွေမမှီတော့ဘူးကဲဒကာမကြီးတို့အခုသာသနာမှီတယ်ဗျာကျိုးစားလို့ရှိရင်တော့တာဘာကြီးတွေသရာကကြီးတွေဖြစ်ကြနေမယ်မကျိုးစားတဲ့ပုံကမကျင့်မကြံမအားထုတ်တဲ့ပုံကကြတော့ဒကာဒကမများဘယ်သွားမယ်များတင်လို့ရှိရင်အင်းလေးကလည်းနှီးပါပြီနဲ့အင်းလေးလည်းအကုန်ဆင်းကုန်မယ်တောင်ကြီးကလည်းနှီးပါနဲ့မွေလေးအကုန်ဖြစ်ကုန်မယ်အဲ့ဒီတော့ဒကာဒကမများအခုပရိစ္ဆသမုပ္ပါရတ္တတရားရယ်ပရိစ္ဆသမုပ္ပါလွတ်မြောက်သွားတဲ့တရားရယ်ပရိစ္ဆသမုပ္ပါလဲတဲ့တရားရယ်အကုသိုလ်ယင်သုံးယင်မဟာကုသိုလ်ဝိပဿနာယင်သုံးယင်အဲ့ဒီတော့သမုဒိသစ္စာနယ်ကယင်ရယ်မိစ္ဆာဒိဋ္ဌိယင်ရယ်သမာဓိဋ္ဌိယင်ရယ်ယင်နှစ်ယင်ဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ရောက်အခုလာရောက်တဲ့တရားဓမ္မတွေမနုဿတ္တဒုံလမရာခဲသောတရားလူရယ်လို့ဖြစ်လာတဲ့အချိန်ခါမြတ်စွာဘုရားသာသနာတော်ကြီးလည်းမှီကြပါပြီဓမ္မယတနာတွေလည်းအမြုပ်မြုပ်အနေနဲ့အယယွမှဝိပဿနာတရားတွေလည်းပွင့်လင်းပါပြီလို့ဝိပဿနာတရားတွေပွင့်လင်းကုန်ပါပြီလို့သုံးဦးသုံးမလဲမှီတဲ့အချိန်ခါမှာအခုလာရောက်တဲ့ဒကာဓမ္မတွေ
သမထဝိပဿနာတရားကျင့်ကြံအထုံနိုင်ကြပြီအတိတ်ကာလတုန်းကအကုသို့ယင်နေစီးပြီးတော့အခုပြစ္ဆုတ်ပံကာလတရားနှလုံးကျင့်ကြံအထုံပြီးတော့သီလယင်သမာဓိယင်ပညာယင်လောကုတ်တရားယင်သုံးယင်စီးနိုင်ကြပါစေသတည်း